ဒီနေ့သာသနာတော်နဲ့2552ခုနှစ်လူတော်ဟာကောဇာသက္ကရ1369ခုနှစ်သတင်းကြောသားပြည့်ကျော်9ရက်နေ့2နာရီမိနစ်30အချိန်မုံရမျိုးပါဇောသံဃာတော်ပေါင်း133ခုပါသတင်းသုံးတော်မူသောမဟာဇောတိကာရမပါဠိတက္ကသိုလ်ကျောင်းတိုက်ခြင်းနဲ့ပါဇတနာတော်ပေါင်းအပန်း900သတင်းသုံးတော်မူသောအုတ်ကံတော်ရစာတန်တကြီးနှစ်တိုက်တို့တွင်ခင်ချင်းသူရာမည်မဟာကတိတော်၏အကျိုးတရားဝဲအဖြစ်ဆင်ခြင်းပါအပ်သောဓမ္မသဘင်ဝဲဓမ္မဒါနလူရှင်များဖြစ်ကြကုန်သောဥချက်ရင်တုံးကျင်မိသားစုဥလမောင်တော်စင်ချင်းမိသားစုဥတန်းညွန့်တော်တင်ကြီးမိသားစုဥတ္တံတွင်တော်ကြကြမိသားစုဥထင်းတွင်တော်တန်သန်းမိသားစုဥချစ်တွင်တော်ညွန့်ညွန့်စေရနာရှင်မိသားစုဥလမောင်တော်စင်တိသမိမခင်ခင်စာကုသစင်မအေးအေးအောင်သမိအေမိသားစုတို့ကမတ္တီစင်ကျင့်ပါပူဇော်၍အယလင်းမြတ်နာမှာလာရောက်ပူဇော်ကြကုန်သောဓမ္မမေတ္တာပေါ်သူတော်ကောင်းတို့ပေါင်းစုံညီညာဆင်ခြင်းပါပူဇော်သောဓမ္မသဘင်ဝင်ဟောကြားအပ်သောခေါတကနိကေဓမ္မပဒပါဠိတော်ထကရာပွင့်တို့၌ဗုဒ္ဓရှင်တော်မြတ်ဟောကြားတော်မူသောသုလတုပ္ပတာမြို့ကောင်းသမီးဆက်ကိုအခြေခံတန်စာစဉ်ဟောကြားအပ်သောအာဇာနီနှလုံးသားပိုင်ရှင်မည်ပေသောတရားတော်သိတဲ့ဤပါတရားနဲ့ဒီတရားတော်ကိုဦးဇင်းတို့တော်တော်များများမှဟောပြီးပါပြီသို့တော်လည်းကြွလာတော့ကဒီတရားဟောဖို့တော့အစီအစဉ်မရှိပါဘူးလက်ကြီးမှာကလေးတွေတန်းစီပြီးကြိုးနေတာမြင်တော့ကလေးတွေအတွက်လည်းအဆင်ပြေလူကြီးတွေအတွက်လည်းအဆင်ပြေမဲ့တရားဖြစ်ကြတယ်ဒီတရားကိုပဲဒီနေ့ဓမ္မဒါနပြုပါမယ်။ဟုတ်လား။ဟုတ်ပါပါဘုရား။ဒါကြောင့်တရားတော်ကိုမဟောကြားမီမနာကြားမီတရားတော်ရဲ့ပန်းရှင်ဖြစ်တော်မူသောသုံးလောကထထာသဗ္ဗညုမြတ်စွာဘုရားကိုရောမြတ်ကြီးနဲ့တကားတရားကုံတော်သံဃာကုံတော်များကိုအာယုပြုပြီးတော့ရှိခိုးကြတော့ပူဇော်ကြရအောင်။ဦးဇင်းတော်ဂါထာပါဠိကိုဖြည့်ပြည့်ခြင်းတစ်ပိုက်ချင်းရွတ်ပတ်ပူဇော်ပြီးပါမယ်။အလုံးသောဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ကလည်းလုံလေးတွေချီမြတ်လွာလေးတွေချရုပ်ဘက်ပူဇော်နေတဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့ခုံတော်တရားတော်မြတ်ရဲ့ခုံတော်သံဃာတော်မြတ်ရဲ့ခုံတော်များကိုအာယုပြုပြီးတော့ညီသက်စွာပင်အတူတူပူဇော်ကြရအောင်ဘုရားလောကေသမုပ္ပသမုပ္ပန်သောကောင်းစွာမသွေပွင့်ထုံးပေါ်ပေါက်တော်မူလာပါပြီ၏ဓမ္မမလီတံဖို့လီတံနိဗ္ဗာန်ပရိယောစွာသောအမြတ်တော်သာစေပါသောတရားတော်မြတ်ကြီးသည်သဗ္ဗပါဏိနံခသိမ်းမြတ်စွာတတဝါတို့၏ဒုက္ခာယကိုခ
ဘဂတိတိယတ္ထသူရဲ့ကောင်းရတဲ့ဂုဏ်တည်းနေကြောင်းအမှန်မသွေးထင်ရှားရှိနေပါပေ၏။ဧဝမေဝဧဝတ္တတုကဲ့သို့ထင်ထင်ရှားရှားနဲ့ခင်မွာတာတောင်းမင်းကြီးရှိနေတကယ်သောပင်တန်တော်တန်တလို့ခေါ်တဲ့သူတော်ကောင်းသူမြတ်လောင်းတို့သည်သူရင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့ဝေတဲ့နေရာ၌ဝါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတော်မြတ်ကြီးနဲ့ဝေတဲ့နေရာ၌ထိတာပြီးနေတိုင်းပင်နေတိုင်းညတော်လည်းပဲဘဂဝင်သည်သူတို့ရဲ့နှလုံးသားထဲမှာတရားတကယ်သိတဲ့အတွက်ကြောင့်အမှန်တကယ်ပင်ဘုရားရှင်လိုနေကြလေကုန်၏ရတိညာခန္ဓာခိတ္တာပြအကုန်သောတရားများတို့သည်နာတိသံတိဤဝပေယမစူဝင်စူဝင်သွားရဲဆိုတာကိုမသိလိုက်ပြီတကယ်သောဤဝမေဝဤဝတ္တဗမာသာယုတ္တအတုသာလျေအသံတော်အသံတာလို့ခေါ်တဲ့သူတော်မဟုတ်သူယုံမှဖြစ်ကြတဲ့ပုဂ္ဂိုလ်တို့သည်ဧတံမြတ်စွာဘုရားရှင်ကိုယ်တော်မြတ်သာသနာထွန်းကားတဲ့ဟောဒီနေရာမှာထိတာပြီးနေတိုင်းပင်နေတိုင်းညတော်လည်းပဲနာတိတံဒီသူတို့ရဲ့နှလုံးသားထဲမှာတရားတကယ်မသိတဲ့အတွက်ကြောင့်အမှန်တကယ်ပင်ဖျားမရှိကြလေကုန်တော့သတည်းသူရေသံတော်ဘဂသင်းတိခိမောတော်ဝပပတော်ရေတိုင်းဟောဤပါဠိလေးကိုမြန်မာလိုတဲ့တဲ့ပြန်ပြီးတော့ပြောမယ်ဆိုရင်ခိမောတာတောင်မင်းကြီးလို့ပြောလိုက်သူပရိသတ်မမြင်ဘူးပဲကြားတော့မကြားဘူးလားကြားဘူးနေတယ်ခိမောတာတောင်မင်းကြီးဆိုတာကိုပြောနိုင်ရင်မမြင်ဘူးပဲကြားဘူးနေတယ်။ဘာကြောင့်ကြားဘူးနေတာလဲ။အလျာယုဇနာ3000အနာယုဇနာ3000တောင်ဆွဲတောင်နှမ်းပေါင်း8000နဲ့အလွန်ကြက်သေးရှိနေတယ်ခိမောတာတောင်မင်းရဲ့ကောင်းတဲ့ခုံတွင်နေကဒုပရိသတ်ရဲ့နာမနာယေဝနေတယ်။ဟုတ်လား။တောင်ကြီးရဲ့ကောင်းမြတ်တဲ့ဂုဏ်တရင်းတွေစာပေတွေမှာရေးတယ်၊သခြင်းတွေမှာဆိုတယ်၊တရားဓမ္မတွေမှာဟောကြားပြတာနေတဲ့အတွက်ကြောင့်ဒီကနေ့ရှင်မွန်တာတောင်မင်းဦးဇင်းတို့မြန်မာနိုင်ငံကနေပြန်ပြီးတော့ကြည့်ရင်ဘယ်နေရာမှာရှိလဲ။ဘယ်နိုင်ငံမှာရှိလဲ။အိန္ဒိယနိုင်ငံနဲ့နီပေါ်နိုင်ငံရဲ့အဆက်တကျော်လုံးမှာတဲ့ရှင်မောတာတောင်မင်းကြီးရဲ့အလားအဲ့ဒီမှာရှာလို့ရတယ်ဟုတ်လားမှန်ပါပါကဘာမှာသူဟာနဲ့သူလှုပ်ရှားလို့ရနေတဲ့နိုင်ငံတွေကြည့်တယ်ကျွတ်တို့မြန်မာနိုင်ငံကလည်းလဲဝင်ရိုးသားတညာညာဗကံဘုရားပေါင်းဆိုပြီးတော့အဟောင်းဖြစ်တဲ့ဘုရားပဲပြပြီးတော့အချိန်နေနဲ့လှုပ်ရှားနေဟုတ်လားအိန္ဒိယနိုင်ငံကလည်းပဲဂေါရမဘုရားပွင့်တဲ့နေရာပဲဆိုပြီးအဲဘုရားပွင့်တဲ့ညောင်မင်းနဲ့ပဲတကဘာလုံးကိုခေါ်ပြီးတော့ဒေါ်လာရှာနေဟုတ်လားအဲ့ဒါလိုပဲပြိတိုင်းဟောဘကနိပောနိုင်ငံသေးသေးလေးကလည်းခိမာလယလို့ခေါ်တဲ့အဲ့ဟိမွန်တာတောင်မင်းကြီးရဲ့အလှကိုပဲကဘာတစ်ခုလုံးပြတ်အောင်ပြပြီးတော့မှကဘာမှာရှိတဲ့ဒုရစ်မန်သမီးကိုအဲ့ခိမာလယကိုခေါ်ပြီးတော့ထော်လာရှာလေးရဟုတ်လားခိမာလယဘယ်မှာရှိလဲနိပောထဲမှာများတယ်အိန္ဒိယပါတော့ပါတော့ပါတယ်နည်းနည်းလေးပဲပါတယ်ဟုတ်လားရအဲ့ဒီဟိမွန်တာတောင်မင်းကြီးကိုဒုပရိသတ်ရောက်ဖို့သလားမရောက်ဘူးပဲမဲ့ဟိမွန်တာလို့ပြောလိုက်ရင်တော့နားထဲမှာတော့သိမနေဘူးလားသိနေတယ်ဟိမွန်တာတောင်မင်းကြီးရဲ့အလှတွေကိုစာရင်းမြောင်များစွာထဲမှာဖတ်နေရတယ်သခြင်းတွေမြောင်များစွာမှာနားထောင်နေရတယ်တရားဓမ္မတွေမြောင်များစွာထဲမှာနာယူနေရတယ်ဒါကြောင့်ရှင်မောတာတောင်မင်းကြီးရဲ့ကောင်းမြတ်တဲ့ဂုဏ်တရင်းတွေသိထားတဲ့အတွက်ကြောင့်ရှင်မောတာတောင်မင်းကြီးဒီဒုတိယနာပရိသတ်နဲ့အလွန်ဝေးတဲ့နိုင်ငံမှာရှိပဲရှင်ညာတော်လည်းပဲပရိသတ်ရဲ့အတိထဲမှာတော့ဝေးသလားဝေးပါဘူးဗျာ
နီးနေတယ်တဲ့အေးအဲ့ဒီဥပမာအတိုင်းပဲတဲ့ဟုတ်လားမှန်ပါပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တရားဓမ္မရဲ့ကောင်းတဲ့အနှစ်သာရဂုဏ်ကျေးဇူးတွေမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တန်ဖိုးမပြတ်နိုင်တဲ့ဂုဏ်ကျေးဇူးတွေမြတ်စွာဘုရားရဲ့သာတော်တန်ခါတော်အရှင်မြတ်ကြီးရဲ့ဂုဏ်တော်ကိုးပါးနဲ့တကားတန်ဖိုးမပြတ်နိုင်တဲ့ဂုဏ်ကျေးဇူးတွေဟောဒီနှလုံးသားထဲမှာတကယ်သိအောင်လုပ်ထားကြတဲ့သူတော်ကောင်းပုဂ္ဂိုလ်မှန်သမျှအတွက်ကားတော်မြတ်စွာဘုရားရဲ့သာသနာနဲ့ဤတဲ့နေရာမှာနေနေဝေးတဲ့နေရာမှာနေနေပရိသတ်ရင်နှလုံးသားထဲမှာတရားအနှစ်သိထားတဲ့အတွက်ကြောင့်အမြဲတမ်းဘုရားဆိုတာရှိတယ်ဟုတ်လားမှန်ပါပါဘုရားတရားတကယ်သိထားတဲ့ပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာဘုရားဆိုတာလည်းအမြဲတမ်းရှိနေတယ်သံဃာဆိုတာလည်းအမြဲတမ်းရှိနေတယ်တရားဆိုတာကတော့ရှိကိုရှိလို့သိနေတာဟုတ်လားမှန်ခင်မွန်တတော်မင်းကြီးရဲ့ကောင်းမြတ်တဲ့ဂုဏ်သတင်းတွေကြောင့်တို့ပရိသတ်ရဲ့အသီးထဲမှာထင်ရှားနေသလိုပါပဲတရားတော်များရဲ့ကောင်းမြတ်တဲ့ဂုဏ်ကျေးဇူးတွေအနှစ်သာရတန်ဖိုးတွေကိုသိထားတဲ့ပုဂ္ဂိုလ်တယောက်အတွက်ပရိသတ်ရဲ့ဘယ်လိုအခက်ခဲတွေရှိပါစေဘယ်လိုဝေးတဲ့နေရာမှာနေပါစေတရားတကယ်သိရင်နှလုံးသားထဲမှာဖျားဆိုတာတရားဆိုတာသံဃာဆိုတာဒီတော့ပြိဿဖယားရှိနေဖို့သံဃာရှိနေဖို့ဆိုရင်ပြိဿအရေးကြီးဆုံးကဘာသိရမလဲတရားသိဖို့လိုတယ်ဟုတ်လားတရားတော်ကိုတကယ်သိအောင်လုပ်နိုင်မှတရားရဲ့တန်ဖိုးတွေသိလာပြီဆိုရင်ဟောဒီတရားကိုဟောကြားခဲ့တဲ့ဘုရားရှင်ရဲ့ဂုဏ်ကျေးဇူးတွေကိုတန်ဖိုးထားတတ်လာမယ်တရားတော်ကိုလေးလေးနက်နက်သိလာရင်ဟောဒီတရားတော်တွေကိုကိုယ်တိုင်သင်ကြားနေတဲ့ပရိယတ်ဒီသာသင်္သာရိယတန်ဖိုးတွေကိုတန်ဖိုးဖြတ်တတ်လာမယ်ဒီပရိယတ်ဒီအသိတွေကိုအချိန်ခံပြီးတရားဓမ္မဟောပြတရားဓမ္မတွေကိုကိုယ်တိုင်ခန္ဓာညာရောက်ပြသနေတဲ့ပฏิပတ္တိသံဃာတော်မြတ်တွေတရားဟောတဲ့သံဃာတော်မြတ်တွေကိုတန်ဖိုးထားတတ်လာမယ်ဟုတ်တယ်မလားအေးဒီတော့ပရိသတ်ရေဖယားနှလုံးသားထဲမှာရှိနေဖို့တန်ခါနှလုံးသားထဲရှိနေဖို့ဆိုရင်အရေးကြီးဆုံးကတရားသိနေဖို့ဟုတ်လားသိတယ်ရောင်ရောင်မရဘူးနော်ပရိသတ်ရေဖယားကသာအမျိုးမျိုးတွေပြုပြင်ပြီးတော့ရွှေတွေမျိုးမျိုးကအပြားတွေကအချက်တွေကအလုံးတွေကခြီးတွေအချင်းချင်းတင်းနဲ့ဘယ်နှခါတင်းနေပရိသတ်ရေနှလုံးသားမှာတရားမရှိရင်ဖယားရှိပါမလားရှိပါပါအဲ့ဒီဘုရားကိုပဲကိုးကွယ်ပြီးတော့နေမယ်။သံဃာကြတော့တန်ဖိုးမထားဘူးဆိုရင်တော့ပရိသတ်ရဲ့အဲ့ဒီဘုရားကတန်ဖိုးရှိပါဦးမလား။ရှိပါဘူးဗျာ။ဘုရားရှိလို့သံဃာပေါ်တာလား။သံဃာရှိလို့ဘုရားပေါ်တာလား။ဘုရားရှိလို့ပါဗျာ။တော့ဘုရားရှိနေတာကိုမဖြောက်နိုင်ဘူးဆိုရင်သံဃာကိုတန်ဖိုးမထားလို့ရပါမလား။ရပါဘူးဗျာ။ဟောဒီသံဃာတော်အရှင်မြတ်ဆိုတာဘုရားပွင့်လို့ပေါ်လာတာဘုရားပွင့်တဲ့အတွက်ကြောင့်သံဃာတော်အရှင်မြတ်ကြီးကြံရှိနေတာဒီကနေ့အဲ့ဒီဘုရားကိုကြားအောင်တရားကိုတီးအောင်ထိန်းနေတာဘယ်သူတွေထိန်းတာလဲအဲ့ဒါရေးကြည့်တယ်ဟုတ်လားဒါကြောင့်ပရိသတ်ကြီးရှင်မောတာတော်မင်းကြီးတွေငါတို့နဲ့ဝေတဲ့နေရာမှာတည်ရှိပင်တည်ရှိညာတော်လည်းပဲเออไอ้นี่หิมนตตองมินีဆိုတာငါတို့နားထဲမှာဘယ်တော့မှမဝေးပါလားငါတို့အသီးထဲမှာဘယ်တော့မှမဝေးပါလားหิมนตตองมินีရဲ့ကောင်းမြတ်တဲ့ဂုဏ်တရင်นี่တကယ်သိထားတဲ့ပုဂ္ဂိုလ်အတွက်ဝေးပေမဲ့ဤနေတယ်ဤမနေဘူးလားမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာတော်မြတ်ကြီးနဲ့ဤတဲ့နေရာဝေးတဲ့နေရာဆိုတာပဋ္ဌာနာမဟုတ်ပါဘူးပရိသတ်ရေမြတ်စွာဘုရားဟောကြားတော်မူတဲ့တရားတော်ရဲ့ဂုဏ်ကျေးဇူးကိုတကယ်တမ်းဘုရားတဲ့ဗုဒ္ဓဘာသာဝင်သူတော်စင်တယောက်သားမှန်ရင်တော့ဘလောင်ဝေးဝေးဘလောင်နီးနီးဘယ်အကြောင်းတွေပေါ်ပေါ်တဲ့ဘုရားဆိုတာလည်းနှလုံးသားမှာရှိတယ်တရားဆိုတာလည်းနှလုံးသားမှာရှိတယ်သံဃာဆိုတာလည်းပဲနှလုံးသားမှာရှိပါလိမ့်မယ်မရှိဘူးလားရှိပါပါဘုရားသို့တော်ပရိသတ်ရေအဝေးကြီးမှနေတဲ့ပုံကိုယ်တွေကရှိပြီးတော့တခါတခါအနည်းဆုံးမှနေတဲ့ပုံကိုယ်တွေကမရှိတာရောမတွေ့ရဘူးလားရှိပါပါဘုရား
ပြီးတော့မိခြင်းဝေခြင်းဟာအရေးကြီးတဲ့ကိစ္စဟုတ်ရလားရတ္တိညေခာ၌ခိတ္တပြည့်ကုန်သောတရားများတို့သည်နတ္ထိသန္တိဝဘေယမစုဝင်သွားတယ်ဆိုတာကိုမသိလိုက်ရသလိုပါပဲတဲ့ညသကောင်ကျော်မောင်ကြီးထဲမှာဒုပရိသညာတစ်စင်းကိုပြစ်ကြည့်အဲ့ဒီညာဘဲကိုထိသွားတယ်ဘဲမှာစွန့်ဝင်သွားတယ်ဆိုတာကိုသိနိုင်ရဲ့လားသိနိုင်ပါဘူး။ဘာဖြစ်လို့လဲ။မောင်းမိုက်ပါဘူး။မောင်းမိုက်နေတယ်။လေးကျွမ်းကျင်တဲ့ညာကျွမ်းကျင်တဲ့ပုံကိုကြိုက်သလိုပြည့်ပရိသတ်ရဲ့ဘယ်နေရာထိသွားတယ်ဆိုတာမြင်လဲမမြင်နိုင်ဘူး။သိလဲမသိနိုင်။ဟုတ်တယ်မို့လား။သိနိုင်ပါဘူး။အေးညာခါမှာပြင်လိုက်တဲ့ညာတစ်စင်းဘယ်နေရာစွန့်ဝင်သွားတယ်ဆိုတာကိုမသိနိုင်သလိုပါပဲ။အတ္တတလို့ခေါ်တဲ့သူတော်ကောင်းမဟုတ်တဲ့သူယုံမှဖြစ်ကြတဲ့ပုံကိုယ်ကြီးကြတော့တဲ့ပရိသတ်ရဲ့ဘယ်လိုပုံကိုယ်ကြီးလဲသူယုံမှလားသူတော်ကောင်းလားအတ္တတော်လို့ခေါ်တဲ့သူယုံမှဖြစ်ကြတဲ့ပုံကိုယ်ကြီးများကြတော့ဣဋ္ဌရက်သောဗျာယသဒနာထွန်းလင်းနေတဲ့ဟောဒီနိုင်ငံမှာလူဖြစ်လို့နေပင်နေရညာတော်လည်းပဲပရိသတ်ရဲ့ဘယ်နိုင်ငံမှာလူဖြစ်နေတာလဲ ဟောရင်မြတ်စွာဘုရားသာသနာထွန်းကားတဲ့အနည်းဆုံးနေရာမှာဘုရားနဲ့အနည်းဆုံးနေရာတရားနဲ့အနည်းဆုံးနေရာသံဃာနဲ့အနည်းဆုံးနေရာမှာနေတိုင်းပင်နေတိုင်းညတော်လည်းပဲနတ်ဒိသန္တိတဲ့သူတို့ရဲ့နှလုံးသားထဲမှာတကယ်တရားမသိတဲ့အတွက်ကြောင့်ပရိသတ်ရေအမှန်တကယ်ပဲဖျားဆိုတာမရှိပါဘူးတရားဆိုတာမရှိပါဘူးသံဃာဆိုတာမရှိပါဘူးရှိနိုင်ပါမလားရှိနိုင်ပါဘူးဤတာဝေးတာပဋ္ဌာဏမဟုတ်ဘူးပရိသတ်ရေသာသနာနဲ့တွေ့လို့တရားတော်ရဲ့ဂုဏ်ကြီးစုကိုခန္ဓာနာနာမသိသေးဘူးကိုယ်အတွက်ပဲအချိန်ပြည့်စားဖို့နေဖို့ပိုင်ဆိုင်ဖို့စဉ်းစားနေတဲ့ပုဂ္ဂိုလ်တွေကြတော့ဖျားသာသနာထွန်းကားပြီးတော့ဘုရားသာသနာနေအောင်လာအောင်လို့ထွန်းလင်းနေတဲ့ဒီနေရာမှာလူဖြစ်ပြီးတော့တည်ရှိနေပေမဲ့အဲ့ဒီပုံပေါ်ရဲ့နှလုံးသားထဲမှာဘုရားရှိသလားရှိပါဘူးဘုရားတရားရှိသလားရှိပါဘူးဘုရားတန်ခါရှိသလားရှိပါဘူးဘုရားဖြစ်ဘူးဒါဆိုရင်ဒုပိဒ္ဒဘယ်ထဲမှာပါဘာလို့ပရိသတ်ကရောဘုရားဆိုတာနှလုံးသားထဲမှာရှိသလားရှိပါဘူးဘုရားတရားဆိုတာရှိပါဘူးဘုရားသံဃာဆိုတာသိပါရဲ့လားသိကြရဲ့လားသိပါရဲ့ခရအရေးကြီးတယ်ဟုတ်လားပရိသတ်ကြီးဗုဒ္ဓဘာသာပဲဆိုပြီးတော့တက္ကမောင်းခတ်ပြီးတော့ကြွေးကြော်နေပြီဗုဒ္ဓဟောထားတဲ့ဗုဒ္ဓရဲ့ဂုဏ်ကြီးစုတရားရဲ့ဂုဏ်ကြီးစုသံဃာရဲ့ဂုဏ်ကြီးစုနဲ့တန်ဖိုးကိုသိအောင်လုပ်မထားတဲ့ပုဂ္ဂိုလ်တွေအတွက်ဘုရားဆိုတာပရိသတ်အမြဲတမ်းရှိနိုင်ရဲ့လားရှိပါဘူးဗျာတခါတခါမှာဖျားလည်းပဲအချိန်နေမကောင်းတဲ့အခါတွေရှိတတ်ပါတယ်တခါတခါမှာတရားလည်းပဲပြောင်းပြောင်းသွားပါတယ်တခါတခါမှာမဟုတ်ပါဘူးမကြာမကြာကိုသံဃာတော်ရှင်မြတ်တွေလည်းပြောင်းပြောင်းသွားပါတယ်မှန်ပါပါဗျာပြိဿယတရားသံဃာခွဲလို့ရရဲ့လားမရပါဘူးဗျာသံဃာရှိလို့ပရိယတိသာသနာထွန်းလင်းတာပရိယတ္တိသာသနာထွန်းလင်းလို့ပฏิပတ်တိတရားပြတဲ့ပုံကိုယ်တွေတရားဟောတဲ့ပုံကိုယ်တွေပေါ်တာမှန်ပါပါဘုရားဟုတ်လားဟာသာသနာကြီးကိုဘယ်လိုအားပေးနေတာပါဘယ်လိုထောက်ပံ့နေတာပါဘယ်လိုချီးမြှောက်နေတာပါလာမပြောနဲ့ပရိသတ်ကြီးသာသနာဆိုတာကကင်ကြလို့ရတဲ့ဟာမဟုတ်ဘူးမှန်ပါပါဘုရားသာသနာဆိုတာပရိသတ်ကြီးပါလေသုံးပါပါသုံးပါသာသနာဆိုတာအဆုံးအမဘုသူ့ရဲ့အဆုံးအမသာသနာဆိုတာမြတ်စွာဘုရားရဲ့အဆုံးအမကိုသာသနာလို့ခေါ်ပါတယ်မြတ်စွာဘုရားရဲ့အဆုံးအမတွေကိုရည်တွက်လိုက်တော့ပြိသတ်ပိဋကပဏဘုံနိကဲနဲ့ဆိုရင်ဓမ္မခန္ဓာပေါင်းဆိုရင်အဲ့ဒီပိဋကသုံးဘုံနိကဲ၅ရဲ့ဓမ္မခန္ဓာ7000ဆိုတဲ့အဆုံးအမတွေအလုံးထိုးတကားဓမ္မပေါင်းသူတော်ကောင်းနေယုံသလားမယုံဘူးလားလို့မင်းရင်ပါပြောနေယုံနေတနိုင်ငံလုံးဒီနေရာကနေအင်တာနက်ကနေမင်းယုံနေတကဘာလုံးရှိတဲ့ဗုဒ္ဓဘာသာတွေမင်းနေယုံနေမယုံဘူးလားယုံပါတယ်ခင်ဗျာဘလောက်ပင်ယုံယုံလူသားတယောက်အတွက်ဆောင်းနိုင်နေဆိုရင်ပရိသတ်ရဲ့ပရိကြီးစာအုပ်73000မှာအလွတ်ရရဲ့လားဟောမယုံဘူးလားယုံပါတယ်ခင်ဗျာဘာဖြစ်လို့မရလဲ
ဒါဆိုရင်ပရိသေသာကိုသတ္တသုံးများပါလေဟိုဒုတိယတတိယလောင်းမှရှိတဲ့မေတ္တာသို့ပရိသတ်ရသလားမှန်ပါဘူးမှန်မှန်ပြောဘယ်တော့ကရတာလဲကဲမေတ္တာသုံးလေးတော့ပရိသတ်ရတယ်ဆိုရင်တဖြည်းဖြည်းတော်လာပြီမေတ္တာသုံးပြီးတော့ခန္ဓာသုံးခန္ဓာသုံးပြီးတော့ဘာသုံးပါလေဘာသုံးလဲမောရသုံးတဲ့ဒုပရိသတ်ရသလားဒီတော့ကရတာလေစဉ်းစားတော့ပရိသတ်ပိဋကသုံးပုံတွေကနေထုံးလိုက်တဲ့ပရိကြီးစာအုပ်လေး၁၇တုပ်ပဲရှိတယ်အဲ့ဒီ၁၇တုပ်တွေကတော့မှ၂တုပ်၃တုပ်ကိုမနှဲကိုထားတဲ့မမိအောင်ကြက်လိုက်ရွတ်လိုက်လုံနေရတဲ့လူသားတယောက်အတွက်ပိဋကသုံးပုံကိုဘာနဲ့ထိမ့်မလဲအဲ့တော့ပိဋကသုံးပုံလေးမပြောင်းအောင်မပြတ်အောင်မလျော့အောင်မပူအောင်ဘယ်သူတွေထိန်းနေလဲသံဃာတော်တွေထိန်းနေတာဟောဒီကျောင်းတိုက်ကြီးမှာပြိတ္တအဲ့ဒီပိဋကသုံးပုံလေးမလျော့အောင်တူးနေအောင်တိတက်နေအောင်ခိုင်မြဲနေအောင်ထိန်းနေဝါဆိုသံဃာပေါင်းဘယ်နှပါးရှိကျောင်းကျော်ရှိပါဗျာရောမချာနဲ့ရောမချာနဲ့ရောမချာနဲ့စောစောကကျုပ်ဖတ်ပြီးပြီရောမချာနဲ့ဟုတ်လားရောတဲ့အလုပ်ကဝါသနာပါနေဟုတ်လားဘယ်နှဦးသားဘာဖြစ်ပါလဲဆိုတာကမြန်မာနိုင်ငံမှာရိုးနေပြီဟာ1330နဲ့ကိုပါကျုပ်ကမှကတည်းကကျုပ်တော်ကြည့်နေဆရာတို့မကြည့်နေဘူးလားဒါကြောင့်မသိမှဆိုလို့သောသောကတရားကျင်ညာတွေကသံဃာရေအတွက်ကိုကျင်ညာမိတာဟောဒီဇောတိကာရမတိုက်ကြီးထဲမှာဝါကတ်တော်မူပြီးတော့သံဃာတော်အပတ်1339ပါးတွင်ပြိဿရေတချင်းဆိုနေကြတာဟုတ်ရဲ့လားဟုတ်ပါဘူးပြောမျိုးနေကြတာဟိုရဲ့လားဟုတ်ပါဘူးအိတ်လိုက်စားလိုက်နဲ့နေကြတာဟိုရဲ့လားဟုတ်ပါဘူးဘာသာသနာကိုပြုနေတာလဲပရိယတိသာသနာမူလာရန်လေးတွေရှိမယ်အငယ်တန်းရှိမယ်အလက်တန်းရှိမယ်ဓမ္မစရိယာရှိမယ်ပရိသတ်ဤသံဃာတော်မျိုးစုံအရွယ်မျိုးစုံစာမျိုးစုံကိုထိမ့်သိမ့်လို့နေလိုက်တာတဲ့ဟောဒီသံဃာလေးတွေချမ်းချမ်းသာသာပျော်ပျော်ရွှင်ရွှင်နဲ့ဘယ်မှမသွားရမလာပဲငြင်းငြင်းချမ်းချမ်းလေးအကြောင်းနဲ့ကျင်းပြီးတော့သာသနာပြုခွင့်ရရင်ဟာကျုပ်တို့သာသနာကြီးတကယ်ပြုနေရမရောက်ဘူးလားရပါပါခင်ဗျာသာသနာပြုရဆိုတာပြိဿရဲ့လူဆိုတာကကိုတော်မှပြိတ္တတုတ်ရအောင်မကြက်နိုင်ပဲနဲ့တအုံလုံးကြက်နေတဲ့ကိုတော်တွေကိုဟိုသွားခဲ့ဒီလာလိုက်ကြံတော့လာအုံလုံးနေရင်သာသနာတည်ပါမလားမတည်ပါဘူးခင်ဗျာခင်ဗျားတို့ခင်ဗျားတို့ခင်ဗျားတို့တောင်းအောင်ရှိဟုတ်လားမှန်ပါပါခင်ဗျာကိုတော်လေးတွေကအခုပြိဿရဲ့ကျင်းလို့ရွာပြန်သွားတာလားမဟုတ်ပါဘူးခင်ဗျာဘာဖြစ်လို့လဲအဲ့တော့ပြိဿရဲ့ဘာမှမပြောပါနဲ့ကိုတော်လေးတွေပျော်ပျော်ရွှင်ရွှင်နဲ့အကြောင်းသားခင်းပြီးတော့ဟာကိုတော်တို့ရဲ့ဘာမှမဖြစ်ပါဘူးအေးချမ်းချမ်းမှစာကုစာကုချက်ပြီးငင်းငင်းနေစမ်းပါလို့ခင်ဗျားတို့မချော့ဘူးလားဘုရားကဘာလို့ပြန်သွားမှမသိလို့ပြောတာနော်ကျုပ်ထွက်ဝင်လာတော့မေးတယ်ဟာတန်ခါးဒီ1300ကျော်ဒီဇောတိကာရမတိုက်ဆိုဥစဉ်အသက်16နှစ်လောက်ကနေဖို့ကြိုးစားသေးတယ်ဆရာတော်ကသဘောမတူတော့ရန်ကုန်ပို့လိုက်လို့ဟုတ်လားရောင်းမြပို့လိုက်လို့ရောက်သွားတယ်ဒါကြောင့်ကိုမဏိကြီးရတဲ့ကျောင်းသားကြီးအခုတန်ခါ1339ပါးဆိုဟာတန်ခါကြီးအများကြီးကဖူးရမှာလို့ဒီနေ့ကတော့တရားမဟောရရင်လည်းတန်ခါဖူးရတာနဲ့ကောင်ကတော်တော်တန်းနေပြီဆိုပြီးတော့အားခင်းလာတာဘယ်မှာတော့လို့ကိုတော်တန်ခါ1339ကမတွေ့ပါလားလို့ဟာကိုတော်တယ်နေရာကျော်တော့ရှိသေးတယ်ဟာနေရာကျော်ကြီးကိုတော်ဘယ်ခိုးကတော်ကြီးဘယ်သွားတာတော့လို့ဘလုံးဝဲသွားနေတာလားလို့မဟုတ်ဘူးတဲ့အာဒါပဲကိုတော့ခྱི་ထွက်လာတာလားမဟုတ်ဘူးလေဒါဆိုရင်ဘယ်ကြွားတာတုန်းကိုတော်ကနေတယ်ဟုတ်လားအဲကျုံလဲအော်ကိုတော်ကနေဆိုရင်တော့ဒါလည်းမပြောတော့ဘူးဆိုပြီးတော့ဟုတ်လားအဲ့တော့ပြိဿကြီးသာသနာဆိုတာကတိတ်အရေးကြီးတယ်ဟုတ်လားဟောဒီလောကကြီးထဲမှာဖေဘာသာဖေဘာသာတွေဘလောက်ပင်ထုံကားနေပါစေမြန်မာနိုင်ငံမှာဗုဒ္ဓသာသနာကြီးနေအောင်လာအောင်ထွန်ပြောင်းနေတာကသံဃာတော်ရှင်မြတ်တွေကရှေ့ဆုံးကယက်တည်နေတာပါဟုတ်ပါပါဘုရားဟောဒီကိုတော်လေးသာမတင်တော့ဘူးအိတ်နေမယ်ဟောဒီကိုတော်လေးပြောပြောသားပါအိတ်လိုက်စားလိုက်နေကြမယ်ဆိုရင်ပရိယတိသာသနာကြီးလေးတစ်ဖြည်းတစ်ဖြည်းကျွဲကြသွားပါလိမ့်မယ်ပရိယတိသာသနာကျွဲသွားပြီဆိုရင်ပฏิပတ္တိအကျင့်သာသနာပရိသတ်ရင်ဖယ်တော့မှအမှန်မရနိုင်ဘူးရပါမလားမရနိုင်ပါဘူးခင်ဗျာမရနိုင်ဘူး
ဥစဉ်တို့ဒီပင်နိုင်အခုသာသင်သားဘဝကလွတ်တာအခုမှ6နှစ်ပဲရှိသေးတယ်။ဟိုကိုနှစ်သားတွေကသင်လိုက်ရတာအသက်38နှစ်ဒေါက်တာဘဝရရတဲ့အထိသင်ခဲ့ရတာ။အဲ့ဒီတုန်းကသင်ခဲ့လို့ဒုတိယတောင်းနေအပေါင်းခံခဲ့လို့ဒီကနေ့တို့ပရိသတ်ကိုပလင်မော်တက်ပြီးတော့ပလိဒီ6ချက်အကုန်ပြောနိုင်တာ။ဟုတ်တယ်မို့လား။အောင်မယ်ပြပရိသတ်6ချက်ပြောဖို့လွယ်သလား။လွယ်ပါဘူးခင်ဗျာ။တက်လို့ပြောရင်ပရိသတ်ကြီးပြောတတ်တယ်မတက်တတ်ပြောရင်လူကြီးခံရတယ်ဟုတ်တယ်မဟုတ်လားမတက်တတ်နဲ့ပြောတဲ့ပုံကိုယ်ကြီးလူကြီးခံရတယ်တက်ရင်ကြိုက်တယ်လို့ပြောလို့ရတယ်ဒါပေမဲ့ရှင်းနောက်တော့ကြည့်ရပါတယ်ဟုတ်လားနာကြီးအချိန်လွန်သွားရင်လည်းဒုပရိသတ်ကမျက်ကောင်းထိုးအောင်မှာဒါကြောင့်ဖေးကြည့်လိုက်ရှေ့ကြည့်လိုက်နောက်ကြည့်လိုက်ဟုတ်လားပြောတာဟုတ်လားအချိန်မျိုးကြည့်ပြောနေရတယ်ဒုပရိသတ်ကမျက်ကောင်းကထိုးတယ်လေနာကြီးလေးများနည်းနည်းလေးကြားတယ်မသိတော့นี่ฮอดาล่ะญาฮอดาล่ะไม่ญาณนี่ล่ะไม่ติดหูฮล่ะไอ้တော့ပြိတ္တရေသာသနာဆိုတဲ့စကလုံးနဲ့ဓာယကာဆိုတဲ့စကလုံးကဖေးလို့ရပါမလားရပါပါဘုရားအခုနကပြောတယ်เนาะမြတ်စွာဘုရားဆိုတာတရားဆိုတာသံဃာဆိုတာမိဒဝိဒပဒါနမဟုတ်ပါဘူးနှလုံးသားထဲမှာတရားတွေကိုတကယ်တန်ဖိုးရှိအောင်တည်ထားတဲ့ပုဂ္ဂိုလ်တွေအတွက်အမြဲတမ်းနီးနီးလေးမှရှိပါလေရှိဘူးလားသာသနာရဲ့တန်ဖိုးကိုတန်ဖိုးမှသာပရိယတိဆိုတာကြာသွားရင်ဘလောက်အန္တရာယ်ရှိသလဲပฏิပတ်တိဆိုတာဘယ်နေရာမှာရှိသလဲဆိုတာမသိတဲ့ပုဂ္ဂိုလ်တွေအတွက်ကြတော့ပရိယတိသာသနာအတွက်လည်းအာယုံမပြုပฏิပတ်တိတရားအထုံးဖို့ဆိုတာကြတော့လည်းဝေလာဝေတဲ့အဲ့ဒါနဲ့များသာသနာပြုနေတယ်လို့ပြောရဲတယ်ဆိုရင်ပြိဿတော်တော်အရှက်မရှိတဲ့မျက်နှာပဲမှန်ပါပါဘုရားခဲ့တော်ပြိဿအဲ့ဒီထဲမှာပါလားမှန်ပါပါဘုရားမလိမ်နဲ့ခမားတို့ပြောအောင်မမွေးလို့ဟောဒီကိုတော်လေးတွေရွာပြန်သွားတာခမားတို့ကပြောအောင်မွင်ဟောဒီကိုတော်လေးတွေအခုအချင်းစာအမ်းနဲ့တညာညာနဲ့ဘလောက်များကြီးညိုလို့ကောင်းမလဲသူ့သမီးဝဲရလဲဖြစ်မှာလေသမီးဝဲကြတော့ဖြစ်မှာလားပြန်မှာလားသမီးဝဲဖြစ်မှာဆိုတော့သမီးဝဲဖြစ်မှာဆိုတဲ့သတင်းကြီးကလည်းကြားနေရတယ်ဒီသမီးဝဲကိုအောင်ပြင်မဲ့ကိုတော်တွေကလည်းမကြီးမင်းအောက်တမာပင်အောက်ချောင်းနဲ့ရောက်နေပြီဆိုတော့ပြိဿဘယ်နေရာကဆွဲပစ်ပြီဘယ်နေရာမှာခေါ်ပြေခံရမှမသိဘူးဟုတ်လားပြီးတော့ပြိဿကိုတော်လေးတွေကိုမြင်မြန်ပြန်ပစ်မှာဟုတ်လားမြင်မြန်ပြန်ပစ်ဘာဖြစ်လို့လဲကိုတော်လေးတွေအဲ့ဒီလိုသာရွာပဲပျော်ပြီးတော့စာလင်လိုက်တဲ့မပျော်တော့ဘူးဆိုရင်ကျွတ်တို့သာသနာဒီကနေ့နဲ့မနှက်ထားကြောင်းလဲမှုတွေမဖြစ်နိုင်ဘူးလားဖြစ်ပါလိမ့်မယ်ဗျာဘေကိုယ်တော်ဘလောက်တက်ပါစေဘေကိုယ်တော်ဘလောက်ကြော်ပါစေငပိနေပေအချင်းကိုစားရင်လည်းဟောဒီလိုစာသင်တိုက်ကားနေကြော်အောင်တက်အောင်ကြိုးစားကြရတာပါဟုတ်တယ်မဟုတ်လားဟုတ်ပါပါဘုရားဒါကြောင့်တရားတကယ်သိကြတယ်ဆိုရင်ဘုရားဆိုတာလည်းပဲညီညီတက်တက်နဲ့ပူဇော်ဖို့အမြဲရှိနေပါလိမ့်မယ်သံဃာဆိုတာကိုလည်းပဲချမ်းချမ်းသာသာနဲ့စာသင်နိုင်မှုချမ်းချမ်းသာသာတရားဓမ္မအားထုတ်နိုင်မှုငြိမ်ငြိမ်သက်သက်ဖြစ်အောင်ဖန်တီးပြီးလို့ကြီးညိုကြပါလိမ့်မယ်။ပြီးတော့သာသနာနဲ့ဤခြင်းဝေးခြင်းကိုပြိဿရေဘာမှအာယုံမပြုတ်နဲ့ဤပြီးတော့ဝေးနေတဲ့ပုံကိုယ်တွေမရှိဘူးလား။ရှိပါတယ်ဗျာ။ရှိတယ်။အံ့ဩဖို့ကောင်းတယ်။ဖယားနာမနေပြီးတော့ပြိဿရေတနေ့တနေ့ဖယားမရှိဘူးတဲ့ပုံကိုယ်တွေတော့မတွေ့ရဘူးလား။တွေ့ရပါပြီဗျာ။ဖယားတော့ရွှေသင်္ကန်းကတ်နေတယ်ပြိဿကြီးဖယားအလင်းလာပြီးပြန်သွားတဲ့လူရောမရှိဘူးလားရှိပါဘူးခင်ဗျာဖယားတော့ချီးတင်နေတယ်ပြိဿကြီးဖယားနာဘုန်းကြီးကျောင်းမရောက်တဲ့လူရောမရှိဘူးလားရှိပါဘူးဘိုးတော်ဘိုးတော်ဟုတ်လားဘိုးတော်တွေကတော့ခတ်တာပြိဿကြီးသူတို့ကလည်းဘိုးတော်တွေဆိုတာငါဘိုးတော်ပဲကွာဘုန်းကြီးရှိတော့နေကြမလို့ငါဖယားရှိဖြစ်တာပဲဒါမျိုးပြောတာပါဟုတ်လားတချို့တချို့အဲ့ဒါမျိုးတွေလည်းရှိတဲ့အခါကျတော့တို့ပြိဿဖယားသာသနာတကယ်ကြီးညိုတဲ့ပုဂ္ဂိုလ်မှန်ပြိဿကြီးဖယားကြီးထီတော်တင်နေတာဆင်းလူတော်ကြီးအကြီးကြီးတွေထုပြီးတော့ပူဇော်နေတာဖယားပွဲကြီးတွေချင်းချင်းပဲကျင်းပနေတာသာသနာပြုပုဂ္ဂိုလ်အစ်စ်တကယ်မဖြစ်သေးပါဘူးဟုတ်တယ်မို့လားမှန်ပါပါခင်ဗျာသာသနာထဲမှာအဲ့ဒီဇီဒီကြီးအဲ့ဒီဆင်းလူတော်ကြီးကိုကြီးညိုခြင်းနဲ့စိတ်တည်းဖူးမြော်ခြင်းနဲ့စိတ်တည်းခန္ဓာပါဠိမြောင်များစွာနဲ့ရွတ်ပတ်ပူဇော်နေတဲ့အသွင်အပြင်တွေကိုမြင်ဖို့ဆိုတာကသာသနာကိုတကယ်အဆုံးမပေးတဲ့ပရိယတ်တိသာသနာရှိမှရတာပါပါပါပရိယတိသာသနာကဟဲ့ဒီလိုနေဒီလိုတိုင်းဒီလိုပူသောဒါကကုသိုလ်ဒါကအကုသိုလ်ဒါကနိဗ္ဗာန်ဒါကငရဲဒါကိုလုံဒါကိုမလုံနဲ့လို့ညွှန်ကြားဖို့ရန်ကြတော့ပရိယတိမတက်ခဲနဲ့ညွှန်လို့ရပါမလားရပါပါဘုရားမရဘူးဒီတော့ပရိသတ်ရေအဲ့ဒီဘုရားရှင်ဒီဘလောက်ပင်ထုလုံးပြီးတော့ပူသောကြပါစေဘုရားရှိခိုးမဲ့လက်တည်ဘုရားဘက်ကိုမညွတ်အောင်
ဖယားကိုဥတိုင်းမဲ့ခေါင်းနဲ့မြည်ကြီးနဲ့မထီအောင်ဖယားကိုထူထောင်မဲ့ဓူလေးကိုဖယားရှိမရအောင်တားတာမဲ့ဆိုရင်ဘယ်တော့မှသာသနာပြုတာမဟုတ်ပါဘူးဟုတ်တယ်မလားမှန်ပါဗျာဤရတ္တိကြီးအခါ၌ခိတ္တပြည့်ကုံတော်တရများတို့သည်နာဒေသနိဝဘေယမှာစုဝင်သွားတယ်ဆိုတာကိုမသိလိုက်သလိုပါပဲပေါင်မိုက်နေတဲ့အတွက်ကြောင့်မှောင်မင်းနေတဲ့အတွက်ကြောင့်မြားဘင်မှာစုသွားတယ်ဆိုတာမသိသလိုပဲဟုတ်လားအဲ့ဒီပုဂ္ဂိုလ်ရဲ့အသိဉာဏ်လေးကမှောင်ကျနေတယ်ပရိသတ်ကြီးမှောင်ကျနေတဲ့အတွက်ကြောင့်ငါလုံးရင်ဟုတ်တယ်ထင်ငါပြောရင်ဟုတ်တယ်ထင်အာရပြပြညာပဲပြပြငါလုံးချင်လုံးလိုက်မယ်ဆိုတဲ့မောဟအမောင်းတိုင်ကြီးဖုံးလွှမ်းခံနေရတဲ့ပုံကိုယ်တွေလုံးသမျှသည်တဲ့ပရိသတ်ကြီးအမှားဘက်ကိုပါမလားအမှန်ဘက်ကိုပါမလားအမှန်ဘက်ကိုပါပါဘုရားအရေးကြီးတဲ့အရာနဲ့အရေးမကြီးတဲ့အရာတန်ဖိုးရှိတဲ့အရာနဲ့တန်ဖိုးမရှိတဲ့အရာပထမနဲ့ဒုတိယဒုတိယနဲ့ပထမခွဲခြားမသိဘူးဆိုရင်ပြိဿရင်လုံငန်းကလုတ်ချင်သလားလို့ဟာတကယ်သေးသေးရေးဆုံးဖြစ်မသွားဘူးလားဖြစ်ပါတယ်ဗျာဟာတို့ပြိဿဟာတပည့်တော်ကသာသနာပြုတာဗျာသာသနာပြုတာပါဗျာဆိုပြီးတော့ကိုတရားပဲကိုထိုင်နေပါကဲမကောင်းဘူးလားကောင်းလားဟုတ်ပါတယ်တရားထိုင်တာမကောင်းဘူးပြောမလားပြောလို့မရပါဘူးတရားထိုင်တာမကောင်းဘူးကောင်းတယ်တော့ပြိဿရင်ကိုတယောက်ထဲကောင်းစားဖို့ပဲအဲ့ဒီတရားထိုင်တာကတရားထိုင်တော့ကိုယ့်ရဲ့အပူရင်းညီမယ်ဝိပဿနာဉာဏ်နဲ့တွေ့မယ်ပြိဿရင်ဘသူချမ်းသာလဲကိုချမ်းသာလားမညာဘုံညာရသွားရင်ဘသူချမ်းသာလားဘယ်နှစ်ယောက်ချမ်းသာလဲကိုယ်တယောက်တည်းချမ်းသာဖို့တော့လွယ်လွယ်လေးပေါ့ဗျာကျွတ်တော့ဗျာကိုရှိတဲ့အခုစီးနေတဲ့အကြောင်းမှငုတ်တို့ထိုင်စားမောက်ရအိပက်လက်အိဘာမှမဖြစ်ဘူးတစ်တလုံးစားလို့ရတယ်ကိုတယောက်တည်းစားဖို့နေဖို့လောက်လေးလူဘဝလူလာဖြစ်တာဒါမှမဟုတ်ရင်လည်းကျုပ်ကလည်းအမေနဲ့ခေါ်ထားပါနဲ့သူတွေသူမတွေလည်းခေါ်ရတယ်ဟာငါတယောက်တည်းတော့ချင်းနေမှာငါသူလေးတွေငါသူမလေးတွေငါမြီးလေးတွေဆင်ပြေအောင်လို့အုံးမပင်ဆိုပြီးတော့ကဲပြိတ္တကိုတမျိုးတွေဘယ်သူလဲကိုအမျိုးချင်းချင်းလေးအတွက်ပဲကောင်းစားဖို့လူလာဖြစ်ပြီးတော့အလုံးလုံးနေတာဆိုရင်တော့တန်ဖိုးကရှိပါမလားမရှိပါဘူးခင်ဗျာအဲ့ဒါတန်ဖိုးမရှိတဲ့ပြင်ရေပူကြည့်သေးတယ်ထက်ကနေဆိုရလိုက်တာနဲ့ဟိုကလေးကအဲ့ဒါလေးငါမီးကြိုက်တယ်ဟိုကလေးအဲ့ဒါလေးငါသမီးကြိုက်တယ်ဟိုကလေးအဲ့ဒါလေးကငါသားကြိုက်တယ်ဘာသားကြိုက်လဲငါသမီးကြိုက်တယ်ငါမီးကြိုက်တယ်အကုန်လုံးကြိုက်ထည့်လိုက်တဲ့အခါကျတော့ကျန်တဲ့လူကိုစဉ်းစားသေးလားစဉ်းစားပါဘူးခင်ဗျာစဉ်းစားတော့ဘူးပြိတဲ့ဒါကြောင့်သာသနာပြုတယ်ဆိုတာကိုတယောက်တည်းချမ်းသာဖို့မဟုတ်ဘူးကိုတမျိုးနဲ့ချမ်းသာဖို့မဟုတ်ဘူးကျွတ်တော့မြတ်စွာဘုရားရှင်ကိုတော်မြတ်အတ္တထသရိယကိုဘဝကြီးကိုကိုလိုချင်တဲ့ဖရာဖြစ်တပ်မင်ညုဒရွှေညံတော်ရအောင်ဆိုပြီးတော့ပင်ပင်ပန်းပန်းအစင်းရခံပြီးတော့ကျင့်လာလိုက်တာကျင့်တော့ကပြိတ္တရေဖရာဘယ်နှယောက်သာကျင့်ကိုတယောက်တည်းအတွက်ကိုတယောက်တည်းကျင့်လာခဲ့တာသို့တော့ရလာတဲ့အကျင့်ရည်ရွယ်တဲ့အကျင့်ကကိုတယောက်တည်းချမ်းသာဖို့ဟောရတာတယောက်တည်းချမ်းသာဖို့ဆိုရင်မြတ်စွာဘုရားဟိုသူ့မိသားရှင်ရသည့်ဘဝတွေကနိဗ္ဗာန်ဝင်လို့ရတယ်အဲ့တော့မဝင်ခဲ့တဲ့အတွက်ကြောင့်ပြိဿရဲ့လေးတင်ခြင်းနဲ့ကဘာတသိမ့်ပါရမီတွေဖြည့်လိုက်ရတာမဆင်းရဲဘူးလားဆင်းရဲလိုက်တာကိုယ်အတွက်ပြည့်စုံလာပြီသဗ္ဗညုတရွှေညာတော်ရှင်ဘုရားရှင်စင်စစ်ဧကံဖြစ်လာပြီဆိုတဲ့အခါကျတော့ညာတ္ထသရိယာတဲ့ဆွေတော်မျိုးတော်တွေကိုရှင်တော်မြတ်ဘုရားတရားဓမ္မဟောကြားလိုက်တာခဖကမီးတော်ကြီးသုတ်တော်ဒနမင်းစီပင်နဲ့အနာဂံတည်မသွားဘူးလားတော်ပြီငါအမျိုးတွေအတွက်ပဲငါဘုရားဖြစ်တာဆိုပြီးတော့ယက်ထားရလားမယက်ဘူးလောကတ္ထသရိယာတလောကလုံးအတွက်ငါဘုရားဖြစ်လာတာဆိုပြီးတော့ခြေချင်းတစ်မျိုးဇန်နဲ့တစ်မျိုးတကုံးနဲ့တစ်မျိုးလှည့်ပြီးတော့45ဝါသာသနာပြုလိုက်တာရှင်တော်မြတ်ခရီးရဲ့သာသနာပြုစွာအားသာသနာပြုစိတ်ထဟာဒီကနေ့အထီးဦးစင်းတို့ဖြူစင်တန်ရှင်းတဲ့သာသနာတစ်ခုကိုရမနေဘူးလားရနေပါဘူးဗျာအဲ့ဒါပဲပြိဿရေသာသနာပြုတယ်ဆိုတာကိုတမျိုးတဲ့အတွက်မဟုတ်ပါဘူးကိုတမိသားဆိုတဲ့အတွက်မဟုတ်ပါဘူးတလောကလုံးအတွက်ဖြစ်တဲ့အတွက်ကြောင့်တလောကလုံးချမ်းသာရေးကိုပဲကြည်ဖို့လိုပါတယ်မလိုဘူးလားလိုပါပါဘုရားတချို့ရွာတွေမှာရှိတယ်ဟုတ်လားတချို့ရွာတွေမှာရှိတယ်ဘယ်ရွာမှာတော့မသိပါဘူးဟုတ်လားဘာတော့ရွာပဲဟုတ်လားအဲ့တော့ခေါင်းကြီးနဲ့တကားနဲ့မတည့်တဲ့အခါကျတော့ဘုန်းကြီးနဲ့ငါလည်းတော့ညာဖြစ်လာတယ်ဆိုတော့ဘုန်းကြီးမမမမဟဲ့နေဘုန်းကြီးတော့ညာပြလာဘုန်းကြီးညာပြလို့ရမလားဘုန်းကြီးတို့ပူဇော်ဖို့နေဘယ်သူမှမပြောဟုတ်လားဟဲ့နေနဲ့ညာပြနေနဲ့မတည့်ဒီဝဲမတည့်ဘူးသူနဲ့နေနဲ့မျိုးတော်တယ်သူလည်းဆုံးမလောင်နေလည်းမလောင်နဲ့သူလည်းမကောင်းနေလည်းမသွားနဲ့ဟော
်လာကလေးကပြိဿိုက်ကိုအမျိုးအရင်ကြည့်သလားဘုန်းကြီးအရင်ကြည့်သလားအမျိုးအရင်ကြည့်တာဟုတ်လားအဲ့တော့ပြိဿိုက်ကိုအမျိုးအရင်ကြည့်ပြီဆိုတဲ့ကကုသိုလ်ရဖို့လားမရင်ကြည့်ဖို့လားမရင်ကြည့်ပါဘူးဆောစောကချုပ်ပြောသလိုပဲဟုတ်လားကိုအတွက်ကိုပဲအရင်ကြည့်လိုက်တယ်ဆိုရင်သာသနာပြုလုပ်ငန်းဟာလေအများကြီးမှားသွားတတ်တယ်သာသနာဆိုတာတလောကလုံးနဲ့ဆိုင်တော့ဩဒီကိုတော်ရင်ဒီလိုလုပ်တယ်ဒီလိုလုပ်လိုက်လို့ငါခုလိုလုပ်လိုက်နိုင်ရင်သာသနာများညှို့မိသွားရင်အမလီဒုဗုဒ္ဓဘုရားရှင်ရဲ့သာသနာကြီးခရကြီးရဲ့ပြီးတော့နင်အဲ့လိုမပြောနဲ့ခွန်ကြီးဆိုတာတခါတလေမှညင်မှမပေါ်သူလည်းပုထုဇဉ်တွေကခွန်ကြီးတပါးပဲပြောရဲတယ်လို့ရှိလားရှိပါဘူးဘူးမပြောဘူးဟုတ်လားဘူးမပြောခြားกว่าလှုပ်ရှုပ်တယ်ဟုတ်လားမလောင်းနဲ့กว่าဆုံးမလောင်းနဲ့ဟုတ်လားမကန့်နဲ့กว่าဘာမှမကန့်နဲ့မပြောဘူးလားပြောပါအဲ့တော့ပြိတ္တရလူတွေကပြောတာတော့သာသနာပြုနေတာပဲကိုယ်အတွက်ပြုတ်နေတာလားသူများအတွက်ပြုတ်နေတာလားကိုယ်အတွက်ပြုတ်နေတာကိုယ်အတွက်တောင်သိကြပါဟုတ်ရဲ့လားအဲ့ဒါဘုရားစလဲဆိုရင်အတ္တကစတာပြဿနာဖြစ်လာရင်လူလူချင်းဆိုရင်လည်းကိုယ့်ဘက်ကနိုင်မှဘုန်းကြီးနဲ့လူဆိုရင်လည်းကိုယ့်ဘက်ကနိုင်မှသီလရှင်နဲ့ဘုန်းကြီးနဲ့ဆိုရင်သီလရှင်ကလည်းသူ့ဘက်ကနိုင်မှဘုန်းကြီးကလည်းသူ့ဘက်ကနိုင်မှဟုတ်လားအဲ့တော့ပြိဿယ်အုပ်စုတွေအကုန်လုံးဖွဲ့လာတဲ့အခါကျတော့ဈာတွေကနစ်နာတာပါနစ်နာသာသနာနစ်နာလေဟုတ်လားတကဘာလုံးကဗုဒ္ဓဘာသာရှင်အောင်လာရောက်နေအောင်လာရောက်တော့ထွန်လင်းနေတဲ့မြန်မာနိုင်ငံလို့ပြောနေတာအောင်မလီပြည်သားကြီးထွန်လင်းလိုက်တာပြန့်ကိုထွက်သွားတာပဲအခုမှကဘာမှသာသနာပြန့်တော့တာဟုတ်လားအဲ့တော့ပြည်သားကြီးစဉ်းစားဖို့ဟုတ်လားစကလေးကအခြေခံအရေးကြီးဆုံးကသာသနာနဲ့ဤသွားတယ်ဝေးသွားတယ်ဆိုတာအတ္တနဲ့ဆိုင်လွန်းလို့ကိုယ်အကျိုးတွေသိကြည့်လို့အဲ့တော့ဟင်္ဒရာမှာကိုယ်ဇင်သွားတရားဟောတော့တခါကြီးတယောက်ပြောဘူးတယ်ကိုတော့တဲ့တပည့်တော်တို့ရွာကိုတိုက်ကတော့တော်တော်ဆိုးတယ်ကိုတိုက်ဆိုညီကောင်မောင်နှမ9ယောက်ရှိတယ်သူကအကြီးဆုံးအကိုကြီးဟုတ်လားဟာဘာဖြစ်လို့လဲဒီကောင်တော်တော်လွန်တဲ့ကောင်ကတော့အတော်ညစ်ပတ်တဲ့ကောင်ဟာဘာဖြစ်လို့လဲကျောင်းမောင်ကျိုးလဲဘုသူရရသူ့အမေကမုတ်ဆယ်ခုဟိုတဲ့မုတ်ကတုတ်ဆယ်ခုလို့ရောသားအမေညိုလဲသွားစရာရှိလို့နင်းမမီလေးညီမလေးတွေညနေအိမ်မှာကြောင်းဆင်းလို့ဆုံလို့ရှင်မုတ်ဝေစားရရောမုတ်ဆယ်ခုပြိဿယ်ဘယ်နှခုလဲမောဘတုတ်10ခုပြီးခဲ့တာဤကောင်မောင်နှမ9ယောက်ရှိပြိဿယ်စိတ်နဲ့ခွဲကြည့်တယောက်ဘယ်နှခုရမလဲနှစ်ခုစီရမယ်ဟုတ်တယ်မလားအဲ့ဒါရှင်းရှင်းကြီးကိုကိုတိုက်ဘယ်လောက်လူလဲကြလဲဆိုဟဲ့လာလာလာလူဆုံးပြီတို့မောင်နှမ9ယောက်ဆုံးပြီမုံဝင်မယ်အမေကငါ့ကိုလူကြီးဆိုငါအပ်ထားခဲ့တာငါတခုမှမပြောနဲ့တော့ငါလူကြီးဟုတ်လားဒါကြပြောရောဤပုံတစ်ခုငါတစ်ခုရောအစ်စ်တစ်ခုငါတစ်ခုရောထုံးမောင်တစ်ခုငါတစ်ခုဟောမိကွန်းတစ်ခုငါတစ်ခုဆိုဝေထဲလိုက်တယ်မလဲလဲမုံစေကူကဝေလဲပြီးတော့ကိုတိုက်ကဘယ်နှခုရလားဌာနေမြတ်မုံစားခြင်းသေးတယ်စားရပါလိမ့်မယ်အာကြီးကြီးဟုတ်လားမုံစေကူဝေတာကိုတိုက်ဘယ်နှခုရသွားလဲအခုဒီ5ခုဩရမယ်ရမယ်ဟုတ်လားတော်တော်မုံစားရမယ်ဟုတ်လားမုံစေကူပြိပုံတစ်ခုငါတစ်ခုအေးချစ်တစ်ခုငါတစ်ခုထုံးမောင်တစ်ခုငါတစ်ခုမိခွန်းတစ်ခုငါတစ်ခုဆိုတော့ကိုတိုက်ဘယ်နှခုရမှာ6ခုခဲ့တကယ်သာဆိုရင်တယောက်နှစ်ခုရောနေနှစ်ခုငါနှစ်ခုဝင်မပြီးဘူးလားစတဲ့ကသူအကြီးဆုံးအမေကသူ့အပ်ထားတာဆိုတော့ပြည့်တယ်လူကြီးဆိုတော့ညစ်ပတ်တာကိုတိုက်ဟုတ်တယ်မဟုတ်လားအဲ့တော့ပြည့်တယ်တော်တော်များများကလောကလူသားတော်တော်များများကိုတိုက်နဲ့မတူဘူးလားအဲအဲ့ဒါပဲအဲ့ဒီကစဟုတ်လားတယောက်နှစ်ခုစီရမယ်ဝေဝုံကြကိုတိတိကြီးနဲ့ပြိတ္တရည်တယောက်တစ်ခုဝေပြီးတော့6ခုတူอยู่တဲ့အခါညီရင်ညီမတွေဆိုတော့အကူကြီးဆိုတော့မကြောက်ရဘူးလားအတ္တဘုသူ့အတ္တသူ့အပ်ခဲ့တာဆိုတော့ပြိတ္တဘာမှလုံးမရဟုတ်လားသူ့အပ်ခဲ့တော့ကြည်တော့မကြည်တော့ဒါမဲ့လို့ပြိတ္တရည်အင်းရှိထွက်អော်ရဲလားမော်ရဲဘူးကြောင်နေတယ်မလီတော်သိတာပဲပေါ်တင်ကြီးညစ်ပတ်တာတို့လည်းနှစ်ခုရမှာသူ့တယောက်လည်းတစ်ခုမလီသိချင်းဆိုကြီးသိလိုက်ပါတော့မြင်မြင်ကြီးဟာလားချောင်းနေရနေပဲချိန်သေးနေတာဘယ်သူမှရှင်းမလားရှင်းမထွက်ရတော့ကလေးတွေကဘုသူ့သွားလျှောက်တော့ဆိုအင်းရယဟန်ခန္ဓာတဲ့ဘုန်းကြီးသွားလျှောက်တယ်ဘုံမွေးရကိုကြီးပြောပါအောင်နေရာတကသူပဲညစ်ပတ်နေတာသူပဲအပူစားနေတာတပည့်တော်ကအငယ်ကြီးဆိုပြီးဘာမှမရတယ်မရှိဘူးဆိုဘာဖြစ်လို့လဲဟိုတနေ့ကမင်းကမုတ်စေကိုပေးခဲ့တာတယောက်နှစ်ခုရှင်းရှင်းကြီးကိုအဲ့တော့ဘုံမွေးရပေါ်တင်ကြီးတပည့်တော်တယောက်တစ်ခု၄ခုပဲပြီးသူက၆ခုစားတယ်ဒီကောင်ဒီလိုကောင်လားအင်းရမလဲဘာလို့ကသာသနာမနေတာအမှန်တရားဘက်ကနေမလာခဲ့မတိုက်ငင်းလာခဲ့ဟုတ်လားပြောလဲပြောမင်းဒီလိုလိုလုပ်တယ်ဆိုဟုတ်လားကလေးတွေကိုမင်းဘာလို့ညစ်ပတ်တာလဲကိုတော်မိုးလုံးပြီးမူတာဟောတာတော့ယုံနေမြန်ပြီတပည့်တော်ပြောတာယုံစမ်းပါဟုတ်လား
တပည့်တော်အကြီးဆုံးမှာအကိုကြီးအဖအရာတပည့်တော်ဒီလိုလုံးမလားဗျာဟိုလိုပဲလုံးမိတာဟာကိုတိုက်ပြောထားလိုက်တယ်ဘုန်းကြီးနဲ့ပြောကြည့်တော့ဩော်ဒီလိုမလုပ်ဘူးဟိုလိုပဲလုပ်တယ်ပြောတော့အေးအဲ့ဒါဆိုတော့ပြန်တော့ကွာဟာဘုန်းကြီးကအလိန်ခါရတာဟမ်အဲ့တော့ဦးဇင်းတို့ငယ်ငယ်တုန်းကဟိုကိုရင်ကြီးတပားလိုပဲကိုရင်ကြီးကခရေမောကနေပြီးတော့ဘုန်းဆိုအေးအေးကြီးတော့အောက်ပြုတ်ကြအောက်ပြုတ်ကြတဲ့အခါဘုန်းကြီးကအောက်ကလည်းဒုံဒုံဒုံဆိုမကြိုက်ဘူးဟေ့အမောကနေဒုံနေကြဒါကလည်းဖေကောင်တော့ကဖေကောင်ဆော့တာလေဟဲ့တော့လူလေမတပီတော့ပါဗျာဘာဖြစ်တာလဲခရင်မောသင်္ကန်းပြုတ်ကြတယ်ပါဗျာဟာခရင်မောသင်္ကန်းပြုတ်ကြဒုံနေမြည်လာမမအဲ့ချက်မှလူပါသွားလို့ပါဗျာဟာလားသင်္ကန်းထဲမှာလူပါသွားလို့ပါဗျာဆိုဘုန်းကြီးအေးအဲ့ဒါဆိုသွားတော့ဟာလားဘုန်းကြီးတော့ရဲမှာဟာဒီကောင်ငေါ့ခရင်မောပြုတ်ကြတယ်ပြောသင်္ကန်းထဲလူပါသွားလို့ဟာလားရအောင်နေတတ်မယ်ကုသိုလ်ရအောင်နေတတ်ပါမှနိဗ္ဗာန်ချမ်းသာလမ်းကြောင်းပေါ်ရောက်မှအကုန်လုံးအတွက်ပြောတာပါဆွေမျိုးတွေအတွက်ကွက်မပြောဘူးဟုတ်လားတက္ကလောကလုံးအတွက်ပြောတာပုထုဇဉ်ဆိုတော့အတ္တလောဘအတ္တမာနများလာရင်မမတတ်ဘူးလားမားပါဘူးခင်ဗျာမားတာကိုအပြစ်ပြောလို့ရမှာလားမရပါဘူးခင်ဗျာမပြောဘူးပြိတ္တိုင်းမားတော့မားပြီးပြီတဲ့မားပြီးပြီပြိတ္တိုင်းမင်းမားတဲ့ပြင်လိုက်တော့လို့ဘုန်းကြီးကခေါ်ပြောရင်မမဗျာတပည့်တော်တို့ပြန်မမယ်ခင်ဗျာပြီးမသွားဘူးလားပြီးပါပါခင်ဗျာအဲဘုန်းကြီးခေါ်ပြောဘုန်းကြီးအတိဗတ်လိုက်ပြီဆိုတဲ့အခါကျတော့ပြိတ္တရေမားရာကြီးကပြီးပါမလားပြီးပါပါခင်ဗျာအဲမှပြီးရင်မမပဲဟုတ်တယ်မဟုတ်လားအဲ့ဒီအမားကြီးမဆုံးနိုင်တဲ့အခါကျတော့ပြိတ္တရေလောကကြီးငြိမ်းချမ်းရဲ့လားငြိမ်းချမ်းပါဘူးခင်ဗျာလောကမငြိမ်းချမ်းရင်သာသနာနဲ့ဓာယကထွန်တွဲနေတဲ့အတွက်တရားဓမ္မတွေအချိန်နေမကောင်းဘူးဆိုရင်ဘုန်းကြီးတွေရောအချိန်နေကောင်းပါမလားကောင်းပါပါခင်ဗျာဘယ်သူလူသာစားရတာဒေါက်တာဘနဝေရရာတိပိတကဘနခုရရာပြိဿယအချင်းတန်းတော့တရားတော်မပို့မဲ့ချိန်လေးပဲညှော်ရတာပါပဲဟုတ်တယ်မို့လားအဲ့တော့ကိုဘလောက်တော်ကိုဘလောက်တက်တယ်ဖယားကဝင်နှီးထားခဲ့တာတရားတော်ကလူတွေဆွမ်းစားလူတွေသင်္ကန်းဝတ်လူတွေကြောင်းမှနေလူတွေဆေးကိုဖုံးပြီးကောင်းကောင်းမွန်သာသနာပြုဒီတိုင်းပဲမှာခဲ့တာဆိုတော့ပြိဿယအိုးဘယ်သူမှလာမလူတွေနေပေါက်ကကိုကကကထွက်မောင်းမှာပေါ့စမောင်းလို့ရလားမရဘူးမောင်းတဲ့ကိုယ်တော်လည်းမရှိပါဘူးပြီးတော့သာသနာပြုတယ်ဆိုတာဒကာဒကမလည်းအေးအေးချမ်းချမ်းစီစီပင်ပင်ပေါ်ပေါ်များများနဲ့သံဃာတွေလည်းညီညီတက်တက်နဲ့စာကျက်ခွင့်ဟာချမ်းချမ်းသာသာနဲ့တရားအထုတ်ခွင့်ရမယ်ဆိုရင်ကျွတ်တို့သာသနာကြီးကမထွန်းလင်းဘူးလားထွန်းလင်းပါတယ်ခင်ဗျာထွန်းလင်းတယ်ဟုတ်လားဒါကြောင့်ရတေယခန္ဓာခိတ္တပြေကုံသောတရာမြတ်တို့သည်နတေသနိဝပေအယမစွဝင်သွားတယ်ဆိုတာကိုမသိလိုက်ရသလိုပါပဲအတန်တော်ဘုရားသာသနာကိုတခင်မကြီးညိုကြပါစေအတန်တာလို့ခေါ်တဲ့သူတော်ကောင်းမဟုတ်တဲ့သူယုံမှပုဂ္ဂိုလ်ကြီးများကြတော့ဣဒ္ဓဟောရိနိယသာသနာထွန်းကားတဲ့မြန်မာနိုင်ငံမှာနေတိုင်းမနေတိုင်းညာတော်လည်းပဲနာဒိတ်တန်ဒီသူတို့ရဲ့နှလုံးသားထဲမှာတကယ်တရားမသိတဲ့အတွက်ကြောင့်အမှန်တကယ်ပင်ဖယားမရှိကြလေကုန်တော့သတိပရိသတ်ရေဖယားရှိနေမှာမြတ်စွာဘုရားရဲ့တရားတော်ကိုကြည်ညိုတတ်မယ်မြတ်စွာဘုရားသားကောင်းမူခဲ့တဲ့သံဃာတော်ရှင်မြတ်တွေကိုတန်ဖိုးထားတတ်မယ်။ဒါကြောင့်တရားသိအောင်အရင်လုပ်ရမှာလား၊ဘုရားရှိအောင်အရင်လုပ်ရမှာလား။တရားသိအောင်လုပ်ရမှာပါဗျာ။ဒါပဲသိတဲ့တရားသိအောင်အရင်လုပ်မြတ်စွာဘုရားသာသနာဝေးတဲ့နေရာရောက်သွားလည်းပဲဘုရားရှိတယ်။သံဃာလည်းရှိတယ်။ဦးဇင်းတို့မေဂျွန်ဇူလိုင်3လအမေရိကန်ကိုသွားတယ်ဒီရသွားတော့ကဦးစင်းကအငဲဆုံးသေးသေးလေးဘသူကမှလည်းကိုယ့်ကိုအာယုံဆိုင်လိမ့်မယ်မထင်ဘူးပြိတ္တရေဟာဟိုနိုင်ငံမှလည်းဒီနိုင်ငံလိုပဲပြောင်းလဲသွားတယ်ဒီနိုင်ငံကရိုက်ခတ်လာတဲ့ဘာသာရေးနိုင်ငံရဲ့ကအမေရိကန်နဲ့သွားရောက်တာပဲအင်္ဂလန်နဲ့သွားရောက်တာပဲအော်စတြေးလျရောက်တာပဲဒီနိုင်ငံမှာဟောနေတဲ့ဓမ္မသဘင်တွေကတိတ်ခွေမှန်သမျှဆွေတွေမျိုးတွေနှိမ့်လိုက်ရအကုန်လုံးပို့ပေးတဲ့အခါကျတော့မေဇီမကိုရင်းကအမေရိကန်ကမရောက်သေးတာဟိုမှာကြော်ညာဝင်လာတော့အတော်ဟုတ်ပြန်ဟုတ်လားအဲ့တော့ဒါလည်းတော့ဟဲ့အမွေခံတိုက်သူဘုံကြီးနေရောက်နေပြီလေအမွေခံတိုက်သူဘုံကြီးရောက်နေပြီဆိုတော့ပင့်လိုက်တဲ့တရားဝဲပြိဿယကျတော့စိတ်ကိုကုန်ရောဟာရှောက်ကိုမလျအောင်30နဲ့10ပွဲဟောင်းရတာအလုံးအလုံးရှောက်ပြီးတော့ကိုယ်ငွေကိုနေတိုင်းရှာနိုင်နဲ့ပိုက်ဆံရနေတဲ့လူတွေဆိုပေမဲ့ပြိဿယဟာတို့ဗုဒ္ဓဘာသာဘုံကြီးတို့ဆရာတော်ဒီမှာတို့တရားနာတဲ့ဘုံကြီးဆိုတဲ့အသိနဲ့လာလိုက်တဲ့လူတွေဟာလှူလိုက်တဲ့ဝတ္ထုတွေဘယ်လောက်လဲဆိုတာမပြောရဘူးဟုတ်လား
အဲ့တော့ပရိသတ်ပြောကြင်တာတကယ်တရားသိသွားတဲ့အခါကျတော့ဘုရားဆိုတာညှော်နေတာဘုန်းကြီးဆိုတာလည်းညှော်နေတာပရိသတ်ပြန်မလို့ဘူးပြန်လွတ်သလားသူပြန်လွတ်တယ်ပြန်မလို့ဘူးပြန်မလို့ဟာဘုံမို့ရေတပြည့်တို့ဗီဇာထက်ချက်ပြီးမှနေပါအောင်မလုံနဲ့ကျုပ်ကဘယ်သူခွဲခွဲထုံးမခွဲအမျိုးစည်းလုံးပြီဆိုတဲ့အတိုင်းမြန်မာနိုင်ငံကိုကျွတ်တက်တလုံးမခွဲဘူးနေအောင်ဟုတ်လားအမျိုးဥသာတိကိုမြန်မာရေကထင်းသိမ်းမှုကျွတ်တို့မှတောင်းအောင်ရှိတယ်ကျွတ်တို့ရှင်းဆုံးရတယ်မမမမဟောပြရမှာဒါကြောင့်ကျွတ်တို့ကအဲ့ဒီမူစနစ်အတိုင်းပဲပြန်မယ်မနေဘူးဆိုပြီးတော့ပြန်ချလာတာအမှန်တော့၃လပြည့်တော့ဗီဇာနဲ့ကုန်းနေပါပြီဟုတ်လားအဲ့တော့မင်းသားနီးတာဝေးတာဗဒနာမဟုတ်ဘူးခိုးမှရောက်နေတဲ့လူတွေလည်းတရားသိတဲ့လူတွေအများကြီးရှိတယ်လို့တရားမသိလို့ဖျားတရားနဲ့တန်ခါနဲ့ဝေးနေတာလည်းအများကြီးပါသို့တော့အခုသူတို့ကိုမေးကြည့်တယ်ဟာအရှင်ဘုရားရေးတယ်အရင်အရင်နှစ်တည်းတုန်းကဒီလိုပုံစံနဲ့မရှိဘူးဗျာအခုဆိုရင်ဆန်ဖရန်စစ္စကိုမှာဆိုရင်ဦးဇင်းတရားဟောရတာလူ900လောက်ရှိလူ900ဆိုတာတော့သူတို့အမေရိကန်မှာအထူးထူးဆန်းဆန်းအာအော်ပဲလူ900လောက်ရှိတယ်အိုးအိုးနင်းနေမို့ဆရာတော်အရင်တော့လူ90လောက်မှာအင်ဂျင်နီယာတွေမှာမနေခေါ်ရတာအခုဆိုရင်ခန့်မှန်းငားနေရတယ်အဲ့တော့ဘယ်ကရိုက်ခတ်တာလဲမြန်မာနိုင်ငံကဓမ္မသဘင်တွေကဟောလွတ်လိုက်တဲ့တရားမျိုးစုံဘုန်းကြီးမျိုးစုံရဲ့အခွေတွေအမေရိကရောက်သွားတဲ့အခါကျတော့ပြင်းလို့နာတာရှိတယ်အပြင်းပြင်းနာတာရှိတယ်ကြီးညိုလို့နာတာရှိတယ်သဒ္ဒါလို့နာတာရှိတယ်နာရင်နာရင်နဲ့ပဲပြိဿကလမ်းကြောင်းပေါ်ရောက်သွားတာပဲဟုတ်တယ်မလားမှန်ပါပါဘုရားတို့ပြိဿကကဲတစ်ခါတစ်ခါမှတရားနာတာစိတ်ပါရင်လားဦးစင်းတို့ငယ်ငယ်အမှန်တမ်းပြောရင်တားရီဗီဒီယိုသွားကြည့်မလားတရားနာမလားမေးကြည့်မလားပြိဿကဘယ်ဘက်သွားမလဲခင်ဗျာဘုန်းကြီးပြင်မော်တိုင်းကြီးနှစ်နာရီသုံးနာရီဘာလို့ဘုန်းကြီးမင်းတားတော့မောင်ကြာဟာလားအဲ့လိုပြောမှာပေါ့အခုဆိုရင်ပြိတဲ့ကလေးတွေကတရားနာလာတော့ကလေးတွေရဲ့အသည့်တွေတိုးမသွားဘူးလားတိုးပါတယ်အဲ့ဒါပဲဒါကြောင့်နာခြင်းရင်မနာခြင်းရင်နာရင်လည်းတရားတွေသိလာတော့တရားသိပြီဆိုတော့ပြိတဲ့ရင်တရားရဲ့ပိုင်ရင်ဘုရားကိုတန်ဖိုးထားတတ်လာတယ်ဒီတရားတော်တွေကိုမပြောင်းအောင်မပြောင်းအောင်စောင့်ရှောက်ထင်းသိမ်းနေတဲ့စာသင်နေတဲ့ကိုတော်လေးတွေအာတရားဓမ္မအားထုတ်နေတဲ့ကိုတော်လေးတွေတရားဟောနေတဲ့ကိုတော်လေးတွေကိုလူတွေကတန်ဖိုးထားတတ်လာတယ်အဲ့ဒါသာသနာရဲ့တန်ဖိုးမြင့်လာတာပဲဟုတ်တယ်မလားဒါကြောင့်ဘယ်သူတွေဘယ်လိုပဲဖြတ်ကြပါစေတို့တရားဓမ္မပေါင်းသူတော်ကောင်းတွေကတော့မပြတ်ပါစေနဲ့ဟောဒီသာသနာကြီးနေအောင်လာအောင်လို့ထွန်းလင်းနေဖို့ရန်အတွက်ပဌာနာအကြဆုံးနေရာမှာရှိနေတဲ့သာသင်သားကိုယ်တော်လေးတွေကိုတို့ပရိသတ်ကမြန်မြန်လေးပြန်ပြီးတော့ပင်ကြပါအလုံးမလဲမြန်မြန်လေးပြန်ပင်းနဲ့ကိုရောရဲ့ကြွပါစာကြက်ပါကိုရောရဲ့ကြွပါစာမေးဝဲပြေးပါလူရာလေးတွေတပည့်တော်တို့ပြေးပါမယ်အခုတော့ငင်ငင်နေအောင်ဟုတ်လားငင်ငင်မနေလဲစာကြက်ဖို့ချိန်မရှိတော့လဲဟိုသွားလိုက်ဒီသွားလိုက်ဘယ်ဖြစ်မလဲရက်တည်းတော်ပြတ်သွားပြီဟုတ်တယ်မဟုတ်လားမင်းတို့ကလေဘာရည်မှန်းမနေဘူးသူကခေါ်တာရသာပြတ်ပြတ်သွားတယ်ဟုတ်လားအဲ့တော့သူတွေတန်တော်ပကာသင်းသည့်သဘောပေါက်ပါလားရှင်မောတာတောင်မင်းကြီးတွေလူတွေနဲ့ဝေးတဲ့နေရာမှာနေပဲနေရတော့လေတောင်မင်းကြီးရဲ့စာဖွဲ့မကောင်းအောင်တတ်ပါတဲ့ဂုံတဲ့နေကြောင်လူတွေရဲ့နားထဲမှာစိတ်ထဲမှာအမြဲတမ်းနီးလို့နေသလိုပါပဲမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးနဲ့ဝေးတဲ့နေရာမှာနေကြမယ်နေကြ냐တော့လည်းပဲတရားရဲ့အပေါ်မှာတကယ်တန်ဖို့ရှိရှိတည်ထားတဲ့အတွက်ကြောင့်ဖယားနဲ့လည်းနီးနေကြပါတယ်တရားနဲ့လည်းနီးနေကြပါတယ်သံဃာနဲ့လည်းနီးနေကြပါတယ်ကဘာအရက်ရက်မှရှိနေတဲ့ဗုဒ္ဓဘာသာဝင်သူတော်စင်တွေကျုပ်တို့ခမည်းတော်တို့သံဃာအပါတရားတစ်ချိန်နဲ့ဆုံးကတ်လို့ရပါမလားမရပါဘူးဘယ်လို့မှမရဘူးဟုတ်လားသံဃာအပါတရားဆိုတာသူတို့နိုင်ငံမှာတော်တော်ကိုရွှေတက်ရှားတဲ့အရာပဲဒီနိုင်ငံမှာအခုအပါတရားမပြောနဲ့တရားတိုက်တဲ့ဝါဆိုရတော့အပါတထောင်ကျော်မနေဘူးလားကျော်နေတယ်ဘလောက်များကြည်နူးဖို့ကောင်းတယ်စောစောကပြောသလိုပဲဒီတထောင်ကအလကားစားလိုက်အိတ်လိုက်ကျော်လိုက်ပါလိုက်နေတာမဟုတ်ဘူးဖယားသာသနာကြီးမပြောင်းပြဲရေးမှာအရင်ဆုံးပဒါနအကြဆုံးဖြစ်တဲ့ပရိယတ်ဒီစာပေကိုတတော်အပေါ်ဒုအပေါ်ခံပြီးတော့သင်နေတာဟုတ်တယ်မို့လားမှန်ပါပါဘုရားဒါကြောင့်ပြိတ္တဝေးပေမဲ့နှီးပါစေသို့တော့ဤပြီတော့ဝေးနေတာရောမရှိဘူးလားရှိပါရဲ့ခင်ဗျာညအခါပြစ်လိုက်တယ်များဒီပင်နေရာစွန့်ဝင်သွားတယ်ဆိုတာမသိလိုက်သလိုပါပဲတကယ်ဤပင်ဤညာတော့လည်းပဲအတ္တမာနာတွေအတ္တလောဘတွေမောဟတရားတွေကြီးမားနေတဲ့ပုံကိုယ်တွေအတွက်ကြောင့်များတဲ့ထင်ပြီးတော့လျှော့ချဖို့ပဲစဉ်းစားလို့နေရင်နေလိမ့်မယ်ဟုတ်လားဒီတော့ပြိဿကြီးများတယ်လို့ဘယ်တော့မှမရှိဘူးနဲတယ်ရသော်ဘုရားလက်ထက်ကသံဃာအရေးတွဲနဲ့ဆိုင်အများကြီးနေသေးတယ်ဟုတ်လားဒါကြောင့်နီးနီးလေးမှရှိပြီးတော့ဝေးသွားတဲ့ပုဂ္ဂိုလ်မဖြစ်ပါစေနဲ့တဲ့မြတ်စွာဘုရားကမိန့်တယ်
ဒိဋ္ဌိနီးပြီးတော့ဝေးနေတာမှန်သလားမှားသလားမှားပါဘူးခင်ဗျာနီးပြီးတော့ဝေးနေမှာတော့ဒိဋ္ဌိသုံးနဲ့နီးတဲ့ခိုးဘက်ဒီဘက်လှည့်နေတာနီးတော့မနီးဘူးလားရေးချလိုက်တော့ပုံစံမတူဘူးလားဒီကအမြင်ကတော့မကွဲမပြားတသားတယ်လို့ထင်ရပေမယ့်မျက်စောင်းတစ်ခဲခဲနဲ့ခိုးဘက်ဒီဘက်မောင်းတင်လို့လှည့်နေတာနဲ့တူပါလေဘုရားသာရှိရဲ့လားဟာနီးပြီအဲ့လိုမျိုးနီးတော့လည်းပြိတ္တရေခေစကားနဲ့ပဲမမိုက်သေးဘူးဟုတ်လားနီးတယ်ဆိုရင်တကယ့်နှလုံးသားရောအသွေးရောအသားရောတန်ရောစင်ရောစိတ်တက်ရောနီးဖို့မလိုအပ်ဘူးလားလိုပါပါဘုရားအချိန်နေရနီးပြနေတာ3နဲ့4လိုပဲဟုတ်လားဟိုဘက်ဒီဘက်မျက်စောင်းထိုးကြောပေးပြီးတော့ငါမထီနဲ့ထီဆော်ထည့်လိုက်မယ်မင်းငါမပြောနဲ့ငါမပြောငါပြောလုတ်ထည့်လိုက်မယ်ဆိုတော့မမိုက်သေးဘူးဟုတ်လားဒါကြောင့်ပြိတ္တတကယ့်နှလုံးသားနဲ့နီးပါတကယ့်တံတားနဲ့နီးပါတကယ့်တန်ရောစင်နဲ့နီးပါဘာဖြစ်လို့လဲဆိုရင်သာသနာကြီးကွယ်မှာစိုးလို့ဒိဋ္ဌိဘာဖြစ်လို့လဲသာသနာကြီးကွယ်မှာစိုးလို့ပါဘုရားသာသနာကြီးကွယ်မှာစိုးလို့ပြောနေတာပါဒုရေသနောပကသေတိတိအိမဓမ္မသေသနာတတဇေတဝနေဝိဟရဏောအနာတပိဋိကသာတိတိတရံသုလသုဘတံနာမအာရဘဂတိတိဒုရေသနောပကသေတိအစကြီးတဲ့ဟောဒီတရားဒိသနာတော်မြတ်ကိုသုံးလောကထောတာသဗ္ဗညုရှင်တော်မြတ်ဗျာသာဝတိပြေမောဇေတောရွှေကြောင်းကြီးမှာကိအောင်မွေတယောတည်င်းသုံးစံမြောတော်မူစဉ်တုန်းကပရိသေဘေမာဘုရားတည်င်းသုံးနေလေဇေတောရွှေကြောင်းတော်ကြီးမှာရှင်တော်မြတ်ဗျာတည်င်းသုံးတော်မူစဉ်ကာလတုန်းကအနာတပိန်သတိကြီးရဲ့သမီးအငယ်ဖြစ်တဲ့သုလသုဘဒါတဲ့အမျိုးကောင်းသမီးလေးကိုအကြောင်းပြုပြီးတော့မှဟောရီတရားဒေသနာဟောကြားတော်မူခဲ့တာပါဘုသူကိုအကြောင်းပြုတာသုလသုဘဒါကိုအကြောင်းပြုပြီးတော့ဒီတရားဘုသူဟောတာလေဘုရားဟောတာပါမေဇိမကိုရင်ဆရာတော်ရဲ့တရားဟုတ်လားဟုတ်ပါဘူးမိတ်တင်ခေါရမရှင်တော်မြတ်ဘုရားပါမိတ်တင်မေဇိမမဟုတ်ဘူးဟုတ်လားဒါဖရာတရားကိုကျွတ်လို့ခေါ်တာတော့မှဒါမိသလောက်လိုက်ခေါ်ရတာဒီလောက်ကြီးပဲဖရာခေါ်တယ်လို့ဆိုအကုန်ဟောမယ်ဆိုမိုးချုပ်တော့ပြီးပါမလားမပြီးပါဘူးမပြီးဘူးဒီတော့ဒီတရားဘယ်သူခေါ်တာဆိုလာသူဘဒ္ဒလောကောတဲ့အနာတပိသတိကြီးရဲ့သမီးအငယ်လေးကိုအကြောင်းပြုပြီးတော့ရှင်တော်မြတ်ဖရာခေါ်ကြတော်မူခဲ့ပါတယ်ဘယ်နေရာမှာဘာကြောင့်ခေါ်ခဲ့တာလဲတဲ့ပရိသတ်ကြီးဆိုလာသူဘဒ္ဒကိုပြောမယ်ဆိုရင်သူသမိုင်းလေးတော့ပြောအောင်မှဖြစ်မှာဟုတ်လားသုလသုဘဒါသည်ဘုသူသမီးလဲနာတပိသထေကြီးရဲ့သမီးအနာတပိသထေကြီးဆိုရင်တော့ဒုပရိသတ်မသိဘူးလားသိပါပါဘုရားဘုသူเจ้าတကားလဲမြတ်စွာဘုရားတရင်သုံးတဲ့ဇေတောเจ้าကြီးရဲ့ဓာယကဟုတ်လားဇေတောเจ้าဓာယကပြင်လာမယ်နာတပိသထေကြီးငယ်ငယ်တုန်းကလည်းပဲအချိန်နဲ့အခါပညာသင်ကြားရတဲ့ဘဝဆိုတာရခဲ့တာပါပဲဒီတော့ပညာသင်ကြားရမယ့်အချိန်တက္ကသိုလ်ပြည်ကြီးမှာသွားပြီးတော့ပညာသင်ကြားတယ်ဘုရားလက်ထက်ကတက္ကသိုလ်ပြည်ဆိုတာဥစဉ်တို့သာသနာ့သမိုင်းနဲ့ပြန်ရှာတဲ့အခါကျတော့အခုပါကစ္စတန်နိုင်ငံထဲကပတ်ရှဝါဆိုတဲ့မြို့လေးနေရာကိုတက္ကသိုလ်ပြည်ဖြစ်နေသမိုင်းပညာရှင်တွေသတ်မှတ်တယ်အခုအဲ့ဒီနေရာလေးမှာပဲအခုဒီဘက်ကရောဟိုဘက်ကရောဝိုင်းဝန်းပြီးတော့ကြိုးစားနေတယ်ဘုရားဆမ်းမစ်အဲ့မှာလုပ်ဖို့တဲ့ဟုတ်လားကမ္ဘာဘုရားဘာသာညီလာခံကြီးကိုအဲ့မှာလုပ်မယ်ဆိုစူးစမ်းနေကြတယ်။ဘာဖြစ်လို့လဲဆိုရင်ဘုရားရှင်တော်မြတ်လက်ထက်ကအနည်းနဲ့အရရကလာတဲ့အမျိုးကောင်းသားတွေကိုပညာသင်ပေးတဲ့တက္ကသိုလ်ပြည်ကြီးဖြစ်လို့ဟုတ်လားတန်မိုးရှိတဲ့ပုံကိုယ်တွေကတော့တက္ကသိုလ်ကြီးကိုရှေးဟောင်းနေရာကြီးကိုပြန်ရှာပြီးတော့ဟုတ်လားဂုံပြုတဲ့အနေနဲ့အဲ့ဒီနေရာမှာညီလာခံလုပ်မှာဟုတ်လားတမိုးထားတဲ့ရင်ပြိတ္တရင်ပြောစရာမကောင်းဘူးလားဟုတ်ပါပြီခင်ဗျာအခုတက္ကသိုလ်ကလည်းတဖြည်းဖြည်းနဲ့ဗေနရောက်ရောက်သွားမှမဟုတ်လားဟမ်အဲ့တော့တက္ကသိုလ်ပြည်ကြီးမှာပညာသွားတယ်တော့အနာတမိန်သတိလောင်းလျာကျောင်းသားကလည်းအဲ့ဒီမှာကျောင်းတတ်နေတယ်ဟိုဥက္ကမျိုးကဥက္ကသတိကြီးရဲ့သားကလည်းအဲ့ဒီမှာကျောင်းလာတတ်တယ်ပြီးတော့ကျောင်းသားတွေအဆောင်နေအတူနေတငယ်ချင်းနေဆိုတဲ့အခါကျတော့အလွန်ရင်းနှီးချစ်ခင်သွားတာမဟုတ်လေ၄-၅နှစ်၇နှစ်၈နှစ်အတူနေရတော့လေကိုဒီနေရာမှာအဝေးကြီးနေရာတော့ညီကိုတွေအရင်နေလို့ဖြစ်ပြီးတော့တန်ရောစင်တွေနှောင်ဖွဲ့သွားတာသို့တော်ပြိတ္တရေတန်ရောစင်တော့နှောင်ဖွဲ့တာမှန်နေတဲ့ဟောဒီဘက်မှာအနာတပိန်သတိကြီးရဲ့သားကလည်းပဲတဖြည်းတဖြည်းနဲ့ကြီးလာပြီးဟိုဘက်ကဥက္ကသတိရဲ့သားကလည်းတဖြည်းတဖြည်းကြီးလာတော့ပညာရည်သင်ကြားတဲ့နှစ်တွေကကုန်လွန်လို့လာခဲ့ပြီ
ပညာသင်တဲ့နှစ်တည်းပြည့်လို့တက္ကသိုလ်ကြီးကနေကိုယ့်ရဲ့ကိုထာနေပြန်ရတော့မယ်ဆိုတော့တငယ်ချင်းတွေမခွင်းနိုင်ဘူးသုံးပရိသတ်ငယ်ငယ်ကကြောင်းတက်တဲ့အချိန်တုန်းကအဲ့ဒီလိုမျိုးမဖြစ်ခဲ့ဘူးလားဖြစ်ခဲ့ပါပါခင်ဗျာအဲမင်းပြောမယ်ဆိုတာပြန်မှန်ပြောဘယ်သူနဲ့မခွင်းနိုင်တာလဲဟမ်ပြန်မှန်ပြောလေကျွတ်တို့လည်းမခွင်းနိုင်ဘူးအဲ့လိုပဲတက္ကသိုလ်ကြီးကခွဲရတော့မယ်ဆိုတဲ့အခါကျတော့မျက်ရည်တွေတောက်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 ကြာလိုက်တာပြိဿဘသူကြောင့်ကြာတာလဲသိချင်လားပြောဘူးအဲ့တော့ပြိဿတက္ကသိုလ်ကျောင်းသားဘဝဆိုတော့သိပြောစရာကောင်းတာပဲဟုတ်လားမရှိအတူရှိအတူဆိုတော့အဲ့ဒီအခါကျမှဆက်တာဖျောင်းနိုင်တဲ့တိုင်းရှိလို့နှစ်တိုင်းမရှိရင်တော့တငယ်ချင်းနှစ်ယောက်ဖျောင်းနိုင်တဲ့တိုင်းအလဲမှာထုံးပြီးတော့စာတုံးကိုဟိုဘက်ဒီဘက်ခေါင်းချင်းဆိုင်ကြည့်ကြရတဲ့ဘဝလေးတွေဟာတက္ကသိုလ်မှာနေခဲ့တဲ့ဘဝဟာလွမ်းစရာလေးတွေဒီပါပဲပြီးတော့နာတပင်ဖြစ်လာမဲ့ကျောင်းသားနဲ့ဥက္ကမျိုးကသတိသာကျောင်းသားလည်းအဲ့ဒီလိုပေါ့အတူနေအတူဆိုင်အတူစားတော်သွားလာခဲ့တဲ့တန်ရောသိနှောင်ညိုတွေကကြီးလာတဲ့အခါတက္ကသိုလ်ကပညာတွေပြည့်လို့ပြန်ရတော့မယ်ဆိုတော့မခွင်းနိုင်လို့တငယ်ချင်းနှစ်ယောက်လည်းပင်ဖတ်လို့ငိုနေကြပြီငိုရင်းငိုရင်းနဲ့မှမခွင်းလို့လည်းမဖြစ်တယောက်နဲ့တယောက်ဖြောင်းပြပြီးဖြေသိမ့်ပြီးရင်လည်းငယ်ချင်းဟာမင်းနဲ့ငါနဲ့ဘဝရည်စက်တွေပါလို့ဟောဒီတက္ကသိုလ်ပြင်းကြီးမှသာပြီးတော့ဆုံခွင်းရတာဒါကြောင့်ဘဝရည်စက်တွေနောက်ထပ်မပြတ်သွားရအောင်နဲ့ငါလည်းအချိန်တန်အိမ်ပြန်ပြီးရင်စီးပွားရေးလောကထဲဝင်တဲ့အခါအိမ်တော်ရသားတွေချောင်းမှာမင်းလည်းပဲအချိန်တန်အိမ်ပြန်လို့မင်းမိဘစီးပွားရေးလုပ်ငန်းတွေပခုံးပြောင်းယူပြီးရင်မင်းလည်းပဲအိမ်တော်တွေပါတယ်ပြည်ဦးမှာကွာဒါကြောင့်ငါတို့ရဲ့ဘဝရည်စက်ဘဝတန်ရုံးစဉ်တွေပြတ်မသွားအောင်ငါကသားရှိတယ်ဆိုရင်မင်းသမီးလေးနဲ့ပေးစားမယ်။ငါမှသမီးရှိတယ်ဆိုရင်မင်းသားလေးနဲ့ပေးစားကြမယ်။ငါတို့နှစ်ယောက်ရဲ့တန်ရုံးစဉ်ကိုနောက်မလာမဲ့မျိုးဆက်တဲ့ငါသားနဲ့ငါသမီးမင်းသားနဲ့မင်းသမီးရှိတာချင်းပေးစားပြီးတော့တန်ရုံးစဉ်ဆက်ကြမယ်ကွာ။တကယ်ချင်းနှစ်ယောက်ခတိထားခဲ့တာ။သိတတ်ရင်မလုပ်ခဲ့လေ။ခတိထားခဲ့တာ။တကယ်ရင်လည်းအဲ့ဒီလိုဂရီထားပြီးတော့မြ мян ပြောရင်တော့ဗာရဏသတိသာအနာတပိကလည်းပဲပြန်ပြီးသာဝတိကိုဥက္ကမျိုးကသတိသာလည်းဥက္ကမျိုးပြန်ပြီးဆိုတော့တကယ်ချင်းနေကို့မျိုးကို့ရွာရောက်အိမ်တော်ရသားတွေကြစီးပွားဥစ္စာတွေချမ်းသာကျွယ်ဝပြည့်စုံလာတော့အနာတပိကလည်းပဲတပြည့်တပြည့်နဲ့မိဘတွေသေဆုံးသွားလို့စီးပွားဥစ္စာတွေမြောင်များစွာပိုင်ဆိုင်လာတဲ့အခါရှင်တော်မြတ်ဘုရားပွင့်ထွန်းတော်မူလာတဲ့အချိန်မှာဇေတွန်ကျောင်းတော်ကြီးကိုဆောက်လို့လူဒန်းလိုက်တဲ့ဇေတွန်ကျောင်းကြီးရဲ့ကျောင်းသားရကသောတာပန်တော်ဖြစ်နေပြီပရိသတ်ရဲ့အဆင့်မြင့်မနေဘူးလားဟောဥက္ကမျိုးကဥက္ကသတိသားကလည်းတပြည့်တပြည့်နဲ့ဘဝတွေမြင့်လာတဲ့အခါကျတော့သူလည်းပဲဥက္ကသတိကြီးအဖြစ်နဲ့လူဖြစ်နေသေးတယ်သူကလည်းဥက္ကမျိုးမှာဥက္ကတထေကြီးဆိုပြီးတော့ထင်ရှားလိုက်တာဒီလိုနဲ့တကယ်ရင်းနေနှစ်၄၅၀အရွယ်ရောက်တဲ့အထိမတွေ့ရတော့တနေ့သောအခါမှာဥက္ကမျိုးကတထေကြီးကစဉ်းစားတယ်ဟာငါတကယ်ကြီးအနာတပိတထေကောသလတိုင်းမှာမသွားဦးမပဲဒီကောင်ကြီးနဲ့မတွေ့ရတာလဲနှစ်တွေတော့ကြာပြီပေါ့တတိယလို့ပြိဿယလင်းသား900နဲ့ကိုမျိုးစည်းတင်ကိုရောကိုဝယ်ပြုတ်ရင်းနဲ့အနာတပင်ရှိတဲ့မြို့ကိုသာဝတိကိုလာတာလာမယ်ဆိုတော့သတင်းကြိုလိုက်တာပေါ့ဟေးတကယ်ကြီးဘယ်နည်းငါအရောက်လာခဲ့မယ်ကွာဒီရင်လက်မရရင်ပေါ့ဟုတ်လားဒီရင်လက်မမရရင်တော့လေကွာအချိန်လေးကြည့်လောက်ရမှာမဟုတ်လားဒီရင်လက်မရရင်ငါလာခဲ့မယ်ဆိုသာတယ်လီဖုန်းတွေပါနေဆက်လိုက်တော့ဒီကအနာတပင်တထင်းကလည်းပဲအေးဘာတကယ်ကြီးလာတော့မှာပဲဒီတော့ငါတကယ်ကြီးငါလည်းသိချစ်တာပဲဒီကောင်ကြီးကအတန်းကြိုက်အရှင်းကြိုက်အကောင်းကြိုက်ဒီကောင်ကြီးကပြုစုအောင်မှာပဲဆိုပြီးတော့အိမ်မှာရှိနေတဲ့သမီးတွေသားတွေကလည်းအိမ်တော်ပြုကုန်တော့သမီးအပြိုလေးဇူလာသူဘတ်တာကိုခေါ်တယ်သမီးမနက်ပိုင်းရောက်လာမယ်အဖေတန်ငယ်ချင်းဥက္ကမျိုးကဥက္ကသတိကြီးဆိုတာအဖေနဲ့တက္ကသိုလ်မှာတည်းကအတူတူအလွန်ချစ်ချစ်ခင်ခင်နေလာတဲ့ငယ်ချင်းသမီးရဲ့ဒါကြောင့်သမီးအဲ့ဒီငယ်ချင်းကြီးများအဖေငယ်ချင်းကြီးများအိမ်ရောက်လာတယ်အဖေပေါ်မှာရှိတဲ့မေတ္တာမျိုးအဖေပေါ်မှာပြုစုတဲ့ကရုဏာတန်ရှင်းတဲ့မေတ္တာမျိုးနဲ့ဘာသမီးလေးတရားပြုစုပေးစမ်းပါနဲ့အဖေတငယ်ချင်းကအတန်ဆိုင်တဲ့အကောင်းကြိုက်နဲ့အပူကြိုက်အေးကြိုက်သူလိုတာလေးကိုငါသမီးကနေအဖေပေါ်မှာပြုစုတဲ့မေတ္တာမျိုးနဲ့စောက်ရှောက်ပေးစမ်းပါတဲ့အဖေရဲ့အချစ်ဆုံးတငယ်ချင်းဖြစ်လို့ပါဟုတ်လားဘုရားအဆုံးအမကိုခံယူထားတဲ့ပုဂ္ဂိုလ်ကြီးဆိုတော့ပရိသတ်ရဲ့စိတ်ဓာတ်တွေနူးညံ့သိမ်မွေ့လို့မနေဘူးလားအေးဒီတော့မြန်မြန်ပြောရရင်ဥက္ကသတိကြီးနောက်တနေ့ရောက်လာ
အဖေကလည်းဩဝါဒပေးတာတော့အလီမာဇူလာသူကဒါလေးကလည်းဟာရေဘူးတန်ရေရေဘူးရေအေးတန်ရေဒီသမင်းဘူးနွေးနွေးဟင်းဘူးနွေးနွေးလိုလီသေးမရှိအောင်ပြုစုယူရလို့ပေးနေတဲ့အခါကျတော့ဥက္ကသထေကြီးဇူလာသူပတ်တာတွားလဲကြည့်ရက်လဲကြည့်ထိုင်လဲကြည့်ဩလိမ္မာလိုက်တဲ့သမီးလေးငါမှသာဒီလိုသမီးလိုတယောက်ရှိရင်ဘလောက်ကောင်းလိုက်မလဲတဲ့စိတ်ကူးရင်ရကနေပြီးတော့ဥက္ကသထေပြန်ပြီးတော့သတိရသွားတယ်ဟာငါတို့နှစ်ယောက်တက္ကသိုလ်ကခွဲစဉ်ကာလတုန်းကသူ့သမီးနဲ့ငါသားငါသမီးနဲ့သူ့သားပေးစားဖို့ဆိုတာဂတိရှိခဲ့တာပဲပြီးတော့ငါမကလည်းအရွယ်ရောက်နေတဲ့သားလေးတယောက်အိမ်ပေါ်မှာရှိနေတယ်သူ့မကလည်းပဲလိမ္မာရေးချစီနေဟောဒီဆူလာသူ့ဘတ်သားလေးရှိနေတယ်ငါတငယ်ချင်းကိုငါခွင့်ပြောပြီးတော့ငါသားနဲ့ဟောဒီသမီးလိမ္မာလေးပေးစားရရင်ငါရောသူ့ရောအဆင်ပြေမယ်ရင်းနိုင်အကောင်းဘက်ကနေပြီးတော့ဘလောက်များလိုချင်တယ်လဲဆိုတာမရှင်းဘူးလားရှင်းပါဗျာဒါတော့များများပြောညာကြတော့ပြိဿရင်ကိုရီးယားကမလာခင်အချိန်လေးဟုတ်လားတငယ်ရင်းနဲ့အိပ်ရတဲ့အဲ့ကန်းထဲမှာထိုင်စကားပြောနေတော့ဥက္ကသထေကြီးကပြောတယ်တငယ်ချင်းမင်းနဲ့ငါနဲ့တက္ကသိုလ်ကခွဲတာနေတော့ငါပြောခဲ့တဲ့ခတိစကားနေမင်းမှတ်မိသေးလားအနာတပင်ကထိုင်းဆိုတန်းသေးတယ်ဟာမှတ်မိတာပေါ့ကွာတဲ့မမိတာပေါ့ကွာဆိုတော့အနာတပင်ရဲ့လေသာနောက်မှာပရိသတ်အတွေးပါသွားတယ်ဟာဒီကောင်နဲ့ငါနဲ့ပြောထားတဲ့စကားတော့ရှိတာမှန်တယ်ဒီကောင်ကအခုချိန်မှာမိစ္ဆာဒိဋ္ဌိကိုကိုးကွယ်တဲ့ကောင်ဖြစ်နေတာငါကဖះကိုးကွယ်တဲ့ကောင်ဖြစ်နေတော့အဲသူစကားစောင့်ပြီးငါနားထောင်အောင်မှာပဲအဲတကယ်ချင်းဘာပြောချင်တာလဲအေးကွာငါလူရင်းပြောရရင်တော့မင်းနဲ့ငါထားခဲ့တဲ့ဂရိစကားတွေကလည်းရှိခဲ့ကြတာပါပဲဒါကြောင့်မင်းမာကလည်းအလိမ္မာသမီးလေးဇူလာသူပတ္တာရှိနေတယ်။ငါမာကလည်းပဲအလိမ္မာသားလေးတယောက်ရှိနေတယ်။ဒီတော့တို့ဂတိအတိုင်းငါသားနဲ့မင်းသမီးလေးကိုပေးစားကြရအောင်လို့စကားကမ်းလှမ်းနေ။အဲဒီစကားကမ်းလှမ်းတဲ့အချိန်မှာပဲပြိဿယီကျောညာကလည်းဝင်လာ။ကျောညာဝင်လာတဲ့အချိန်နာတပင်ကသဘောပေါက်တယ်။တကယ်ချင်းဟာတို့ပြီးတော့မှစကားဆက်ပြောအောင်ကွာ။ဒီကျောညာလည်းဝင်လာပြီ။ပြီးရင်မပြတ်ရင်ပြောင်းမှာလား။ဗျာဘုရားစီခဏသွားလိုက်အောင်မယ်ဆိုပြီးတော့သူ့ထုံးစံအတိုင်းဥက္ကသထေးကိုစကားသဖြတ်ပြီးတော့မှဇေတုံအကြောင်းကိုတုတ်နဲ့သွားသွားပြီးတော့ဟာအရှင်ဘုရားတပည့်တော်ကိုကူညီပါအောင်ဗျာအရှင်ဘုရားကမှရှေ့ကိုကြိုမြင်နိုင်တဲ့ဉာဏ်တော်ပြည့်စုံနေတာတပည့်တော်မှာရှေ့ကြိုမြင်နိုင်တဲ့ဉာဏ်ကမရှိဘူးဗျာဒါကြောင့်တပည့်တော်နဲ့ဥက္ကသထေးနဲ့ကလည်းငင်းငင်းကခရီးစကားရှိခဲ့ဒီကောင်ကြီးနဲ့တပည့်တော်နဲ့ကလည်းအလွန်ချစ်ခင်ကြတာဗျာသို့ပေမဲ့ဗျာအခုချိန်မှာတပည့်တော်ကအရှင်ဘုရားကိုကိုးကွယ်နေတဲ့အနာတပင်အမိခန္ဓာတဲ့ဇေတုံအကြောင်းတရားကသောတာပန်တပည့်တော်ရဲ့တငယ်ချင်းကတော့မိစ္ဆာဒိဋ္ဌိဘာသာတွေကိုကိုးကွယ်ပြီးတော့သူ့ဘုရားကြီးတွေကိုကိုးကွယ်နေတဲ့မိစ္ဆာဒိဋ္ဌိဖြစ်နေတယ်ဒီတော့တပည့်တော်ဗျာတပည့်တော်ရဲ့ခတိစကားအတိုင်းသမီးလေးကိုပေးစားရတော့မယ်ဆိုရင်လေသမီးလေးကိုမိစ္ဆာဒိဋ္ဌိလက်ထဲထည့်ရရောက်တော့မယ်မပြီးသားပြန်လေခရီးစကားဖြတ်ရရောက်တော့မှဒီတော့တပည့်တော်ကတော့စဉ်းစားလိုက်တယ်ဒီဆုံးဖြတ်ချက်ဟာငါဉာဏ်မမီတဲ့အတွက်ရှေ့ကိုကြုံမြင်တဲ့ဉာဏ်ပိုင်ရှင်ဖြစ်တယ်မူတယ်ရှင်တော်မြတ်ဘုရားရဲ့အဆုံးဖြတ်ပဲယူမယ်ဆိုတပည့်တော်သာသာပါဗျာတဲ့သမီးလေးရဲ့ရှေ့ရေးအတွက်ဆုံးဖြတ်ပေးပါပရိသတ်ရင်ဘသူကတောင်းတာလဲဘသူစီတောင်းတာပရိသတ်ရင်ဖခင်ကောင်းများမပိသဘူးလားပိသပါဘုရားခရီးစကားရှိတာပဲအေးကွာပေးစားမယ်လို့လွယ်လွယ်လေးဆုံးဖြတ်သလားဆုံးဖြတ်ပါဘူးခင်ဗျာဆုံးဖြတ်ဘူးဟုတ်လားရှေ့ကိုကြုံမြင်နိုင်တဲ့ဉာဏ်ရှိနေတဲ့အတွက်ကြောင့်ရှေ့ကြုံမြင်နိုင်တဲ့ဉာဏ်ပိုင်ရှင်ဘုရားရှင်ကိုယ်တော်မြတ်တကိုလာရောက်ပြီးတော့ခွင့်ပန်တဲ့အခါရှင်တော်မြတ်ဘုရားကတကူတော်နဲ့အာယုံပြုတ်ကြည့်ပြီးတဲ့အခါသိလိုက်သည်ဟဲ့အနာတပင်ဘာပြဿနာမှမရှိဘူးမင်းပေးစားနေပေးစားလို့ရတယ်ပေးတာပေးစားလိုက်အကျိုးမရုပ်ဘူးတဲ့ပရိသတ်ရေဘုရားကမပြောနဲ့ပေးစားခိုင်းတယ်ဘသူနဲ့ပေးစားခိုင်းတာလဲဗုဒ္ဓဘာသာဟုတ်ရဲ့လားအဲဘုရားရှင်ကိုယ်တော်မြတ်ကတော့ရှင်ရံတော်ဆုရတော့ပြောလို့ရတာပေါ့ကျွတ်တို့ခမည်းတော်ခင်ထဲမှာခမည်းတော်ရောကျွတ်တို့ကိုအဲ့လိုတိုင်ပင်မှမှာကျုပ်တို့ကလည်းဘာညာမှမရှိဘူးခမည်းတော်ကလည်းဘာမှလားတိုင်ပင်မနေနဲ့အဲ့ဒါမျိုးဘာသာညာနဲ့တော့တိုင်ပင်မို့လဲမစင်စားနဲ့ပေးစားဖို့လဲမစင်စားနဲ့
ဟုတ်လားခမဘာသာရမိစ္ဆာဒိဋ္ဌိဆိုပေမဲ့ဘုရားနဲ့ဆိုတော့အာကုလို့ရတော့ပြီးသားမယ်ဆိုတာဆုံးဖြတ်လို့ရတာပေါ့မရဘူးလားမရပါဘူးအေးအဲ့ဒါအရေးကြီးတယ်နော်မိစ္ဆာပြီးတော့အနာတပိလည်းပဲဝမ်းမြောက်ဝမ်းသာပဲဟာဘုရားဆိုတာမဟုတ်တာမပြောဘူးမိစ္ဆာရင်ဘုရားမဟုတ်တာပြောပါမလားမပြောပါဘူးဘုရားဆိုတာမဟုတ်တာမပြောဘူးဘုရားပြောတာကိုပဲမဟုတ်တာလုပ်တဲ့လူတွေရှိရင်ရှိမယ်ဟုတ်လားဘုရားပြောပြီမယ်ပြိတ္တေဘုရားပြောတဲ့အတိုင်းမဟုတ်ပဲပြောင်းပြန်ပြောရင်လည်းပဲဒါရှိရင်ရှိမှာမို့ဘုရားကတော့မဟုတ်တာပြောသလားပြောဘူးပြိတ္တေဟုတ်လားပြီးတော့ရက်စွာဘုရားစကားတော်လည်းကြားရောဝမ်းသာအားရနဲ့အိမ်ပြန်တကယ်ချင်းနှစ်ယောက်ဟုတ်လားပြန်ပြီးတော့ထိုင်လိုက်တဲ့အခါကျတော့စကားလည်းပြီးသွားပြီဆိုတော့ပြိတ္တေတီဗီကပိတ်သလားဖွင့်သလားတီဗီပိတ်လိုက်ဟုတ်လားစကားလည်းပြီးရှင်းနေထိုးလဲထိုးရပြည့်တဲ့ဒီပြတန်းပိတ်လိုက်တာပဲဟုတ်လားတော်ပြီကွာကြည့်မနေနဲ့တော့ဟုတ်လားစကားပြောစရာရှိလို့ပါဟုတ်လားအရေးကြီးတဲ့စကားပြောရမှာမလို့ဒီပြမကြည့်တော့ဘူးတဲ့ပိတ်ပြီးတော့ဒီပြပိတ်စကားပြောကြဟုတ်လားအဲ့တော့တကယ်ချင်းလည်းပြောရင်းကနေခဲတကယ်ချင်းစောစောကစကားလေးအတိုင်းပဲပြီးသားမယ်ဆိုရင်လည်းမြင်မြန်သာစီစဉ်မှာတော့ကွာတဲ့ဘုရားရှင်ကညွှန်ကြားလိုက်ပြီဆိုတဲ့အခါကျတော့အနာတပိရေရေကြီးဆုံးဖြတ်ပြီးတော့အိမ်တော်ရက်သားချဖို့ရန်အတွက်သဘောတူလိုက်ပြီဟုတ်လားဟုတ်ပါပါဘုရားဒီတော့ဥက္ကမျိုးကတထေးကြီးကလည်းဝမ်းသာအားရမဟာဟန်ချပြီဟောဒီဘက်မှာကြည့်မယ်ဆိုရင်ဂေါတမမြတ်စွာဘုရားရှင်ရဲ့ကြောင်းတန်ကငါတငယ်ချင်းတထေးဟောဒီတထေးရဲ့သမီးကိုမှငါသားကရမှာဘလောက်ပြောလိုက်ကြမလဲဆိုဥက္ကမျိုးလမ်းကြောင်းကဟေးငါတို့ချွေးမရပြီငါသားကိုအစင်းနဲ့စောင်းနေဆိုပြီးတော့လမ်းအကြောင်းကြားပြိတ္တရဲ့ခန္ဓာကပြိဿဥက္ကမျိုးကတထေးသားကလာပြီးတော့တင်တောင်းမှာမဟုတ်ဘူး။ဒီကသုရသုပ္ပတာတို့ကသွားပြီးတော့တင်တောင်းရမှာ။ပြိဿဘယ်သူကတင်တောင်းမှာလဲ။အမျိုးသမီးကတင်တောင်းတာလားအမျိုးသားကတင်တောင်းတာလား။အမျိုးသမီးကတင်တောင်းတာပဲ။ကျွတ်တို့မြန်မာနိုင်ငံမှာသုရသားကတင်တောင်းတာပဲ။ဟာအဲ့လိုကြီးလား။အိန္ဒိယမှာပြိဿရင်အဟောဖို့ကောင်းတယ်ဒီကနေ့အထိဟာမင်္ဂလာဆောင်သူဦးစင်းတို့ခဏခဏသွားတယ်ဦးစင်းတို့လည်းတို့ကလူဒီလူပဲထင်ပြီးလူချောင်းသားလို့ထင်ပြီးဆရာတွေကတို့သမီးတွေသားတွေမင်္ဂလာဆောင်ချင်းပဲမင်္ဂလာဆောင်လည်းပြိဿရေဘယ်ချင်းတို့မင်းည7နာရီခွဲဟုတ်လားည7နာရီခွဲသွားပြီအဲ့ဒီချိန်မှာတခါတည်းမိပန်းဆိုင်ကြီးတွေနဲ့အိုးကျွတ်တို့ဆရာကောင်းတော်ကန်ပန်းတော်ကန်တို့ကတခါတည်းခေါင်းပေါ်မှာရွက်တဲ့လူတွေကရွက်အဒီအမုတ်တွေနဲ့လာမိတွေဖားတွေကနေတို့သမီးကိုမျက်နှာလေးကိုပဝါအုပ်ပြီးတော့တို့သားအိမ်ကိုအရောက်လက်ထက်ထက်ပို့ရတာတို့သမီးတွေပို့ယုံနေမဟုတ်ဘူးပြိတ္တရဲ့အဲ့ဒါစီးစိမ်ဥစ္စာကလည်းအပြည့်အစုံဆရာဝန်ဆိုရင်ပြိတ္တရဲ့ဥမာဆရာဝန်ဆိုလို့ရှိရင်အနည်းဆုံးရူပီး70တင်ရတယ်ရူပီး70ကိုမြန်မာငွေနဲ့မမြောက်နဲ့ကြောက်သွားလိမ့်မယ်ဘာမှမပြောတော့ဟုတ်လားအနည်းဆုံးရူပီး70တင်ရတယ်ဆရာဝန်အင်ဂျင်နီယာဆိုရင်ရူပီး70တင်ရတယ်ဟောအနောက်တက်နေလာတဲ့သွားဆရာဝန်ဘာညာဆိုရင်ရူပီး60တောက်တင်ရတယ်ကျွတ်တို့လို့ဒေါက်တာစာပေပါရဂူဘွဲလောက်ရထားတဲ့ဘွဲဆိုရင်ရူပီး5000လောက်တင်တောင်းတယ်ဟုတ်လားရှောမတော်နဲ့ငါးသိန်းတော့တန်တယ်ဟုတ်လားအချင်းနေမကောင်းရင်ပြန်လို့ရသေးတယ်ဟုတ်လားအဲ့တော့ပြိဿကြီးအဲ့ဒီလိုမျိုးသူ့အဆင်းနဲ့သူထိုက်ထိုက်တန်တန်တင်တောင်းမှသားရှင်တွေကပေးစားတာပြိဿကြီးသမီးရှင်တွေကမျက်နှာငရေပြီးတော့လိုက်ပြီးတော့ပညာတတ်နဲ့ရှားရသေးတယ်စီးစိမ်ဥစ္စာနဲ့အကုန်ပုံပေးပြီးတော့နေစရာစားစရာလောက်ကင်စရာငွေကြေးမှပုံပေးပြီးတော့တင်တောင်းရတာအဲ့ဒီဒုံလန်ကဦးစင်းတို့စာပေထဲမှာဖတ်တာမြန်မာနိုင်ငံတုန်းကဖတ်တော့အာအိပဲမရှိတာကွာတို့တို့ရွာမှာတို့မြန်မာနိုင်ငံမှာတော့ယောက်ျားလေးရပဲတင်တောင်းတာရှိတာတော့ကုံသွားသေးတယ်အောင်းမိတာဟိုမှာရောက်တော့တကယ်ပဲအဟုတ်ဟုတ်လားဆိုးတော့မဆိုးဘူးလို့စိတ်ကူးတော့တစ်ချက်ရင်နိုင်သေးတယ်ဟုတ်လားဟုတ်လားအဲ့တော့ပြိဿကြီးအဲ့တော့အဲ့ဒီထုံးစံကဒီကနေ့အထိအိန္ဒိယမှာရှိတယ်အိန္ဒိယမှာဒီကနေ့အထိရှိတယ်ဦးစင်းဆရာကဦးစင်းကပြောတယ်ဟာမင်းဘွေးရအောင်လှုပ်လိုက်ရတာ9နှစ်တောင်ကြာသွားတယ်အမေရောတောင်းတောင်းဆိုမင်းဘွေးကြီးကဘာလို့ပြန်မလဲဟာဆရာကျောင်းကမြန်မာနိုင်ငံကျောင်းကျောင်းပြန်မှာပေါ့လေဟာဘွေးရတယ်ဆိုတို့နိုင်ငံမှာဒီမှာဆရာလုပ်တဲ့လူတွေအများကြီးပဲမင်းဒီမှာဆရာလုပ်ပါလားတဲ့ဟာမလုပ်ချင်ဘူးလို့ဟာမင်းပညာတွေသင်တာကပတ်စံတွေနှမျောစရာကွာတဲ့မင်းနိုင်ငံသွားရင်တစ်လောက်ဘယ်လောက်ရမလဲတဲ့အောင်မေကျွန်းတို့မြန်မာနိုင်ငံမှာဒေါက်တာဘွေးဆိုတစ်လောက်2000ကျောင်းရမှာဟုတ်လားပဋိသေပြောရတာ तू က2000ကျောင်းဆိုတော့ရူပီးနဲ့ချင်းတော့ဟာ2000အများကြီးနော်တဲ့ဟာအဲ့2000ကရူပီးနဲ့ဆိုရင်ဘယ်လောက်လောက်ရှိလဲဆရာရေပြောရတာတော့နည်းနည်းတော့ရှက်ပါလေလို့20လောက်တော့ရှိမှာဟုတ်လားဟုတ်လားအဲ့တော့ပြိဿကြီးဆရာပြောတယ်မင်းနဲ့အမငယ်နဲ့မင်းမိဘတွေခေါ်ဆရာမလို့မင်းဒီမှာဆရာတော့ရင်ငါခန့်ပေးမယ်တဲ့ဟိုမင်းနည်းနည်းပါးပါးနေထိုင်လို့အသားကျလို့တိုက်ခန်းနေပါနဲ့ရသွားလို့မင်းโอเคချင်းပြီဆိုရင်လည်းငါရှာပေးမယ်တဲ့ဟုတ်လားဟုတ်လားကျုပ်ကအချိန်လေးတော့ကြည့်လိုက်အောင်မယ်ဟုတ်လားအဲ့တော့ပြိဿကြီးဒီကနေ့ဒီအယဉ်ကျေးမှုရှိတယ်ဒီတော့ဥက္ကမျိုးသူမျိုးသားတွေကလည်းအနာတပင်ကျောင်းတကာကြီးရဲ့သမီးဇူလာသူပ္ပတာသူတို့တထင်းသားနဲ့ရမှာပဲ
တထေသမီးနဲ့တထေကြီးတို့ကိုယ်တိုင်လာရောက်ပြီးတော့တင်တောင်းမယ်ဆိုတာသိနေတော့တမျိုးလုံးအုပ်အော်တောင်းနေနဲ့ပြောနေကြတာဟုတ်လားပြောပြီးတော့မြ мян ပြောရတဲ့အခါနဲ့အနာတပိန်တို့သားပါးရင်းနောက်ကဥက္ကတထေကြီးနဲ့ခြံရံပြီးတော့ဥက္ကမျိုးသွားကြပြီးပေါ့ဝေးလိုက်တာကလည်းပြိတ္တရဲ့ဟိုဘက်ထိဒီဘက်ထိမိုင်ပေါင်း125မိုင်ယူဇနာ125ယူဇနာဝေးတယ်မိုင်နဲ့တွက်မယ်ဆိုရင်အများကြီးပဲယူဇနာနဲ့တွက်ရင်125 1250ပြောတာ1250ဝေးတယ်မိုင်နဲ့ဆိုရင်တော့ဟိုအိန္ဒိယဟိုဘက်ထိနဲ့ဒီဘက်ထိပဲဟုတ်လားအဲ့တော့အိန္ဒိယဟိုဘက်ထိနဲ့ဒီဘက်ထိဝေးတဲ့နေရာလည်းပဲသွားတောင်းရတာပဲတောင်းတော့ဆူလာသုဘတာလေးနဲ့နာတပိသတိကြီးတို့မြို့ထဲဝင်လာပြီဆိုတော့တမျိုးလုံးအော့အော်တောင်းနေဟာဒုသတိရဲ့ချွေးမဒုသတိရဲ့ချွေးမဆိုဆောင်းအောင်ပြီးတော့ကြည့်ရတာဆူလာသုဘတာလည်းပါတယ်ပြိတ္တေအလုတ်ကိုစိတ်ပါလက်ပါလုတ်တတ်တယ်ဟုတ်လားမြို့ထဲဝင်သွားပြီဆိုတော့လာကြိုနေတဲ့လာကြည့်နေတဲ့လူတွေအကုန်လုံးကိုဟာပစိုးတိုင်ပစိုးပင်အင်းကြီးတိုင်အင်းကြီးပင်ခြုံတဲ့တန်းခြုံတဲ့ပင်အကုန်လုံးကိုပြစ်ပြီးတော့ဝေကပေးထားခဲ့တာအကုန်လုံးကအစာတွေကစီဝင်းစင်တာဟုတ်လားအရေးကြီးရင်ငါးဘက်ကပါကြငါတို့ဘက်ကပဲអော်ဆရာရှိရင်နင်တို့អော်ဟုတ်လားသူလားသူရတာမြို့ဝင်တွေကသူကအဲ့လိုဟာစီယုံကြီးဓာတ်ပိုင်တာပဲဟုတ်လားနင်စားကြအစင်မယူတယ်ရော့ရော့နင်ရတော့ပိုက်စားမယူတော့နင်အစင်မနင်ရတော့ပစိုးယူနင်အင်းယူရော့အစင်းနင်ကပူလာတယ်ရော့အဖြူလေးနဲ့တွဲဝဲအသားသိက်ချက်တွေရှိတာပဲဟုတ်လားဟာတခါတည်းသူကကာလာတော်ချင်းပေးလိုက်တာဟုတ်လားအဲ့တခါနဲ့ဇူလာသူဘတာအကုန်လုံးဝင်ကပြီးဝင်သွားတော့တမျိုးလုံးကဟိုးတလီထူချွေးမှလှလဲလှလိုက်ချင်းပေးကမ်းမှုကလည်းရရောလိုက်တာဆိုအကုန်လုံးကအာယုံဆိုင်ပြီးတော့သဘောကျနေတာအဲ့တော့နောက်တနေ့မြန်မြန်ပြောမင်္ဂလာဆောင်တဲ့အခမ်းအနားကိုဗုဒ္ဓဘာသာလိုခန်းခန်းနာနာစီမံပြီးတဲ့အခါကျတော့အနာတပင်သတိကြီးရဲ့တခြားတငယ်ချင်းတွေကလည်းအဲ့ဒီမြို့မှာရှေ့ရောက်ရှိသေးတယ်တခြားတငယ်ချင်းတွေလည်းအကုန်လုံးချမ်းသာတဲ့သတိတွေဖြစ်နေတော့သတိတွေအကုန်လုံးကိုဖိတ်အာလုံးသတိတွေရဲ့ရှေ့မှာအနာတပင်သတိကြီးကပြောတယ်တငယ်ချင်းတို့ငါကိုတကယ်ချစ်ခင်တဲ့တကယ်မြတ်နိုးတဲ့တကယ်ကိုရင်းရင်းနီနီနဲ့မိတ်ဆွေတယောက်လို့သတ်မှတ်တယ်ဆိုရင်အလုံးဝေးกว่าတဲ့မိုင်ပေါင်းများစွာဝေးတဲ့မင်းတို့မျိုးကိုထားခဲ့ရမယ်ငါသမီးလေးကိုမင်းတို့ရဲ့သမီးလေးတယောက်လို့ကူညီဆောင်ရှောက်ပေးပါကွာဟုတ်လားသာသမီးလေးအတွက်မင်းတို့ပြဿနာတစ်ခုပေါ်လာရင်မမမမတ်ရက်ပေးပါဆိုပြီးတော့တငယ်ချင်းရှင်းရောက်ရဲ့ရှင်းပါဘိဇာဒေတိဥက္ကတထင်းရဲ့သားလက်ထဲကိုသမီးလေးဆူလာသူ့ဘတ်တာကိုအပ်ထားခဲ့ရတယ်ဟုတ်လားပြီးတော့ပြိဿရဲ့မင်္ဂလာလဲဆောင်ပြီးပြီသူ့ကိစ္စလဲရှင်းသေးတယ်ဆိုတော့နောက်တစ်နေ့ကျတော့အနာတပိတ်တထင်းကပြန်ပြီပေါ့ပြန်တော့ပြိဿရဲ့ဥက္ကမြို့မှာဘယ်သူကြံခဲ့ဆူလာသူ့ဘတ်တာဩဃာတထေကြီးလင်မယားကလည်းမိစ္ဆာဒိဋ္ဌိပါတာဝင်တမျိုးလုံးကလည်းမိစ္ဆာဒိဋ္ဌိပါတာဝင်ကိုယ်ွယ်စရာဘုန်းကြီးတွေကလည်းမိစ္ဆာဒိဋ္ဌိတွေသာရှိတယ်မိစ္ဆာဒိဋ္ဌိကြီးပဲနေတဲ့မြို့ကြီးတမျိုးတွင်မှာဗုဒ္ဓဘာသာလို့ခေါ်တဲ့သမ္မာဒိဋ္ဌိအယူရှိတဲ့အမျိုးသမီးလေးဟာသုဒ္ဓသုဘတာတယောက်ပဲရှိတယ်မိစ္ဆာကြီးဘယ်နှယောက်ပဲရှိလဲတယောက်တည်းပဲရှိတယ်ဒါတော့အနာတပိန်တထင်းကြီးကလည်းပြန်သွားပြီဆိုတော့ဆူလာသူဘတာရဲ့ယောက်ခတိနဲ့ယောက်ခမကဟေးသူတို့ဗုဒ္ဓဘာသာလို့တော့မင်္ဂလာဆောင်ပြီးပြီငါတို့ရဲ့ဗုဒ္ဓဘာသာမဟုတ်နဲ့ငါတို့ဘာသာလိုမျိုးလည်းပဲဆောင်းအောင်မှဖြစ်မှာပေါ့မနက်ပိုင်းတို့ဘုန်းကြီးကိုလည်းပင့်အိမ်ရှိမှအိမ်ဦးကမှတင်းမင်္ဂလာဆောင်းနေပါလေကတ်ပြီးတော့မင်္ဂလာတရားနာအောင်မှဖြစ်မှာပေါ့ဒါမှဗိဇာဒိဋ္ဌိဒီကောင်မှလေးတို့ဘာသာကြောင့်သိမှာပေါ့တဲ့ဗိဇာဒိဋ္ဌိကဗိဇာဒိဋ္ဌိပြန်ခေါ်တာဟုတ်လားကိုကြီးမိစ္ဆာဒိဋ္ဌိသွားမပြောနဲ့သူ့ဘက်ကကြည့်နေဆိုလည်းမိစ္ဆာဒိဋ္ဌိတုံနေမှာပဲဟုတ်လားအဲ့တော့ပြန်ပြန်ပြောရင်နောက်တနေ့ကျတော့မင်္ဂလာဆောင်အခမ်းအနားကျင်းပဖို့မြို့မှာထင်ရှားတဲ့တတိယကျွဲကုံတွေဖိတ်ဟာမြို့မှာထင်ရှားတဲ့ဆရာတော်ကြီးတွေသူတို့မိစ္ဆာဒိဋ္ဌိခွန်ကြီးကြီးတွေပင်ပြီးတော့မင်္ဂလာအခမ်းအနားကျင်းပကြတာသူတို့သမီးဇူလာသူဘတာကလည်းအလှပြင်ခုံရဲ့မှန်တင်ခုံရဲ့ရှေ့မှာအလှတွေပြင်ပြီးတော့အခမ်းထဲမှာနေနေတဲ့အချိန်ဟိုမှာမိစ္ဆာဒိဋ္ဌိခွန်ကြီးကြီးကကြွားပြီးတော့အိမ်ရှိနေရောက်လာအိမ်ဦးကမှထိုင်းနေတဲ့အခါမိစ္ဆာရဲ့မိစ္ဆာဒိဋ္ဌိခွန်ကြီးဆိုတာကကြောရပါအဓိပ္ပာယ်တော်ဖွင့်ဖို့ခက်တယ်ဟုတ်လားတို့ပြည်တဲ့အိန္ဒိယရောက်ခူးတဲ့လူတွေတော့သိရင်သိမှာပါဟုတ်လားမိစ္ဆာဒိဋ္ဌိခွန်ကြီးဆိုတာကသူတို့ကအဝဇ္ဇာဝွင့်ရင်နဲ့ကိလေသာတွေဖြစ်မှာဆိုတော့အဝဇ္ဇာမဝဘူးဟုတ်လားနောက်ဆုံးပြိဿရေရုပ်သွားဆုံးရေချိုးရင်ရေထဲမှာပါတယ်ပိုးတွေသေမှာဆိုးလို့ဆိုပြရေထဲမချိုးဘူးဟုတ်လားဟုတ်လားနောက်ဆုံးများဒီတဲ့ရုပ်သားပြောရရင် toilet ဝင်ပြီးရင်လည်းပဲရေထဲမှာပိုးတွေပါရင်ပိုးတွေသေမှာဆိုလို့ဒီတိုင်းပဲနေတယ်ဟုတ်လားအဲ့တော့ပြိဿဘယ်တော့ကြီးညိုစရာကောင်းလဲဆိုတာမှန်တာကြီးညိုကြီးဟုတ်လား
ဲ့တော့မိစ္ဆာဒိဋ္ဌိဘုန်းကြီးလေဟာအဲ့ဒါလည်းပဲပြိဿပြောမယ်အံ့ဩဖို့ကောင်းတယ်စာထဲမှာတကယ်တွေ့တော့ကဲတို့ပြိဿအခုယုံစရာကောင်းရဲ့လားအမှတ်တည်းပဲဆိုဟာဘောစားလည်းမဟုတ်ဘူးရေလည်းမကြိုးဘူးမစင်သုံးမိတာတော့ရေမစင်ဘူးဆိုတော့ဟာဘုရားဟုတ်ပါမလားလို့တော့ထင်စရာကောင်းတယ်မယုံမရှိနဲ့ဗျာဟုတ်လားမယုံလို့ကြီးညိုခြင်းလိုက်ခဲ့အိန္ဒိယမှာအခုကြီးညိုလို့ရတယ်ဟုတ်လားအဲတခါတည်းဥစဉ်တို့နေတဲ့မဂရယူနီဘာစီတီဆိုတာကဘုရားခရမှာဗုဒ္ဓဂယာနဲ့ရာဇဂျူနဲ့ဆိုတာကကာလအတိုင်းမောင်းရင်နှစ်နာရီခွဲလောက်မောင်းရတယ်။ရာဇဂျူမျိုးရဲ့ပတ်လေးလယ်မှာမိစ္ဆာဒိဋ္ဌိတို့မွေးဖွားတဲ့နေရာတွေမိစ္ဆာဒိဋ္ဌိဆရာကြီးတွေသတင်းသုံးခဲ့တဲ့နေရာတွေဆိုတာဒီကနေ့အထိရှိတယ်။နေရာတွေလည်းရှိသလိုပဲသူတို့ရဲ့နောက်လိုက်တပည့်တွေဟာလည်းဒီကနေ့အထိရှိတယ်။ပြိဿရေဒေသကာရီကြွားချင်ဘယ်တော့ကြီးညိုစရာကောင်းလဲဆိုတာအာယုန်ထဲမှာခေါ်ကြည့်ပါလား။ကြွားနေတော့အဲ့ဒီမှာသူတို့ကဒေသကာရီကြွားနေတဲ့အချိန်ကျရင်သူတို့ကလည်းပြဿနာဘုရားဘာသာဘုရားဘူးတွေမြန်မာနိုင်ငံလာပြီဆိုတော့ကျင်းတို့ကကားပေါ်မှာလိုက်ပြီးတော့ရှင်းပြတယ်ပေါ့ဒီနေရာကဘယ်နေရာဖြစ်ပါလဲဒီနေရာကဘာအကုန်လုံးရှင်းပြတချို့နေရာတွေအောက်ဆင်းရှင်းတယ်တချို့နေရာတွေကားပေါ်ကဆင်းရှင်းတယ်အဲ့ဒီလိုပုံကိုကြီးတွေဒေသသားတွေကြွလာတာနဲ့ဗမာလူမျိုးတော်ရှက်တာပေါ့ယူသူမရှက်မြင်သူရှက်အဲ့တော့ကျင်းတို့ကဘာလုပ်ရလဲအာဟိုဘက်ကလမ်းလျှောက်လာတာတွေ့လို့ရင်ဒီမှာဒီတကားတကားမတွေကိုအဲ့ဘက်ကိုကြည့်မှဆိုတော့ဒီမှာကြည့်ကြအိုးဒီမှာအရေးကြီးတာလေးပြောမလို့အရေးကြီးတာပြောမလို့ဒီဘက်ကိုကြည့်ကြဒီဘက်ကိုကြည့်ကြအဲ့ခေကဟိုကနှိုက်တယ်လို့မထွက်လာသေးလို့ဆောက်အကုန်လုံးလည်းဘုန်းကြီးဗာဒီများနှိုက်ရတယ်ကံစမ်းမဲဒီများဖောက်မှလားဟာအာယုံပြုတ်နေဒီကာသမားလည်းဝူးတို့မောင်းကြတာကြော်သားကဘာမှမဟုတ်ဘူးလို့ပြောမရမေ့သွားပြီဆိုနေဘုန်းကြီးလည်းလည်းဘာမှလည်းမသိဘူးတဲ့မျိုးမျိုးလျှောက်ပြောနေတာပဲတဲ့အမှန်တော့သူတို့အတွက်ပြောတာသူတို့မသိဘူးဟာလားနှမွေကြီးညိုးနေရမှာဟာလားအဲ့တော့မိစ္ဆာတွေမိစ္ဆာဒိဋ္ဌိပုဂ္ဂိုလ်တွေကအဲ့ဒီအသွင်ပြင်းနဲ့အိမ်ဥက္ကမှာထိုင်နေတဲ့အခါဒီမှာသုလသုဘတာကလည်းအလှပြင်းနေတော့ယောက်ျားတိယောက်ျားမတွေဟဲ့သမီးတန်ဃာကြီးအိမ်ရှိမှကြွနေပြီသမီးရဲ့အလှပြင်းတာတော်ပါတော့မြင်မြင်လေးထွက်ပြီးတော့ထူလိုက်တို့မင်္ဂလာခန္ဓာစားကြရအောင်ဆိုတော့နေ့စဉ်နေ့တိုင်းဘုရားနဲ့တန်ဃာတွေကိုဆောင်းဆောင်းဝေယဝဇ္ဇာနဲ့ပြုစုလှုပ်ကျွေးနေတဲ့သုလသုဘတာဒီဥက္ကမျိုးတော့တန်ဃာမမြင်ရတော့အိုးဒီမှာလည်းတန်ဃာရှိတာပဲဦးဝန်းသာလိုက်တာတန်ဃာနဲ့မတွေ့ရနဲ့နှစ်ရက်သုံးရက်ရှိပြီငါတော့တန်ဃာဖူးအောင်မှာပဲဆိုပြိတ္တရေအာရပါရနဲ့အခန်းလေးတံခါးလေးဖွင့်ပြီးတော့ကြီးလိုက်တော့တိုက်ကလေးလည်းဖွင့်ကြီးတော့ဟွန်းဆိုပြန်ဝင်ပါဟုတ်လားဖတ်ကုန်မလားဟုတ်လားကဲပြိတ္တရေအမျိုးကောင်းသမီးဘုရားဘာသာဝင်သူတော်စင်လေးတယောက်အနေနဲ့ကြည်ရဲပါမလားကြည်ရဲပါဘူးဟဲ့ဘုန်းကြီးစလို့ထွက်လာတာဘာကြီးတွေလည်းမသိဘူးဆိုတော့တကချက်ထိုးပြီးဖွင့်ကုန်မပေးတော့ဟုတ်လားတတိလင်မရလည်းဟဲ့သမီးထွက်တော့ဘုန်းကြီးတွေဒီမှာစောင့်နေပြီးဆုံးခိုင်းရမယ်တတိလေးနဲ့စောင့်နေပြီးနင့်ကိုကြည့်ကျင်တော့သုလသုဘတာထဲကထောက်ကုန်မပြေတော့တကားကိုခွင့်မပြေတော့ဟောလာနေတော့အာဒီတော့တထေးတွေလည်းဝိုင်းပြေအလကားပါကွာဥက္ကတထေးသူ့ကြွားချင်းလို့ခေါ်တာသူ့ချွေးမသူ့တော့ခယူမဆိုင်ဘူးတကားခွင့်ပြီးအပြင်းတော့မထွက်ဘူးသူ့ဘုန်းကြီးနေလဲကွာဟိုမှာဆွမ်းတော့အကက်မခံရအောင်ဒီတိုင်းပဲရှိတာသားလာတယ်ဘာညာဟိုပြောဒီပြောပြောတော့တထေးလည်းမရရှက်တာပေါ့အိုးကြည်စားစော်ကားလိုက်တာဒီကနေ့မနေ့ကမှငါတို့အိမ်ရောက်တယ်ဒီကနေ့ငါတို့ကိုစော်ကားပြီသောတာတွေထွက်ဧည့်တွေလည်းမပြန်နိုင်ဧည့်တွေလည်းကုန်သွားရောပြိဿယဥက္ကတတိသူ့အိမ်မှာရှိတဲ့တပည့်လက်သားတွေကဟဲ့အကုန်လုံးလာကြစမ်းအဲ့တကားရိုက်ချက်ဖွင့်ကွာတကားရိုက်ချက်ဖွင့်ခိုင်းပြီးတော့လာစမ်းလာစမ်းဟုတ်လားနင်းငါ့ကိုသိက္ခာကြတာငါကတော့ကြွားလိုက်ရတာငါတို့ချွေးမလေးဘလို့လာကြောင်းဘလို့သိမ်မွေးကြောင်းဘလို့ယဉ်ကျေးကြောင်းဟင်တို့ဘုန်းကြီးတွေကလည်းထွက်မကြတော့တို့ပရိသတ်တွေကလည်းနင်းအဲ့မခံနင်းငါတို့ကိုအရှက်ခွဲတာပဲအလုရှုပ်တယ်နင်းဒီနေ့ပဲဆင်းအိမ်မွားနေဒီနေ့ပြန်တော့ပြိဿယမင်္ဂလာဆောင်တာဘယ်နှမိနစ်ကြာသွားလဲတည့်ရရှိသေးတယ်အခုဘာဖြစ်မလဲကွာရှင်းပြစေကြောင်းကြာပြီဟုတ်လားနင်းပြန်တော့တဲ့နင်းနဲ့တို့နဲ့မတန်ဘူးတို့အိမ်မှာမနေနဲ့အခုပဲပြန်တော့နင်းသားဥတီပြန်တော့ဆိုတော့ပြိဿယစူလာသူပတ်တာကမင်းတယ်ကျမဘာကိစ္စအတွက်ပြန်ရမှာနေပြိဿယပြန်တယ်လားပြန်ပါဦးဗျာမပြန်ဘူးအဲ့တော့ဘာကိစ္စပြန်ဟာဘာကိစ္စပြန်မလဲနင့်ချွေးမတရားလုပ်ပြီးတော့ရောက်မှစကားမှနားမတော့အခုဆင်းအခုပြန်နင့်မထားဘူးဆိုတော့ဟာတတိမင်းမှားနေပြီချင်းနေတဲ့ကျမဟာကောင်းကောင်းမွန်မွန်နဲ့နေတဲ့အမျိုးသမီးတရားမိကောင်းဖခင်သမီးတရားဗုဒ္ဓဘာသာတို့ရဲ့ထုံးစံအတိုင်းဆိုရင်တလင်တမယစနစ်ကိုပဲတန်ဖိုးထားပြီးတော့လေးလေးစားစားနဲ့အဖေ့သဘောနဲ့အညီအိမ်တော်ပြုခဲ့တဲ့သမီးကောင်းတယောက်ပါဒါကြောင့်ဘာအပြစ်မှမရှိတဲ့ကျမကိုအခုပဲအိမ်ပေါ်ကဆင်းသွားဆုပ်ပြောမယ်ဆိုရင်တတိမင်းကျမမဆင်းနိုင်ဘူး။ဘာဖြစ်လို့လဲ။အမျိုးကောင်းသမီးဆိုတာပန်းကောင်းတပွဲ့မဲ့ပန်တဲ့အတွက်ကျမတို့ဟာဘယ်တော့မှကိုယ်သိခါကိုယ်အရှက်ကိုဘယ်တော့မှအပြည့်စည်မခံနိုင်ဘူး။တတိမဆင်းနိုင်ဘူးဆိုတော့အာမဆင်းလို့ရမလား။နေအခုဆင်းမှဆွဲချမယ်ပန်းကျင်။နေုံနေုံတတိမင်းကျမလာစဉ်ကာလတုန်းကအဖေကရှင်းတယောက်တည်းတတိအခေတာမဟုတ်ဘူး။ဒီမျိုးကတတိကြီးရှင်းရောက်ကိုခေါ်တတိရှင်းရောက်ရဲ့ရှင်းမှကျမကိုအခေတာဖြစ်တဲ့အတွက်ကြောင့်
တတိမေမကျင်းနိုင်အဲ့ဒီတတိကြီးရှိအောင်အိမ်မှာခေါ်အမှုရင်ဆိုင်မယ်တတိရှုံးရင်တတိညင်ညင်လေးဒီမှာရှုံးရင်ဒီမှာညင်ညင်နေမယ်ဟုတ်လားဒါကြတဲ့ပရိသတ်ရေမနည်းကမင်္ဂလာဆောင်တယ်ဒီနေ့ပြဿနာတက်ပြီကဲပရိသတ်ကြောက်စရာမကောင်းဘူးလားမှန်ပါရဲ့ခင်ဗျာကြောက်စရာကောင်းတယ်ဟုတ်လားအမျိုးကောင်းသမီးဗုဒ္ဓဘာသာဝင်သူတော်စင်တွေအတွက်အတူอยู่ဖို့မကောင်းဘူးလားပိဋကထိတိပရိသတ်ရေမရရင်ဖြာလို့လိတ်ထိတ်ပေါ်တင်ထားရတဲ့အခါကျတော့ဖြာလို့ခင်းနင်းရုံနဲ့မဟုတ်မီးရှို့ပြမှာဟုတ်လားအခုမရရင်တော့ငါသမီးလေးလိမ်မာလိုက်တာရင်ချင်းလိုက်တာအမလေးမင်းသမီးနဲ့ငါသားပေးစားရအောင်ဆိုခေါ်လာလိုက်တာမကြည်နဲ့ချက်လေးတကွက်လေးတွေ့ရောပရိသတ်ရေဘာလို့သွားလဲချက်ချင်းအိမ်မွားဆင်းတဲ့ဒီတော့သုလသုပ္ပတလွယ်လွယ်လေးဆင်းတာမဆင်းဘူးမစင်းတဲ့အခါကျတော့စောစောကပြောတဲ့အတိုင်းတတိယရှိအောင်အိမ်မော်ခေါ်အိမ်မော်လည်းခေါ်ပြီးတော့ဖြစ်ချောင်းကုန်စင်မေးတဲ့အခါဒီပါဟုတ်တတိမင်းကဘာဖြစ်လို့သူ့ကိုအိမ်မော်ကနေမောင်းချတာလဲဟာဒီကောင်မရိုင်းနေတို့ဘုန်းကြီးတွေတို့တန်ဃာတွေကိုလည်းဥမချဘူးတို့ဘာသာပတ်နဲ့သူတမိုးထားမှာမို့ငါတတိတွေကိုလည်းအဲ့မကံဘူးဒါကြောင့်လားဟာမှားနေပြီတကယ်ချင်းမင်းတို့နှစ်ယောက်ငြင်းငြင်းရေးယူပြီးတော့တယောက်နဲ့တယောက်လက်ထပ်ဖို့ပြောတဲ့အချိန်တုန်းကအဲ့ဒါမပါဘူးမင်းသားကိုအိမ်တော်ရှင်အဖြစ်နဲ့ပေါင်းဖက်ဖို့ပဲပါတယ်မင်းပါတာဘက်ကိုပါရမယ်ဆိုတဲ့စကားငါတို့မကြဘူးနော်မင်းမှားနေပြီဆိုတဲ့အခါကျတော့ပရိသတ်ရင်ဘသူရှုံးသွားရှုံးသွားဟိုမှာငါတို့ဘက်ကကောင်းနေလဲဒီကောင်းနေငါတငယ်ချင်းတတိတွေပဲဆိုပြီးတော့အာကိုတကြီးနဲ့ခေါ်လိုက်တာတကယ်တမ်းကျတော့ပရိသတ်ရင်ကိုယ်တငယ်ချင်းတော့ကိုယ့်ဘက်ကပါရဲ့လားပုံစံမကြရင်ဘူးမှမပါဘူးပရိသတ်ရင်ပါလားယတနာတခုပေါ်လာရင်ပြိဿယင်ဒါကငါမျိုးပဲဒါငါလူပဲမလုံးနဲ့ပြိဿယင်အာနာလို့တာလုတ်ပြနေရတာတကယ်တမ်းကျတော့ပါရဲ့လားမပါဘူးပြိဿယင်ယုံယုံယုံနဲ့ဟိုဘက်ရောက်သွားလိုက်ယုံယုံယုံနဲ့ဒီဘက်လာသွားလိုက်ဟုတ်လားဒါပဲရှိမယ်အလုတ်တွေရှုပ်တာပဲရှိတယ်အပူတွေလုံးမနေနဲ့ဟုတ်လားအခုတတိယကြီးရောက်သူ့လူတွေပဲဆိုသူအပိုင်ခြိပြီးတုပ်ပြီးခေါ်တာပြိဿယင်អော်တော့ဘယ်လိုអော်သွားလဲမင်းရှုံးတာတဲ့မင်းလိန်တာတဲ့မင်းမဟုတ်တာပြောနေတာတဲ့သူပြောတာမှန်တယ်မင်းရှုံးပြီးလိုက်တယ်ပရိသတ်ရဲ့အဲ့ဒါပြောမသွားဘူးပြောသွားတော့ဘုသူနိုင်သွားတယ်သုလသုပ္ပတာနိုင်သွားတယ်ပရိသတ်ရဲ့အရေးမကြီးဘူးလားမိစ္ဆာဒိဋ္ဌိယောက်ျားကိုမခွင်းနိုင်လို့မဟုတ်ဘူးမခွာနိုင်လို့မဟုတ်ဘူးအမျိုးကောင်းသမီးတယောက်ဗုဒ္ဓဘာသာဝင်အမျိုးကောင်းသမီးတယောက်အနေနဲ့ဒီကနေ့အိမ်တော်ပြုတယ်ဒီကနေ့ကွင်းရတယ်ဆိုရင်မိန်းကလေးတယောက်အနေနဲ့ဘလို့အစော်ကားခံရလဲဟုတ်တယ်မို့လားလုံးဝစော်ကားမခံနိုင်ဘူးအမျိုးကောင်းသမီးတို့ရဲ့ခုံသိက္ခာကိုအပြတ်ထိန်းသိမ်းလိုက်ပြိဿဟုတ်တယ်မို့လားဒါကယာပြီးတော့ထိန်းသိမ်းတာတို့ပြိဿယာစရာမလိုပဲထိန်းသိမ်းရင်ရောမရဘူးလားထိန်းသိမ်းရမယ်ဘယ်ပုဂ္ဂိုလ်ဘယ်သူနဲ့ပဲတွေ့ပါစေဘယ်မျက်လုံးအနေနဲ့ကြည့်ပါစေဘယ်စည်းစိမ်နဲ့ကိုယ်ကိုဖျားယောင်းပါစေအလုံးသောအမျိုးကောင်းသမီးလေးတွေဖြစ်တဲ့တို့ညီငယ်ညီမငယ်တွေလည်းပဲအဲ့ဒီစိတ်ဓာတ်တွေမွေးမြူရမယ်ဟုတ်တယ်မို့လားသီဟောနာမဇိကေသာပိပန္နာတိနိနာခတတိသီဟောနာမကိသောသာပိနာဂမန္တံနာခတတိလောကနိတိမှာမိန့်တာသီဟောနာမကိသယသာရှင်သင်မင်းတို့ပြီသည်ဇိကေသာပိဆာလောင်ပင်ဆာလောင်ညာတော်လည်းပဲပန္နာတိနိမြတ်သရလိုအောက်တန်းကြတဲ့အစအစမျိုးကိုနာခတတိဘေသောခမမစားပါကြည်ပရိသတ်ရေကေတရားသာရှင်သင်မင်းမှန်ရင်ဆာလိုက်တာစားစရာဘာမှမရှိတော့ဘူးဆိုပြီးတော့ပရိသတ်အစဉ်ပြေပြီးရောဆိုမြတ်တည်သိရွက်တည်ဘယ်တော့မှမစားဘူးလေရှင်သင်ဆိုတာဘာကိုစားလဲအသားပဲစားတယ်ပရိသတ်ရေဒီဟောနာမရှင်သင်မင်းတို့မြည်သည်ကိသောသာပြီးပိန်ပြီးမင်းပိန်နေညတော့လည်းပဲနာဂမန္တံမွေသားလိုအောက်တန်းကြတဲ့အသားမျိုးကိုနာခတတိဘေသောခမမစားပါကြည်ချင်းသိဟာငါမအယူပေါ်အရေးတင်နေပြီပိန်နေပြီမဖြစ်တော့ဘူးငါတော့ပေါ့ရတဲ့အသားစားတော့မယ်အသားကြီးငါကြီးတွေငါမတက်နိုင်နဲ့ရတဲ့မွေလည်းဖန်းစားရမှာပဲဆိုပြီးတော့ဘယ်တော့မှချင်းသိမစားဘူးတယ်စားသလားချင်းသိမှန်ရင်ချင်းသိစိတ်ကြက်တကယ်ရှိပြိဿယဘေသောအခါမှာမြတ်တိရွက်ကိုအစာအာဟာရဖြင့်နဲ့မစားပါဘူးဘေသောအခါမှာမွေသားလိုအောက်တန်းကြတဲ့အသားကိုမစားပါဘူးတဲ့အသားငါကိုယ်သာစားတတ်တဲ့ရှင်သင်မင်းအရှင်မြင်းတဲ့သားကောင်းကိုယ်သာတတ်ပုတ်ပြီးတော့မှစားတတ်တဲ့ရှင်သင်မင်းတို့ရဲ့ထုံးစံဘယ်တော့မှအပြတ်မခံပါဘူးကဲပရိသတ်တိရစ္ဆာန်ဖြစ်တဲ့ရှင်သင်မင်းတော်မှာသူတို့ရဲ့မျိုးရိုးစင်တာဓမ္မတာဂုံတရက်တွေကိုထိမ့်မထားဘူးလားသိအရေးကြီးတယ်ပရိသတ်ရှင်
ဘုန်းကြီးတွေပလင်ပွားနေရေသောဟောပလက်လန်တတိမိအောင်ဟောဟောကြတဲ့လောက်ဟောပါစေပရိသတ်အမျိုးသောသားမျိုးသောသမီးတွေကကိုယ့်ရဲ့ဗုဒ္ဓဘာသာမြန်မာလူမျိုးတွေရဲ့ချင်းချင်းပေါ်မှာမေတ္တာမသက်ဝင်မဲနဲ့ဘုံဗုဒ္ဓဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေရဲ့ပေါ်မှာအာယုံကျသွားပြီဆိုရင်လူမျိုးဂုံသိက္ခာကျမသွားဘူးလားအဲ့ဒါနဲ့သာသနာပြုတာပဲပရိသတ်အဲ့ဒါမျိုးတွေကိုလုပ်ရမှာအဲ့ဒါမျိုးကြတော့မလုပ်ဘူးဒါမျိုးကြတော့လာလုပ်တာမလိမ့်နိုင်တော်တော်စိတ်ပြည့်စရာကောင်းဟုတ်လားဟောအမျိုးကောင်းသားလေးတွေမျိုးကောင်းသမီးလေးတွေတခါတည်းဘာသာကြောင့်တော့မပေါင်းစည်းပွားရေးတွေတိုးတောင်းလုပ်ပြီးလူမျိုးရေးတွေမှာဆင်ပြေအောင်လုပ်ပြီးဒါမျိုးတွေများများဆင်ပြေနေပြိတ္တိအသိဉာဏ်ရှိတဲ့လူရောမသိတဲ့လူရောပြိတ္တိဆားရောခံရပါမလားအခုတော့သာဝဏေရအဆင်မပြေသာဝဏေရအဆင်မပြေတဲ့အခါကျတော့ဘာသာကြောင့်လဲချောင်းချောင်းရင်ချောင်းရင်လည်းပဲပြိတ္တိတစ်ပြေးတစ်ပြေးအနာကလကလကလဩရတဲ့နီးနေပဲခေါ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 သွားလိုက်တာအမျိုးကောင်းသမီးတွေဘာသာကြောင့်တော့ပါသွားတာမများဘူးလားညာလေပြောတာတော့ပြိဿရေတခါလေအကျဉ်းကြီးအတန်မျိုးစုံနဲ့ပြောနေတာသူတို့ဟာတွေကိုပါပါသွားတာမနေတော့ဟုတ်တယ်မဟုတ်လားအဲ့တော့ပြိဿအရေးကြီးတာကြတော့မလုပ်ဘူးအရေးမကြီးတာကြတော့အလုပ်လုပ်နေတာဟုတ်လားပြောချင်တာကသီဟောနာမသိကိသပိပန္နာတိနိနာဂတတိသီဟောနာမကိသောသပိနာဂမန္တံနာဂတတိရှင်သေမင်းမှရင်ဘလောက်ပင်စာပင်စာညာတော်နဲ့ပဲမြတ်သေးရွက်ကိုပဲတော့မှအစာဟာရဖြစ်နဲ့မစားပါဘူးရှင်သေမင်းမှရင်ဘလောက်ပင်စာလောင်းပင်စာလောင်းညာတော်လည်းပဲဘလောက်ပင်ပိမင်းပိညာတော်လည်းပဲမွေသားတို့အောက်တန်းကြတဲ့အသားကိုဖယ်တော့မှမစားပါဘူးကုလသာတော်ကုလပုတ်တော်ကုလဝန္တာသူရခတော်အတ္တနာဒုက္ခပတောပိဟိနာကမ္မန္နာကာရေအဲ့ဒီဥပမာတိုင်းပဲကုလသာတော်မြတ်သောဗုဒ္ဓဘာသာမိဘနှစ်ပါးကမွေးဖွား၍လာသောကုလပုတ္တော်မြတ်သောမိဘနှစ်ပါးရဲ့ယင်မာဖြစ်လာတဲ့သာယရဏသမိယရဏကုလဝန္တာသူရခတော်မြတ်သောဗုဒ္ဓဘာသာရဲ့အမျိုးအနွယ်ကိုစောင့်ရှောက်ထိန်သိမ်းနေရှိသောအမျိုးကောင်းသာယရဏမျိုးကောင်းသမိယရဏသည်ခိနကမ္မန္နာကာရေအတ္တနာမိမိမှာအတ္တနောပြီးဒုက္ခရင်ရောက်ပင်ရောက်냐တော့လည်းပဲခိနကမ္မံဘာသာကြတယောက်နဲ့လက်ထက်တဲ့ဆိုတဲ့လုပ်ငန်းမျိုးကိုနဂါရယေဘယ်သောအခါမှမပြုခြင်းပါဗုဒ္ဓဘာသာရဲ့အမျိုးအနွယ်ကိုတကယ်စောင့်ရှောက်ပြီးတော့ဗုဒ္ဓဘာသာကမွေးလာတဲ့သာကောင်းသမီးမှန်ရဲ့နဲ့ဒုက္ခမျိုးစုံဝိုင်းအောင်မစေပြိဿရင်အဲ့ဒီဒုက္ခမျိုးစုံကလွတ်ဖို့ရန်အတွက်ဘာသာကြားကိုလက်ထပ်ပြီးတော့ထွက်ပေါက်ရှာတာမျိုးဘယ်တော့မှမလုပ်ဘူးလေ။ပြိဿရင်နားထောင်ရမှာလားမသိကြအောင်ဆောင်ရမှာလား။နားထောင်ပါလား။အလုံးရေးကြည့်ပါလေ။ဟုတ်လား။ငငယ်ညီမငယ်တွေအများကြီးပါလို့ဒီတရားလေးနဲ့သတိပေးတာပါ။ဒုက္ခတွေဝိုင်းအောင်လာပြီးဆိုရင်လူဟာဆင်းရဲတွေနဲ့လာရင်မလွတ်ချင်ဘူးလား။ရှင်ရဲ့နဲ့တော့လွတ်ချင်တော့ရောလွတ်ချင်တိုင်းလွတ်လို့ရရဲ့လားအခုပြိဿရဲ့ဆင်းရဲတာကိုပြိဿမေးရရင်ကျွတ်တို့မြန်မာနိုင်ငံကြီးဆင်းရဲသလားချမ်းသာလားဆင်းရဲပါဘူးခင်ဗျာဆင်းရဲတာလားဟုတ်လားတကယ်ဆင်းရဲသလားကဲဒါဆိုရင်ပြိဿရဲ့ခင်ဗျားတို့မုံရွာသူမုံရွာသားပဲဆင်းရဲသလားတခြားမျိုးသူမျိုးသားတွေရောတခြားမျိုးသူမျိုးသားတွေရောဆင်းရဲပါလေခင်ဗျာဆင်းရဲတာပဲဟုတ်လို့လားအစဉ်ပြိဿယကျုပ်ကမဆင်းရဲဘူးလို့တကဘာလုံးကိုအော်မယ်ဆိုရင်ပြိဿယကျုပ်ဘာဖြစ်မလဲမှန်နေပါဗျာအာဒါဆိုပြောတော့ဓမ္မတွေဆိုရင်မပြောတော့ဘူးမှန်မှမသိလို့ပြောနေတာဟုတ်လားဟဲ့လားပြိဿယဆင်းရဲတာမျိုးစုံဝိုင်းအောင်လာပြီဆိုရင်ဆင်းရဲတွင်လွတ်ဖို့ရန်အတွက်လူဟာထွက်ပေါက်မရှာဘူးလားရှာတယ်ပြိဿယဆင်းရဲကိုကြိုက်တဲ့လူပါလားဟဲ့ဒါဆိုရင်ကိုမကြိုက်တယ်လို့ဟိုနာကလူဒီနာကလူတွေရောမကြိုက်တာကြိုက်တာမင်းပဲပြောမှာဘူးမှမကြိုက်ဘူးပြိဿကြီးဆင်းရဲမကြိုက်ဆင်းရဲကလွတ်မလားဆိုပြီးတော့ဖတ်ပေါက်နေရှာလိုက်တာလွတ်သွားသလားလွတ်ပါဘူးခင်ဗျာဒီဘုရားကြီးဟုတ်လားအဲ့တော့ပြိဿကြီးအဲ့ဒီလိုဆင်းရဲလာပြီဆိုရင်ဘာသာကြားကြီးကချောင်းနေတာဟာအန်တီအန်တီသမီးလေးကြောင်းသွားမှာအဝေးကြီးပဲဟိုကျွန်တော်ကားလေးနဲ့ခေါ်သွားမယ်လေ။အိုးသားရဲ့မင်းကတိကျလိုက်တာခေါ်သွားခေါ်သွား။ဟောပြိဿကြီးတစ်ခေါက်ပါသွား။ဒီမှာလေဒီကောင်လေးကဗုဒ္ဓဘာသာမဟုတ်မယ်ယဉ်ကျေးတယ်တော့ဟုတ်လား။နောက်တစ်နေ့အန်ဒီဒုတိယနေ့ရောက်ရင်သူ့ကျောင်းပညာရေးတော့ငွေလိုတဲ့တည်းဟိုကျွန်တော်ပဲထုတ်ပေးလိုက်မယ်။ဟိုကိုရဲ့အာနာပြာကောင်းတာပေါ့ကောင်းတာပေါ့ဟုတ်လား။ဟောအမေလေးဖေးလေးကလည်းပဲဘာမှမသိဘူးညာမှမသိဘူးတခုပြီးတခုတည်ပြီးတည်ရေကိုသဘောတည်းကြားဟုတ်လား။
နောက်ဆုံးကြတော့တနည်းပြီးတနည်းအောင်အောင်လာတယ်နောက်ဆုံးနဲ့သမီးဝင်လေးဖြေပြီးရောအိမ်ရမ်းမရောက်တော့ဟုတ်လားရောက်လာတော့ဗါလဲအမေသမီးမခွင်းနိုင်လို့ပါသွားပြီဆိုတော့မှလူသိရှင်ညာနဲ့ရှင်ရရညာပေခြင်းဆုံးမှအမျိုးယုံမှဖေထုံးမှအိမ်မောအတက်မခံဘူးလူမကြမ်းမချင်းအော်ရတာဟုတ်လားပြိဿရေတကယ်တမ်းကြတော့သွေးဆိုတာနေလို့ရရဲ့လားမရဘူးမရတဲ့အခါကျတော့ဘသူငိုရလဲကိုပဲငိုရတာပဲဟိုကသမီးလုပ်တဲ့လူကနှစ်ခါသုံးခါတော့အတန်လေးပေးလိုက်တော့ခန္ဓာရည်ရှိရလားရှိပါဘူးမရှိနိုင်ဘူးဒါကမီးပြက်လည်းပါလာပြီးဆိုမီးပြက်လှလားမလှဘူးလားသမီးကကောက်ကောက်အသားဖြူသလိုမဲသလိုကြောင်သလိုဟုတ်လားကိုမီးကိုတော့လူပုံလည်းမှမခွင်ရင်းတဲ့ဘဝဟုတ်လားဒါကြောင့်အားလုံးညီငယ်ညီမငယ်တွေအရန်တတိထားဖို့ခေါင်းပါလေဟုတ်လားဘလောင်းပင်ဆင်းပါစေဘယ်လိုပုံစံမျိုးတွေနဲ့ချင်းကပ်ကြပါစေအခုမှအသံပေါ်ကောင်းအဲလိုက်ဆိုလိုက်ဆိုလိုက်ဆိုပြိဿပြန်ငြိမ်တော့အောင်အနေစာအမြဲမရှိအမြဲမရှိအနေစာအမြဲမရှိအမြဲမရှိမိပြတ်တာမိပြတ်တာယူတိုင်းရှိယူတိုင်းရှိနေစားတာအမြဲမရှိတာမိပြတ်တာမျိုးလည်းအမြဲရှိတယ်ဟုတ်လားဘယ်မျိုးရောက်ရောက်ပြတ်တာဟောကောင်းတိုင်းပြတ်ပြီအဲတို့ပြတ်ဘယ်ရောက်သွားရင်ဘယ်ရောက်မှမသိတော့ဟုတ်လားရှင်းလေးရောက်သွားပါပြီခင်ဗျာဟမ်ကဲပြိဿမြန်မြန်ပြောကြမယ်ဟုတ်လားပြီးတော့သုလသုပ္ပတာအခုဒုထောက်တလားတော့ပါဘူးခင်ဗျာလက်မြောက်တလားရှုံးမပေးဘူးပြိဿပါဘူးမိမိရဲ့အမျိုးကုန်ဇာတိကုန်အတွက်ဘယ်တော့မှအရှုံးမပေးဘူးဆိုတော့စိတ်ကြက်နဲ့သုလသုပ္ပတာချထည့်လိုက်တာဘယ်သူနိုင်သွားလဲသုလသုပ္ပတာနိုင်သွားတယ်ဟုတ်လားအဲ့တော့ဒုပ္ပိတ္တကိုမိဘတွေကလည်းအဲ့ဒီလိုမျိုးစိတ်ကြက်တွေကိုမမွေးပါနဲ့သာသမီတွေကလည်းအဲ့ဒီလိုမျိုးအချောင်ကျိုက်တဲ့စိတ်ကြက်တွေမမွေးပါနဲ့ခြင်းသိစိတ်ကြက်ထားပါဟုတ်လားမှန်ပါပါဗျာဘာနေပဲစီယုံပါစေဘာနေပဲပြန်ရောက်ပြေဆောင်ပါစေဘယ်တော့မှမပါကြပါနဲ့ဘုန်းကြီးတွေကသာခေါ်နေရတဲ့တယောက်ပြီးတယောက်ပါပါသွားတဲ့အခါကျတော့မြင်ရတာပင်မလှပါတယ်ဟုတ်လားမှန်ပါပါဗျာသုလိဗျာနာမှာသွားထိုင်ပြီးရက်တောင်တစ်ချောင်းနဲ့ထိုင်ကြီးရက်တောင်ပါပါလေလှော့တော့အသွားပိုင်သိလိုက်မယ်အလောင်းနင်းမှာမဟုတ်ဘူးဟုတ်လားဟာတွဲလာရင်ကြည့်လိုက်ကြည့်လိုက်ဟာတွဲလာပြီတယောက်ကမင်းတယောက်ကအဖြူတယောက်ကမင်းတွဲတရာလောက်ထိုင်ကြည့်လိုက်ရင်သိလိုက်ရင်35တွဲလောက်ကအဲ့ဒါပါလာရင်ဟုတ်လားသိပြီပေါ့ပြိဿရေဟောတဲ့ဘုန်းကြီးတွေကရှာထွားဟောအမြုပ်ထွားဟောနေတယ်သူတို့ကတယောက်ပြီးတယောက်တွဲလာတဲ့အခါကျတော့ကဲဝမ်းနည်းစရာမကောင်းဘူးလားပြိဿရေဘာသာသာသနာနဲ့လူမျိုးနဲ့ကိုစောင့်ရှောက်ထိန်းသိမ်းတဲ့နေရာမှာအဲ့ဒီလိုအရေးကြီးတဲ့လုပ်ငန်းတွေလုပ်စရာတွေကျွတ်လို့နိုင်ငံမှာအများကြီးပါဟုတ်တယ်မို့လားမှန်ပါပါအဲ့ဒါမျိုးတွေကိုအဲ့ဒီလိုမဖြစ်အောင်လုပ်လိုက်ရင်ပို့ပြီးတော့မကောင်းဘူးလားအခုကြတော့ဘာတွေလုပ်နေလဲဟမ်အလုံးမရှိတော့ဟမ်ဘာပင်ဆိုင်ဟမ်ငါပြောပင်ဆိုင်ဟာအလုံးမရှိငါပြောပင်နေဆိုင်လာတော့ကျောင်းသားတွေများလာတဲ့အခါဒီမှာဒီကျောင်းဆိုရင်တန်ခါတစ်ဆောင်ကျော်ဆိုကြွေးပါနေကြောသီးတွေအများကြီးဟုတ်လားကိုငါပြောပင်ကိုဆိုင်သူများပင်လျှောက်အာရုံမပြုနဲ့ဟုတ်လားအဲ့တော့ပြိဿရေလုတ်စရာတွေအများကြီးပါကာကွယ်စရာတွေအများကြီးပဲသာသနာရဲ့ရံစွဲတွေဟုတ်လားလူမျိုးကုန်ဘာသာကုန်ရဲ့ရံစွဲတွေအများကြီးရှိပါလေအဲ့ဒါတွေစောင့်ရှောက်ဖို့ကောင်းပါလေဟုတ်လားဘုန်းဦးဇင်းတို့သာသနာတက္ကသိုလ်မှာကျောင်းတက်စဉ်ကာလတုန်းကဆရာတော်တပါးရဲ့ဒဂမဒေါ်စိန်ဆိုတာဟုတ်လားရှိတယ်ဒေါ်စိန်ဟာစွန်လိုက်တာပြောမယ်ဒေါ်စိန်ကျွတ်တော့နေတွေ့တော့36နှစ်လောက်ရှိနေပြီဟုတ်လားကျွတ်တော့လည်းဦးဇင်းလေးတွေဆို25နှစ်လောက်တော်စင်ရလဲအဆောင်လာတယ်ဆိုရင်အဆောင်မှုနဲ့တူနေတဲ့ငယ်ချင်းဆိုတော့ကျွတ်တော့ကလေးတွေလိုပဲဟာမုံနေယူတာဇီးတုံနေဝယ်လားအကုန်လုံးယူတာတော်စင်နိုင်ကျွတ်တော့ပြောနေတာဟုတ်လားဒါပေမဲ့တော်စင်နိုင်တကားဘေးကအိတ်ဆွဲလာတာတယောက်တကားမကြီးဟိုအရင်တကားတော့ကတကားကြီးကမောင်နှမလားမဟုတ်ဘူးအဲ့ဒါယောက်ျားဟုတ်တော့ဟောမကြည့်ပါဘူးအခုကဒါလည်းယောက်ျားပဲဟာခမရအရင်တော့လည်းယောက်ျားကလေးရောအိုးအကောင်မကောင်းလို့ချောင်းနောက်တယောက်ဟုတ်လားဟာစွန့်နိုင်လားတော်စင်ဟုတ်လားဟောဒလနလရှိတော်စင်ရောက်လာတယ်တယောက်ပြောင်းသွားပြန်ဟာတက္ကမကြီးဒါရောအဲဒါနောက်တယောက်ဟိုကောင်သွားပြီဒါနောက်တယောက်ဟုတ်လားဒေါ်စိန်ပြိဿကြီး၄ယောက်အထိတခါနဲ့ပြောင်းလာလိုက်တာ၅ယောက်မြောက်ကြတော့အဲ့ဒီကောင်ပါလာပြိဿကြီးနှာခမွေးကားကားကမဲတယ်လို့လို့ဖြူတယ်လို့လို့နဲ့ပါလာတော့ကျေတော့လည်းစိတ်တော့ဒေါ်စိန်နာအောင်ခင်ဗျကျေတော့မုံရွေးပြီးတော့စိတ်ဆင်းရအောင်လုပ်နေရလားခင်ဗျရှာကြိုက်တယ်ရှာလို့ခင်ဗျဒါလို့ပြောမယ်ခင်ဗျတွေ့တာ
ကိုတော်ရဲ့အမျိုးသမီးဆိုတာအာကိုရှာရတာဖြင့်တပည့်တော်ကဘယ်တော့မှဒုမချောက်ပါဘူးဒီကောင်လည်းပဲသူကချင်းလိုက်ရင်ကြိုက်ပါမယ်လှုပ်ကြွေးပါမယ်ဆိုခေါ်ပြီးပေါင်းထားတာပါခေါ်ရလာတော့စေခမရခမရတော့ရိုးရိုးမလို့နဲ့အောင်မလီရှင်မရဘာမှမကူနဲ့ဒီစိမ့်သိတယ်မို့လားအင်းသိပါတယ်စောင့်ကြည့်ဦးမယ်ဒီကောင်ကြီးကသိကျွမ်းနေတော့ခမရအောင်မလီစောင့်ကြည့်ပါအားလားနေဟောတော်တော်လေးကြာရောဒေါ်စိမ့်တလားနလားလောက်ရှိတော့ကြောက်လာပြန်တော့ဟာမဟုတ်တော့ဗျာဟာဓမ္မကြီးဖဲရောက်သွားပြန်ဟာကိုတော်တို့ပြောသလိုပဲဇာတိရတော့ပြတာပဲကိုတော်ကြီးတဲ့လုတ်ပါအောင်လို့တပည့်တော်ကပြောတယ်တဲ့နည်းနည်းကိုတော်တို့လည်းတတိပေးတော့သွေးတို့စမ်းတဲ့အနေနဲ့ဟဲ့နင့်ကငါပြောအောင်မယ်ဗောတို့နှစ်ယောက်ပေါင်းနေတာလည်းဘယ်နှလားရှိနေ9လားရှိပြီအေးငါကကိုရနေပြီလို့လည်းပြောရောအောင်မယ်အဲ့ဒီကလေးကသူကသဘောကြီးကြာပြီပြုံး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 နေတယ်နောက်ဘယ်နှလားရှိပြီ4လားရှိပြီလေးလာရှင်တော့နင်းအောင်ငါစကားတခွန်းတော့ပြောတော့မင်းဘာပြောပါလဲနင်းလည်းပဲဗုဒ္ဓဘာသာယူတာမှန်ပါတယ်ငါလည်းပဲငါဘာသာယူတာမှန်ပါတယ်ဒါပေမဲ့လို့ငွေလာတဲ့ကလေးရတော့ကြာဟိုဘက်မဟုတ်ဒီဘက်မဟုတ်နဲ့စိတ်နှောက်ရက်ဖြစ်နေရမယ်ငါကအင်းဦးနဲ့ပဲနင်းအောင်ငါလှုပ်ကျွေးနေတာပဲတဲ့နင်းဘာသာကိုဆွတ်လိုက်တော့ငါတော့ကိုတခါလေးအပြီးပါတော့တဲ့ဟဲ့သာတော့ဒုနည်းအောင်ပြောခဲ့တာဒါမပါပါဘူးပေါ့နင်းငါ့ကိုအဲ့လိုနိုင်မကျင့်နိုင်ဘူးမဟုတ်ပါဘူးပေါ့နိုင်ကျင့်တာမဟုတ်နင်းမပါဘူးဆိုတော့ငါလည်းမတတ်နိုင်ဘူးနင်းနဲ့ငါကူရီကကွဲထားတာကောင်းတယ်ပေါ့ငါမပေါင်းနိုင်တော့ဘူးလေတည်းကိုယ်လေးလေးလားလောက်ရလာတော့ဘာသာကြားဆိုတာစပြီးတော့မနိုင်တာဟုတ်လားတော့တင်ရလည်းပဲခက်တီတီပဲဘိုးငါတော့ဘယ်လို့မှရှော့မပေးနိုင်ဘူးနေ့ကနေပေါင်းရင်ပေါင်းမပေါင်းရင်လည်းဟိုကောတကပြန်ပြီးတော့မူရပြန်နေလားဒါပါအာနေ့ကလည်းအေးငါလာကလုတ်ပြီးမယ်နေ့ငါနောက်တာလိုက်လားထောင်းဆိုပြီးတော့သူကမာမျက်မှုလေးပုံတော်ကတခုရွှေတကုံပုံတော်ကတခုကျမ်းပေါ်မှာအိမ်ကျမ်းပေါ်မှာချပြီးတော့သူတို့အိမ်လေးကလည်းကွာတာလေးပြိတိုင်းဟိုမိသားကွာတာလိုပဲနေ့ကလေးသုံးတက်တက်လိုက်ရင်ရောက်သွားတဲ့အခါကွာနာလေးနားမှာအင်းဒီကအင်းပြင်ပတ်လေးမှာထိတ်လေးမှာတကချပေးပြဘာလို့ရမှာလဲပေါ့ဟိုဒီမှာနေညာဘက်ကိုရွှေတကုံပေါ်မှာနေဘယ်ဘက်ကိုမှမျက်မှုတီပေါ်ကနင်းလိုက်တာနဲ့မိစိတ်တရားဗုဒ္ဓဘာသာမဟုတ်တော့ဘူးဆိုယုံကြည်သွားမှာပေါ့နေအတိုင်းကလှုပ်ချလိုက်ပေါ့ဩဒီလိုလားအေးရတယ်ချလိုက်အမကျမ်းကျင်ပေါ်မှာချလိုက်စမ်းတော့ဟိုကောင်လည်းတခါလေးကျမ်းကျင်ပေါ်ချပေးတရားကျမ်းကျင်နဲ့ချပေးမတည့်သေးဘူးတဲ့တဲ့ထားတဲ့တဲ့ထားတဲ့တဲ့လည်းထားပြီးရောသူကအိမ်ပေါ်ကနေပြောနေတာဟိုကောင်ကလေကားရေးရနေပြီးထိုင်ချနေတဲ့အခါကျတော့တခါလေးပြိတ္တအပေါ်အောက်အနေထားနဲ့ဖြစ်ဖြစ်နေတဲ့အချိန်ဟဲ့ကိုလူကျော်တစ်ချက်တော့မော့ကြည့်စမ်းပါဦးကွာဟိုကလည်းမော့ကြည့်ရောမရိသတ်ရင်ပါတဲ့ကိုလက်နဲ့မရိုက်ဘူးသမီးမရဲပြီးတော့ချောင်းနဲ့ဖောင်းလို့ပါကန်ချရတာဟိုကောင်လေကားအောက်ကိုပြုတ်ကြသွားပြီးတော့မှတ်ထားအာဇာနီမဲစိန်တို့ခေါ်တဲ့နေမှတ်ထားနင့်လူကောင်မျိုးနောက်တယောက်ထပ်ယူလို့ရတယ်တလအတွင်းရှာပြမယ်ဘယ်တော့မှငါပါလာတော့အစွန့်မပေးနိုင်ဘူးဘယ်တော့မှမစွန့်နိုင်ဘူးဆိုပြီးတော့မရိသတ်ရင်အဲ့ဒါလိုစိတ်သက်ကျမ်းလာကဲအချိန်နေရသူကသူ9ယောက်ယူလာ6ယောက်ယူလာတော့ထားပါတော့ကို့ဘာသာစော်ကားလာတော့ခံမလားအဲ့ဒါကြောင့်တို့ကအဲ့ဒီနေ့ကသာပြီးဒေါ်စင်းကိုနာမည်ပေးလိုက်တယ်အာဇာနီမေစိန်ဟုတ်လားအဲ့တော့အားလုံးကိုလည်းပြောချင်တာအာဇာနီစိတ်သက်ရှိပါဟုတ်လားအခုဇူလာသူပတ်တာအာဇာနီနှလုံးသားပိုင်ရှင်ဖြစ်သွားတဲ့အခါဒူးထောက်သလားမထောက်ပါဘူးဒူးမထောက်ဘူးလက်မမြောက်ဘူးဘာဖြစ်လို့လဲဆိုရင်ဖျားဆိုတာနှလုံးသားထဲမှာအမြဲရှိနေတယ်တရားသိကြတဲ့အတွက်တန်ခါဆိုရင်အမြင်ဆုံးရှိနေတဲ့အတွက်ဘယ်အကြောင်းတွေပေါ်ပေါ်ကိုယ်ဘဝကြီးတစ်ခုလုံးနှင်မွန်းခံပြီးအဖေ့စကားနားထောင်ပြီးတော့ဘာသာကြားလက်ထပ်လိုက်တာထောင်မှကိုယ်ဘာသာကိုစွန့်လာတာအဲ့ဒါပဲပြိတ္တန်ကြီးဘယ်လောက်ဝေးတဲ့နေရာမှာနေနေမိစ္ဆာတိတိဘယ်လောက်များတဲ့နေရာမှာပဲရောက်ရောက်ဖရာတရားတန်ခါရဏမြတ်ဆုံးမရဲ့ဂုံကြီးစုကိုတော့ဘယ်တော့မှမစွန့်နိုင်တာတရားသိနေတဲ့ဇူလသုဘတ္တာဟုတ်တယ်မို့လားမှန်ပါဗျာအဝေးကြီးမှလားအနီးလေးမှလားအနီးလေးမှပါနှလုံးသားထဲမှာတရားကရှိတော့ဘုရားအနီးလေးပဲလူရောက်နေတာကဘယ်နေရာမှာလဲအဝေးမှာအဝေးကြီးတိန်လုံးကလည်းဗုဒ္ဓဘာသာမဟုတ်တဲ့မိစ္ဆာဒိဋ္ဌိဘာသာဝင်တစ်မျိုးလုံးကလည်းမိစ္ဆာဒိဋ္ဌိဘာသာဝင်ဘာသာဝင်မြောင်များစွာရဲ့ကြမှာမျက်လုံးပေါင်း1000နဲ့ကြည့်ရင်တော့မှကြောက်ပြီးတော့ပါသွားနိုင်တယ်မပနိုင်ဘူးလားတို့ပဲပြိဿယတရားသိနေတော့ဖျားမရှိဘူးလားရှိပါပါဘုရားတန်ခါမရှိဘူးလားရှိပါပါဘုရားအေးပြီးတော့နီးနီးလေးနေပြီးတော့ပြိဿယဖျားမရှိတရားမရှိတန်ခါမရှိတာတွေတော့မတွေ့ရဘူးလားတွေ့ရပါဘူးခင်ဗျာတွေ့ရတယ်ဟုတ်လားဒါကြောင့်ဟိုးအရေးကြီးပြီကစားဦးဇင်းတို့ရွှေတကုံဘုရားပေါ်မှာတာဝန်ကြတော့စောင့်တာဟုတ်လားအေးအဲ့ဒီကောင်တွေပဲဟုတ်လားသူတို့လည်းအကုန်လုံးသူစောင့်ကြတာမတွေ့ဘူးခေါပကပါတယ်မိသက်ပါတယ်ဘုန်းကြီးပါတယ်မိသက်ကလည်းနေရာတကာတော့ပါတယ်ဆိုဘူးဟုတ်လားအရေးပါတယ်စဉ်းစားပါတယ်အကုန်စောင့်ကြတာမို့စောင့်တော့ည၈နာရီခွဲရင်တကားတွေပိတ်လူတွေအကုန်လုံးမရှိတော့ဘူးဆိုတော့ကျွတ်တော့လေဘုန်းကြီးဆိုတော့ပေကြီးရွတ်တဲ့ကိုတော်လည်းရွတ်ပထမ်းရွတ်တဲ့ကိုတော်လည်းရွတ်ပေါ့အဲ့ဒီမှာလည်းတချို့မိသားတွေတချို့ရဲတွေတချို့စစ်သားတွေအားလည်းဖယောင်းကြီးကောက်တဲ့ကောင်လည်းကောက်ဘိုးကောင်ကောက်တဲ့ကောင်လည်းကောက်ပေါ့အကုန်ကောက်ကြဝါဒနာပါရလောက်ကြတယ်ဖိုက်ကြမှာပြိဿယသောင်းတစ်ခုတည်းဆဲအော်ရင်လည်းဟောဝန်းနိုင်ကျင်းနေတော့ဟာဘာလဲဟာတော့ဘုရားဘုမာညအစ်တကောင်ဘယ်လိုဖြစ်လဲစော်ကားလိုက်လား
ကိုတော်ရီရတဲ့ဒါမျိုးဆိုဘယ်ရမလဲဟုတ်တယ်မဟုတ်လားဖះကုန်းတော်ပေါ်မှာဆော်ကားနေမှာတော့ကိုတော်ရီရင်ထဲမှာခံစားနိုင်မှာမလားအဲ့တော့လေးငါးပါးလည်းပြိဿကြီးအာဇာနည်သေးကြီးပဲဖြောင်းဆိုတခါလဲရှင်တော်မထဲလိုက်တဲ့အခါတော့အထဲမှာမူးပြီးတော့ပနေနဲ့ခွန်းနဲ့អော်တုံနေတာဟုတ်လားဝါသနာကဖះပေါ်ထိပါတာဟုတ်လားအဲ့တော့ဘာမှပြောမယ်တရားတော်တက်ကကိုတော်ကသူ့တဲ့ဘလာကောင်းကောင်းတော့တခါလဲသဘင်ဆွဲလိုက်ပြီးမင်းမဖောင်းပင်ပင်ပန်းပန်းရိုက်နေပြီးတော့သူ့အရာရှိကိုသွားပြောတယ်ခင်ဗျားကောင်အခုချက်ချင်းဒီကောင်ဆင်းခိုင်းပါသူတို့လက်မခံဘူးဘာညာနဲ့ပြောဟိုကလည်းအရာရှိကလည်းအဲရှက်လဲရှက်သူ့မှလည်းတောင်းပြီးတော့တော့ချွတ်ရိုက်ကပန်းနဲ့ချောင်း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 နဲ့ရိုက်ရိုက်တုံးကဒေါသထွက်တာကပြိဿရင်သူ့မူးဆဲလို့ဒေါသထွက်တာအဲ့ဒီတဲ့ဆိုရဲဒေါသဘယ်မှာသွားတွေ့တော့တော့သူ့ချင်းတော်ညိုးထောင်ထားတာလည်းကြည့်လိုက်ရင်ပြိဿရင်ချင်းတော်ညိုးလေးကြောင်းကလည်းသူကတကောင်းနဲ့မလိုက်တာဟိုကချင်းရဲ့ဖယားရဲ့နေရွက်မှာတစ်ချောင်းဟိုဘက်ကနေရွက်မှာတစ်ချောင်းဒီဘက်နေရွက်တစ်ချောင်းဖယားလေးစုရဲ့နေရွက်လေးဘက်မှာချင်းတော်ကျိုးလေးချောင်းချီထားတာဟာလို့အော်ဩစရာကောင်းလိုက်တာပြိဿကြီးဒါကြောင့်ယရနာ၃ပါးဆိုတာနိညာဝိဒါမဆိုင်ဘူးတရားမသိလို့ချင်းပြိဿကြီးဖယားသားဖယားအပေါ်ဖယားကြားထဲရောက်နေတာတော့ဖယားရှိရလားဒါကြောင့်အဲ့လိုမျိုးတွေကအများကြီးဟုတ်လားအဲ့တော့အဲ့လိုကောင်းတွေကိုခိုင်းရင်တိုင်းခိုင်းလို့လုတ်ကျင်တိုင်းလုတ်တာများခင်ဗျားတို့ကအပြစ်ပြောနေရသေးတယ်ဒီတဲ့မိုက်ရိုင်းတာတွေကိုလုတ်အောင်ပါဟုတ်လားဖះပေါ်ရောက်တာတော့ဖះမှမသိဘူးဆိုမှတော့ပြိဿကြီးသွားပြီပေါ့ဟုတ်လားဒါကြောင့်ပြောချင်တာကတရားသိဖို့အရေးကြီးတယ်ဒါမှဖះရှိမယ်ဒါမှသံဃာရှိမယ်ဟုတ်လားဒီလိုနဲ့အောင်ပွဲရသွားတဲ့သုလသုပ္ပတာတတိယအိမ်တတိကတော်ကြီးရဲ့အိမ်ပေါ်မှာနေထိုင်ခွင့်ရသွားတဲ့အချိန်ဗုဒ္ဓဘာသာသူတော်စင်မျိုးသမီးလေးဆိုတော့မနဲ့မိုးလင်းတာနဲ့ပြိဿကြီးဟာတို့ပြိဿလိုပေါ့မိုးလင်းတာနဲ့မျက်နှာသက်သွားတိုက်ခြေစင်းသက်စေးပြီးတော့ဘုရားရှင်ရှိမပြေးဘူးလားဟာဘုရားကျောင်းတော်ရှိမှတခါတည်းဘုရားယုံအာယုံပြုပြီးတော့ဣတိဝိသောဘဂဝါရံသမသမုဒ္ဒဝိသသရဏသမဏောအာရသမြတ်ဒီအကုံစုပြီးရင်ကြည်တိလေးတောင်းဆိုခေါက်ထင်လိုက်တော့ဟိုမှာသူကတော့ရှိသမြဂုံတော်ဒီအကုံလုံးယွတ်ပြီးတော့ဘုရားရှိခိုးနေတာတထင်းလင်မယားမိသားစုတွေတယောက်မှအိတ်လို့မရတော့မိသားဒိဋ္ဌိမှအိမ်မော်ရောက်လာတဲ့ကမိုးလင်းအောင်မအေးရဘူးကွာဆိုဒေါသီထွက်ဟာအဲ့တော့ပြိဿကိုယ့်ဘက်ကကြည့်ရင်သူကဘာလဲသူ့ဘက်ကပြောတော့ရောပြိဿဒိဋ္ဌိတစ်ပလုံးပေါင်းလိုက်တော့ပြိဿဒိဋ္ဌိဒီမှာဟုတ်လားသူကဥရောသူပြောကိုကဥရောကိုပြောဟုတ်လားတက္ကပါဏောကတော့အကုန်လုံးပြိဿဒိဋ္ဌိပဲတမတ်ကုန်ပြောဟုတ်လားအဲ့တော့ပြိဿကြီးနေတိုင်းနေတိုင်းဒီအတန်ပဲကြားရရောတတိကရောနဲ့တတိတို့အိမ်မရအိမ်မရှိတဲ့လူတွေအိမ်မရမိုးလင်းပြီဆိုတာနဲ့ဒေါသတွေထွက်သူမြန်နာကြီးတိုင်းခတာပဲအမှုကလည်းငါရှုံးထားတာဘာမှလည်းလုပ်လို့မရဟုတ်လားပြီးတော့နာပါများကြားပါများလာတဲ့အခါကျတော့ဓာရီပဲဂုံတော်ဒီပဲထက်သက်ပွားနေကတတိလည်းမရတနေ့ကျတော့စိတ်ဝင်လာတယ်သမီးခဏလေးလာပါဦးကွယ်နေရောက်ကလေးကမနဲ့လေးနာရီထထအောင်နေတာနင်တို့ဖခင်ဂုံတော်ဒီလည်းငါတို့လည်းတော်တော်ရနေပါပြီဟုတ်လားမင်းဥစ္စာဘာလို့များဒီလောက်ထိကြီးညိုနေရတာလဲမင်းဖခင်လည်းတာဝတိမှာအဝေးပါကွယ်တရက်တလေများနားပါအောင်တို့အေးအေးဝမ်းဝမ်းအိပ်ပရစေဆိုတော့အမလီကျွတ်တော့ကဘယ်တော့မှဘုရားတရားတန်ခါနဲ့ပတ်တိုင်းမလျှော်ဘူးဟုတ်လားအမြဲတမ်းလက်ခုပ်လုံးဝတီးပြီးတော့ဟုတ်လားအားပေးပြီးတော့ကြီးညိုအောင်မှဟုတ်လားတခါလဲကိုသုလသုဘတာပြောပါတယ်ဘုရားကိုအားရပါရကြီးညိုတဲ့အကြောင်းတွေကိုပြောပြောပြီးတော့တတိယတတိယလင်မြကြီးပြီးတော့ဩဘယ်လိုမှလည်းမလျှော့ပါလားငါတို့လည်းချောင်းလည်းမရချောင်းလည်းမရဟုတ်လားကဲဒါဆိုရင်နင့်ဘုရားနဲ့နင့်ဘုန်းကြီးတွေကဘယ်လောက်များကြီးညိုစရာကောင်းလို့လဲဩတတိယမင်းကျမဖခင်နဲ့ကျမဘုန်းကြီးတွေကြီးညိုစရာဂုဏ်တွေကိုပြောမယ်ဆိုရင်တစ်နေ့လုံးလည်းမကုန်ဘူးတညလုံးလည်းမကုန်ဘူးတစ်နာလုံးလည်းမကုန်ပါဘူး။ဩနေရတော့ကြီးညိုတော့ဟုတ်တာမို့မကြီးညိုတဲ့တို့ကြတော့ပြောစရာတစ်ခုမှမရှိဘူးမကြည်နဲ့ထားမယ်သိတယ်။ဟုတ်လား။နေအော်နေတဲ့အတန်ကြားတာနဲ့ဟုတ်လား။နေဖခင်နဲ့နေဘုန်းကြီးကိုငါတို့တော့မကြည်မလက်ဖြစ်နေပြီဟုတ်လား။တခါလေတတိယလည်းပြိဿကြီးအော်တဲ့အတန်မနဲ့တိုင်းကြားမရအောင်လား။ဘလို့အော်လဲ။ပြန်ခသိင်းညင်ညာပါစေဆင်းရဲခသိင်းညင်ညာပါစေသုလသုဘတာမေတ္တာတွေမပို့ဘူးလားဟာအဲ့ဒီအတန်ကြားတာဒီရတာမေတ္တာခံပို့နေတာပြိလိုက်ဟိုဘက်ကဒေါသဖြစ်တဲ့သူကဖြစ်နေတာနားမမလဲပဲနားမလဲတဲ့လူရှိမှသွားអော်နေတဲ့အခါကျတော့ဟာဒေါသတွေဖြစ်တတိလင်မယားချောမယားချောက်မယားနောက်ဆုံးကျတော့ကဲမထူဘူးနင်းတလောက်တောင်ပြောနေတာနင်းဖះနဲ့နင်းဘုန်းကြီးတွေငါတို့ပြောပြတာသူတို့ရဲ့ကြီးညိုစရာဂုဏ်တွေဘလောက်ရှိလဲငါတို့ပြောပြစမ်းတဲ့ပရိသတ်ရေနည်းနည်းလေးတော့ချီနေကောင်းမသွားဘူးလားအဲမေတ္တာပို့လိုက်တာနည်းနည်းတော့ချီနေကောင်းပါလေဟုတ်လားဟုတ်လားအဲ့တော့ဘေးရန်ခသိငြိမ်းကြပါစေဒေါသခသိငြိမ်းကြပါစေမေတ္တာတွေပို့ထည့်လိုက်တာဟောတတိလင်မယားကနင့်ဘုန်းကြီးတွေနဲ့နင့်ဘုရားတွေအကြောင်းကိုငါတို့ပြောပြအောင်တဲ့တို့လဲနားထောင်ခြင်းနဲ့ဆိုတော့ချီနေတော့ကောင်းသွားတာပေါ့ဟုတ်လားသ
ူလာသူကဒါလည်းဖေးရမလဲသူကဒီခွင်ရောက်ဖို့တော့အပင်မန်းခံပြီးတော့တခါတည်းကိုနေဖို့မချောင်မိုးရမချောင်ကြိုးစားလာဟုတ်လားခွင်လဲတွေ့ရောသူလာသူကဒါဆော်ဤဟုတ်လားဟိုကျမပြောတော့ပြောခြင်းနဲ့သတိမင်းရဲ့တဲ့ဒီလိုမျိုးပြောလို့မရဘူးတဲ့ဟုတ်လားကျွတ်တို့ဓမ္မကတိကတော့ပဲကြိုင်ဟုတ်လားဟဲ့ဘယ်လိုပြောရမှာတော့ဟိုကျမတို့ဘုရားရဲ့တရားတော်ဆိုတာတိတ်တိမ်မွေ့တယ်တိမ်မွေ့တဲ့အတွက်ကြောင့်ကျမကလည်းဟိုကောင်းစားလာတန်တန်ရှင်းရှင်းရင်မိုးချိုးပြီးတော့တန်ရှင်းပြီးတော့ပူဇော်တဲ့အနေနဲ့ပြောပြရမှာတထေးကြီးတို့လင်မယားကလည်းပူဇော်တဲ့အနေနဲ့နာကြကြပါတဲ့နောက်မှမကြည်ညိုရင်လေအခုတော့ပူဇော်တဲ့အနေနဲ့နာကြပေးပါတဲ့ဆူလာသုဘတာတောင်းဆိုတယ်ဟုတ်လားအဲ့တော့တတိယလင်မယားလည်းဟေးအခုချိန်ရတော့ तू ကချိန်လေးကောင်းတယ်ဆိုတော့ तू ပြောတာလောကမပေါ်ဟုတ်လားလောက်ကြတာပေါ့ခေခေခေလို့ရေချိုးစနေချိုးဟာတဏှာလေးဆိုလည်းလင်းဟာဟုတ်လား तू နဲ့တွေ့ဆိုလည်းတို့တွေ့ရတာပေါ့ဟုတ်လား तू ရှိမှထိုင်ဆိုလည်းထိုင်ရတာပေါ့ဆိုတော့ဒါခါလဲဆိုလားသူပဲတာနဲ့တတိယလင်မယားလည်းအဲ့ကြမှာမျက်နှာချင်းဆိုင်တွေ့တာသောသောကမတွေ့ဘူးတိန်နေတာနေတာမတွေ့ဘူးပြိတ္တဟာတတိယလင်မယားလည်းဒီမိစ္ဆာတိတိကမတွေ့ဘူးဟာဒီဟာဆိုလားသူပဲတာလည်းဟိုမိစ္ဆာတိတိကမတွေ့ချင်ဘူးဟုတ်လားအခုတော့ပြိတ္တနေလို့ရနေလားဘုသူတကောလည်းတရားရဲ့စွာအားဖရာရဲ့ဂုဏ်တော်ကြီးရွတ်ပါများတဲ့အခါကျတော့ဟာပရိသတ်ရဲ့ဉာဏ်ချင်းဆိုင်တွေ့တာပဲဟုတ်လားတွေ့လဲတွေ့ရောသုလာသုဘတာအဲ့ကြမှာโอเคပြပြီဟုတ်လားကဲပရိသတ်ဆုံးပြီသတိကြီးလင်မယားနဲ့တကွာအားလုံးသောပရိသတ်ပေါင်းသူတော်ကောင်းတွေကိုကျွန်တော်မျိုးမှသုလာသုဘတာရှင်တော်မြတ်ဘုရားနဲ့တန်ဃာတော်မြတ်တို့ရဲ့ဂုဏ်တွေကိုပြောပါတော့မယ်ပရိသတ်ရဲ့ဘုသူဂုဏ်တွေပြောမှလည်းဖရာရဲ့ဂုဏ်တော်တွေပြောတော့မယ်တန်ခါရဲ့ဂုဏ်တွေကိုပြောတော့မယ်တန်တိန်ရိယတန်တမာနတာတန်တံဒိသံကတံထိတံဩခိတသကုမိတာပါဏိတာဒိသာတမနာမမ။ဩတတိယနေ့တကွာအာလုံးသောပရိသတ်ပေါင်းသူတော်ကောင်းတို့ဂျမကိုခွဲတဲ့ဖရာနဲ့တကွာတန်ခါတော်ရှင်မြတ်တို့သည်တန်တိန်ရိယသွားရင်လည်းပဲဣန္ဒြေတွေကညင်သက်တော်မူပါれထိုင်ရင်လည်းပဲဣန္ဒြေတွေကညင်သက်တော်မူပါれပရိသတ်ဘုရားနဲ့တကွာတန်ဃာတော်ရှင်မြတ်တွေဘယ်နဲ့ရှိသလဲသွားတဲ့အခါလက်လုံးလုံးချင်းလုံးလုံးသွားတာဟုတ်ရလားသွားပါဘူးဗျာ။အိုးသင်္ကန်းလေးတွေယုံပြီးတော့ရက်တောင်လေးတွေကင်ပြီးတော့ကြီးညိုစရာကောင်းလိုက်တာပရိသတ်ရေဖះသားတော့တန်ဃာတော့အစ်စ်မန်နေရအဲ့ဒီပုံစံနဲ့မသွားဘူးလားသွားပါဗျာသောတိကကြောင်းတဲ့ကြီးကဆွမ်းသာလင်းကထွက်ရင်ပရိသတ်ရင်လက်ကားရခြေကားရနဲ့ကိုယ်ရတပြည့်ပြည့်နဲ့သွားတာမြင်မှုသလားမြင်ပါဗျာတန်ဃာတော်တွေတန်းပြီးတော့ကြွမသွားဘူးလားကြွသွားပါဗျာအရားလိုက်တန်းသလားရှင်းနောက်တန်းသလားရှင်းနောက်တန်းပါဗျာဩအရားလိုက်တန်းတာမဟုတ်ရှင်းနောက်တန်းတန်းတော့ရောပရိသတ်ရင်သင်္ကန်းလေးတွေယုံမျက်နှာလေးတွေချရက်တောင်လေးတွေကင်ပြီးတော့ဟိုတို့တရားဓမ္မတွေကျမ်းမှချမ်းသာကြပါစေလို့မေတ္တာစိတ်လေးတွေနဲ့မကြွဘူးလားဟုတ်ပါဘူးဘုရားလက်ထက်ကလည်းဒီတိုင်းပဲဟုတ်လားကျမ်းမှကိုယ်ွယ်တဲ့ဘုရားနဲ့တကွာသံဃာတော်ရှင်မြတ်တွေဆိုတာကြွရင်လည်းပဲအိန္ဒြေတွေညင်သက်ပါတယ်ထိုင်ရင်လည်းပဲအိန္ဒြေတွေညင်သက်ပါတယ်တန်တမာနတအိန္ဒြေတွေညင်သက်တယ်လို့ပဲစိတ်ကြွတွေကလည်းပဲနူးညံ့တဲ့မေတ္တာစိတ်တွေရှိပါတယ်အိန္ဒြေညင်တယ်လို့စိတ်ကရောအင်းတည်းငြိမ်နေပြီးတော့စိတ်မငြိမ်ရောလုပ်ဖြစ်ပါမလားဖြစ်ပါဘူးခင်ဗျာ။ဟာစိတ်သက်တည်းနဲ့ကြွနေတယ်။ဒီကစိတ်သက်တည်း။တန်တိန်ရိယအင်းတည်းကလည်းငြိမ်သက်တယ်။တန်တမာနာသစိတ်သက်တည်းကလည်းငြိမ်ညံ့ပါတယ်။အေးမြတဲ့မေတ္တာတတ်တွေပို့လို့ရင်းနဲ့ကြွတော်မူနေရတာပါ။တန်တန်တိတံဂတံထိတံခတံသွားတဲ့အခါမှာပဲဖြစ်ဖြစ်ထိတံရက်နေတဲ့အခါမှာပဲဖြစ်ဖြစ်တန်တံအဲ့ဒီအင်းတည်းနှမျိုးနဲ့ကောင်းကောင်းကြီးပြည့်စုံပါတယ်ပြိလိုက်တန်ခါခုံကိုဖျားခုံကိုစတင်ပြီးတော့သုလသုဘတာခေါ်တာဟုတ်လားဩကိဏသကုမိတာပါဏိတာဓိတာသမနာမမမိတာပါဏိစကားပြောတဲ့အခါတော့မှလည်းပဲဩခိတသက္ခုတဲ့မျက်လွာလေးတွေခြခြပြီးတော့မှအေးအေးချမ်းချမ်းနဲ့ပြောတော်မူကြပါတယ်ပြိဿမျက်လွာလေးတွေရောခြမထားဘူးလားမှန်ပါပါခင်ဗျာကြီးညိုစရာမကောင်းဘူးလားမှန်ပါပါခင်ဗျာဘယ်ပုံကိုယ်တွေနဲ့မှန်ပါပါခင်ဗျာဂျမကိုယ်ခွေတဲ့ဘုရားနဲ့တကွာသံဃာတော်အရှင်မြတ်တို့သည်တာတိသာအခုပြောတဲ့ကွာပေါင်းနဲ့ပြည့်စုံတော်မူကြပါပေ၏ဤသည်သောသုလသုဘတာနာမသုလသုဘတာအမည်ရပါသည်မြို့ကောင်းသမီးသည်ပြာကသီကောင်းစွာမသွေမိန်ကြလိုက်ပါပြီတော့သတည်း
သေးတဲ့ဇူလာသူဘဒါကဘုရားနဲ့တကွာသံဃာတော်ရှင်မြတ်တွေရဲ့ဂုဏ်တွေကိုမိန့်လိုက်ပြီးတဲ့ကျမကိုယ်ကိုယ်နဲ့ဘုရားနဲ့တကွာသံဃာတော်ရှင်မြတ်တွေသည်သွားတဲ့အခါမှာပဲဖြစ်ဖြစ်ထိုင်တဲ့အခါမှာပဲဖြစ်ဖြစ်ဣန္ဒြေကလည်းညင်သက်တော်မူကြပါれစိတ်ဓာတ်ကလည်းညင်ကျန်တော်မူကြပါれမေတ္တာဓာတ်တွေပို့လို့လို့ကြွတော်မူကြပါれပြောတဲ့အခါမှာလည်းပဲမျက်လွှာလေးချပြီးတော့ကြီးညိုဝဲအသွင်လေးအပြင်းနဲ့ပြောတော်မူကြပါれဆိုတော့မိစ္ဆာဒိဋ္ဌိတွေမှာပြိဿအဲ့ဒီအသွင်ရှာလို့ရရင်လားသင်္ကန်းကမပန်းအသွင်ပြင်းကလည်းကြီးညိုစရာမရှိခြေလုံးလုံးလက်လုံးလို့အိန္ဒြေမငြိမ်သက်တဲ့အခါဟိုမှာကုန်ပင်းလုံးနေတယ်တတိယကြီးမိသားစုကဟင်းသူ့ဘုန်းကြီးတွေနဲ့သူ့ဘုန်းကြီးတွေနဲ့ကလည်းမတူပါလားတဲ့ပရိသတ်ကြီးဘုန်းကြီးအစ်စ်နဲ့အတုနဲ့တူရဲ့လားတူပါဘူးဗျာအပလီအစ်စ်ကလည်းမြင်သိတယ်အတုလည်းမြင်သိတယ်ပြောမနေနဲ့အစ်စ်ကအတုကိုမြင်ပူတော်သိနေတယ်ဟုတ်လားအဲကြောင့်အတုတွေဝင်လာတယ်ဆိုရင်အစ်စ်တွေကပူကြောက်တယ်ဟာအတုတော်ဝင်လာပြီကြည်နေကြဟာဟုတ်လားဘာဖြစ်လို့လဲအတုနဲ့အစ်စ်မှာတန်ဃာဆိုရင်ပြိဿအတုကကြောက်မလားအစ်စ်ကကြောက်မလားအစ်စ်ကကြောက်တာပေါ့အစ်စ်ကမဟုတ်တာမလို့ဘူးလေအတုကမဟုတ်တာလို့လေအဲ့တော့အတုဝင်လာရင်အစ်စ်ကကြောက်တာပဲပြီးတော့တကယ်လို့တာကပြိဿအစ်စ်ကလို့သလားအတုကလို့သလားအေးအဲ့ဒါဆိုရင်လည်းပြီးတာပါပဲဒါကြောင့်အစ်စ်မိုင်းဣန္ဒြေလေးလည်းညင်သက်ပါれမျက်လွှာလေးချပြီးတော့နေတတ်ပါれဟိုမြောင်မြောင်ဒီမြောင်မြောင်ဟိုကားကားဒီကားကားနဲ့အပူတွေပြောပြီးတော့အလုံးမရှုပ်ပါဘူးဒီတော့မိစ္ဆာဒိဋ္ဌိတွေမှာဒီအသွင်မြင်ရှိသလားကာယကမ္မံသူသိနေသံဝါသကမ္မံအနာဝိလံမနောကမ္မံသူဝိသုဒ္ဓံတာဓိတာသမနာမမကျမကိုယ်ခွေနဲ့ဘုရားနဲ့တကွာသံဃာတော်အရှင်မြတ်တို့သည်ကာယကမ္မံသူသိနေသံနဲ့ကာယကံတွေကလည်းဖြူစင်တော်မူကြပါလေဝစီကမ္မံအနာဝိလံဝစီဆိုတဲ့နှုတ်ထွက်စကားတွေကလည်းပဲအပြည့်ကင်းသင်ရှင်တဲ့စကားကိုပဲပြောကြပါလေမနောကမ္မသူဝိသုဒ္ဓံစိတ်အကြံစီကိုကကိလေသာကင်းတဲ့ဖြူစင်တဲ့စိတ်ဓာတ်တွေရှိတော်မူကြပါれ။တန်ခါစစ်တန်ခါမှန်ဆိုတာပြိဋ္ဌာယ်ကာယကံမဖြူဘူးလား။ဖြူပါပါဘုရား။ဝစီကံဖြူပါပါဘုရား။မနောကံဖြူပါပါဘုရား။ဟာပြိဋ္ဌာယ်စာသင်္ဃာတယောက်ဆိုတာစာမွေးမွေးအောင်ဖို့အတွက်ကျန်တာကိုယ်ပိုင်စားဖို့အတွက်တောင်မှအကောင်းကိုဘယ်သူမှမမျော်ဘူး။ဟုတ်လားတန်ခါ1300ကျော်ရှိတဲ့နေရာကြီးမှာပြိဿရေအကောင်းကျွေးနိုင်မလားမကောင်းတာကျွေးနိုင်မလားပင်းတဲ့အချင်းကြီးပင်းတဲ့ငပိရေပဲနမန်းလုံးပြီးတော့ကို့စာမေးဝင်အောင်လို့ကြိုးစားနေရတဲ့ဒီကိုယ်တော်လေးတွေရဲ့ကာယကံဝစီကံမနောကံနဲ့ဖြူစင်တာရှိအောင်မလားရှိပါဘူးဗျာရှိဘူးပြိဿရေသို့တော်ပြိဿရေဒါကလည်းမြင်တတ်မှဖြူတာမမြင်တတ်ရင်ဖြူပါမလားဖြူပါဘူးဗျာအခုသုလသုဘတာမြင်တော့မဖြူဘူးလားဖြူပါဘူးဗျာဟိုမိစ္ဆာဒိဋ္ဌိသွားပြောနေမိစ္ဆာဒိဋ္ဌိမမြင်တော့ဖြူရဲ့လားမဖြူမဖြူတဲ့လူကိုဖြူမှန်းသိအောင်ပြောနေရတာသုဒ္ဓသုဘတာဟုတ်လားမှန်ပါဗျာဂျမကိုယ်ခွေတဲ့ဘုရားနဲ့တကွာသံဃာတော်အရှင်မြတ်တွေသည်ရှင်တို့ထင်သလိုမြင်သလိုတကယ်မဟုတ်ကြပါဘူးကာယကံကလည်းဖြူပါတယ်ဝစီကံကလည်းဖြူပါတယ်မနောကံကလည်းသန့်နေလိုက်တာကိလေသာတွေကျင်းလို့နေကြပါတယ်လို့ဒုတိယခုံဘုတ်တွေဖွင့်ပြောလိုက်တော့တထေးကြီးနဲ့တထေးကတော့တယောက်နဲ့တယောက်မျက်နှာလေးတွေကြည့်ပြီးတော့တို့ရှိရဘုန်းကြီးတွေနဲ့တခြားစီပါလားတို့ဟာကြီးတွေကအင်းကြီးတွေပဲဆိုတာသူတို့သိသွားတယ်ဟုတ်လားသိသွားတဲ့အခါကျတော့အဲသမီးရေမရက်ပါနဲ့ဟောဟောဆက်ဟောနေဟုတ်လားကဲပရိသတ်ရေသုလသုဘတာတော့တတိလင်မရဟောခိုင်းနေပြီကျုပ်ကဘယ်လိုလဲဒိန်းသာကြီးကခွဲကြော်နေဟောအောင်ပါလားဟောခင်ဗျားတို့ခိုင်းတာနော်ခင်ဗျားတို့ခိုင်းတာဟုတ်လားအဲ့တော့ပရိသတ်ရေဘယ်နှကုံပါသွားပြီလဲဣန္ဒြေငြိမ်သက်တဲ့ကာယကံဝစီကံမနောကံနေဖြူစင်တဲ့ဝိမလသင်္ခမုဒ္ဒဘာသုဒ္ဓအန္တရာပါဟိတာပုံနာသုဒ္ဓိဓမ္မိဟိတာဓိတာသမနာမမ။အိုတထေးဤနဲ့တကွာအလုံးသောဓမ္မဆွေတော်မျိုးတော်ပုဂ္ဂဝပေါင်းသူတော်ကောင်းတို့ဝိမလသင်္ခမုဒ္ဒဘာသုဒ္ဓအန္တရာပါဟိတာကျမကိုယ်ခွေတဲ့ဘုရားနဲ့တကွာသံဃာတော်အရှင်မြတ်တွေဆိုတာအမြင်အားဖြင့်အပြင်ကကြည့်ရင်လည်းတကယ်ဖြူစင်သန့်ရှင်းတဲ့ပုံကိုယ်တွေဖြစ်ပါれအပြင်ကအသွင်ပြင်းကြည့်ပြီးတော့ဖြူစင်သန့်ရှင်းကြသလိုပါပဲနှလုံးသားထဲမှာရှိနေတဲ့အတွင်းဓာတ်ခံကလည်းလူသားအလုံးပေါ်မှာမေတ္တာစိတ်တွင်းနဲ့ရှိတဲ့အတွက်ကြောင့်အလွန်ကိုဖြူစင်ကြပါれ
ဖယားနဲ့တန်ခါနှလုံးသားဟာပဂတိဒီပြိဒိုင်ဖြူသလားမဲသလားဖြူပါလေဗျာအပြင်ကအသွေးပြင်းနေဘလောက်ခံပန်နေကောင်းနေပြီမဲနှလုံးသားထဲမှာထားထက်ချက်ကိုထည့်ထားတယ်ဆိုရင်ချက်ကြီးရှိပါမလားမရှိပါဘူးဗျာကြည့်ရင်သိပါတယ်ပြုံးနေရင်သိတာဟာလုံးလေးခဏခဏချီပြုံးပြလာပြီဆိုရင်တော့သိဖို့သာပြင်းဟုတ်လားအဲ့တော့ပြိဒိုင်အပြင်နဲ့အတွင်းတစ်ခုတည်းသောနှလုံးသားရှိတာဘသူတွေလဲမြမကိုဝဲတဲ့ဘုရားနဲ့တကွာသံဃာတော်အရှင်မြတ်တွေသည်အပြင်ကမျက်နှာအသွင်းပြင်ကလည်းရိုးရိုးစင်စင်နဲ့ဖြူဖြူစင်စင်လေးတွေပဲရှိကြပါလေအဲ့ဒီဖြူစင်နဲ့မျက်နှာဆိုတာနှလုံးသားတွေကအဖြူဓာတ်တွေကြောင့်ပေါ်လာတာပါဟန်ဆောင်မှုကင်းတဲ့မျက်နှာအစ်စ်တွေပါဘာကြောင့်ဖြူရတာလဲပုံနာသုတ်တေဟိဓမ္မေဟိတာတိတာသမဏမမပုံနာသုတ်တေဟိဓမ္မေဟိရဲ့ကိလေသာကင်းချောင်းပရိယတ်တိတရားကောင်းနေကိလေသာကင်းချောင်းပฏิပတ်တိတရားကောင်းနေဟောဒီနှလုံးသားထဲမှာထည့်ထားတဲ့အတွက်ကြောင့်ကျမရဲ့ဘုန်းကြီးလေးနဲ့သံဃာတွေကအပြင်အသွင်လဲဖြူတယ်နှလုံးသားမှာလည်းဖြူကြပါတယ်ဖြူစင်နဲ့နှလုံးသားရှိတယ်ဆိုတာဖြူစင်နဲ့တရားကိုပြောတာပါသိတယ်ဟုတ်တယ်မဟုတ်လားမှန်ပါပါလောဘกินတဲ့တရားဒေါသกินတဲ့တရားမောဟပါဏกินတဲ့တရားတွေမေတ္တာတတ်ပြီးနဲ့နှလုံးသားထဲမှာပြည့်နေတဲ့အခါကျတော့ကိုတော်လေးကြီးမျက်နှာကြည့်ရတာချက်တည်းမရှိဘူးလားမှန်ပါပါแกအဲ့ဒီမျက်နှာဘောကအသွင်ပြင်းဟာအကြာကြီးဟန်ဆောင်လို့ရရဲ့လားရပါဘူးခင်ဗျာမလီဟန်ဆောင်တဲ့မျက်နှာဆိုတာခဏလေးနဲ့သိတယ်ပြိဿအခုကိုတော်လေးကြီးမျက်နှာမှာဟန်ဆောင်နေတာဟုတ်ရဲ့လားဟုတ်ပါပါခင်ဗျာဒီလောက်ချစ်စရာကောင်းဒီလောက်ဖြူဖွေးနေတဲ့တန့်နေတာတွေတော့ခင်ဗျားတို့ကတောပြန်လွတ်တာတို့ရစ်ဆက်တယ်ဟုတ်လားခင်ဗျားတို့ဟုတ်လားဒါကြောင့်ဂျမကိုခွဲတဲ့တပညာနဲ့တကွာသံဃာတော်အရှင်မြတ်တွေသည်ဖြူစင်တဲ့နှလုံးသားတွေဖြူစင်တဲ့တရားဓမ္မတွေပိုင်ရှင်ဖြစ်ကြတဲ့အတွက်ကြောင့်အတွင်းအနှလုံးသားကလည်းဖြူကြပါれအပြင်မျက်နှာပြင်ကလည်းပဲအေးချမ်းဖြူစင်တော်မူကြပါれခါရရီတဘုတ်ပြီးတဘုတ်ရလိုက်တာနောက်ဆုံးကြတော့ပြိတ္တရေလာဘိနာဩနတောလောကောအလာဘိနာသဩနတောလာဘလာဘိနာဧကတာတာဓိတာသမနာမမနောက်ဆုံးခါတာရောက်ပြီပြိဿမကြည့်နဲ့ပြီးကံနေပြီဟလားဩသတိကြီးနဲ့တကွာအလုံးသောဓမ္မဆွေတော်မျိုးတော်ပုဂ္ဂဝပေါင်းသူတော်ကောင်းတို့ဂျမကိုးခွဲတဲ့ဘုရားနဲ့တကွာသံဃာတော်ရှင်မြတ်တို့သည်လောကလူသားတွေနဲ့အလွန်ကိုခွာချပါရဲ့လူနဲ့တန်တာတူသလားပြိဿယ်တူပါဘူးဗျာဘယ်လိုမှမတူနိုင်ဘူးပြိဿအသွင်အပြင်အရာရောတူသလားတူပါဘူးဗျာအကျင့်သီလရောတူသလားတူပါဘူးဗျာမတူတာကြီးနှစ်ခုကိုပြိဿတူတယောင်ယောင်ကိုကဆွဲပြောနေတော့ဘယ်သူနာမလဲပြောရတယ်တူပါဘူးဗျာနိုင်ရန်ကိုခေါင်းနဲ့ဆောင်ကြည့်ပြိဿယ်နိုင်ရန်ကွဲမလားခေါင်းကွဲမလားခေါင်းကွဲပါပါဗျာမယုံရင်ဆောင်ကြည့်ဘူးဟုတ်လားအဲ့တော့ပြိဿာမတူတဲ့အကျင့်မတူတဲ့အသွင်အပြင်နှစ်ခုကိုတူတယောင်ယောင်တကံနဲ့ထားပြောပြီးဆိုတော့ကအဲ့ဒါပျက်စီးမှုကြဆုံးမှုစတာပဲမှန်ပါပါဟုတ်တယ်မလားမှန်ပါပါလာဘိနာဩနတောလောကောအလာဘိနာသဩနတောအိုးတည်မင်းရဲ့ဟောဒီလောကဤထဲမှာရှိနေတဲ့လူသားအလုံးလို့သည်လာဘိနာကိုလိုချင်တာလေးရရကကိုဖြစ်ချင်တာလေးဖြစ်တဲ့အခါကြတော့ဩနတောငါပဲငါပဲလို့လက်မလေးထောင်ပြီးတော့မောက်ကြွားတတ်ပါတယ်ပြိဿကိုဖြစ်ကျင်တာဖြစ်လိုက်ပြီးကိုနိုင်သွားပြီဆိုရင်ငါပဲငါပဲနဲ့ကာယကာယနဲ့လုံးမပြဘူးလားလုံးပြပါလေခင်ဗျာအလာဝိနာသာဩနတောငါမနိုင်ဘူးငါရှုံးနေပြီငါလူကျင်တာမရဘူးငါဖြစ်ကျင်တာမဖြစ်ဘူးဆိုတဲ့အခါကျတော့လူမမြင်သူမမြင်ခြောင်ထဲကချိန်ပြီးတော့ပုံရင်နဲ့ကြံထက်တယ်ကဲလူကျင်တာမရဖြစ်ကျင်တာမဖြစ်တဲ့အခါကျတော့လူတွေကောင်ထွက်သလားလောကရဲ့သဘောကလူတိုင်းဟာဒီတိုင်းပဲဟုတ်လားလောကလူသားတွေကအဲ့ဒီလိုရတဲ့အခါကျတော့မြောက်ကြွားမြောက်ကြွားမရတဲ့အခါကျတော့ပုံရှုပ်ကွဲရှုပ်ဆိုတဲ့စိတ်ဓာတ်တွေရှိကြပြီမဲ့လာပါလာဘိနဧကထတဲ့ကျမကိုယ်ကိုယ်ရဲ့ဘုရားနဲ့တကွာသံဃာတော်ရှင်မြတ်တွေကတော့လူကျင်တာရတဲ့အခါမှာပဲဖြစ်ဖြစ်လူကျင်တာမရတဲ့အခါမှာပဲဖြစ်ဖြစ်ဖြစ်ကျင်တာဖြစ်တဲ့အခါပဲဖြစ်ဖြစ်မဖြစ်ကျင်တာဖြစ်တဲ့အခါမဖြစ်တဲ့အခါပဲဖြစ်ဖြစ်တစ်စိတ်ချင်းသာရှိကြပါလေသံဃာတော်ရှင်မြတ်တွေကဖြစ်ချင်းမဖြစ်ချင်းရခြင်းမရခြင်းအပေါ်မှာစိတ်တစ်မျိုးပြောင်းသလား
ကောင်းပါဘူးဗျာကြောင်းပါဘူးပရိသတ်ရေဒုက္ခကောင်းကျိုးကိုအာယုံပြုပြီးတော့ကိုယ့်အတွက်အနစ်နာခံပြီးတော့လွတ်သွားကြတာကြီးပဲကိုယ်တယောက်တည်းချမ်းသာဖို့ဆိုရင်ဒီလောက်အပင်ပန်းခံလုပ်ပါမလားလုပ်ပါဘူးဗျာဖရာသားတော်ဆိုဖရာနန်းစဉ်တိုင်းတို့ဖရာတော်မှာသူ့နိဗ္ဗာန်မဝင်သေးပဲနဲ့ဒီလောကလုံးအတွက်အပင်ပန်းခံလေးသိခြင်းနဲ့ကမ္ဘာတသိပ်ပါရမီဖြည့်ပြီးတော့မှအပင်ပန်းခံပြီးဖရာဖြစ်အောင်ကြိုးစားဒီလောကလုံးကောင်းကျိုးကိုရှာခဲ့တာဖရာသားငါတို့လည်းပဲလောကလူသားတွေကောင်းကျိုးချမ်းသာရှာရမှာပေါ့ဆိုပြီးတော့ရှာကြတာပဲရှိပါတယ်ဖြစ်ခြင်းမဖြစ်ခြင်းရခြင်းမရခြင်းကြောင့်ရောကိုတော်လေးတွေမှာမကြည်နတ်တာကြည်နတ်တာရှိပါမလားရှိပါဗျာရှိပါဘူးပရိသတ်ရေမရှိဘူးလုံးဝမရှိဘူးဟုတ်လားအဲ့ဒါယုံလမ်းမှာဟုတ်လားပြီးတော့ခုံကိုတိနေတဲ့သုလသုဘတာပြောနေတာသင်ပေါင်းဘယ်လောက်ကြာလဲဟုတ်သင်ပေါင်း2500ကျော်ကာလတုန်းကသုလသုဘတာကခုံကိုတိလို့ပြောနေတယ်အလွန်ဒုတပ်ပါတယ်ဆိုတော့ခေကြီးရောက်နေတဲ့ကျုံတို့ခမားတို့ကအဲ့ဒီခုံတွေကိုမေ့နေမယ်ဆိုရင်မှန်နေလားမှန်နေလားမှန်နေပါဗျာမှန်နေတယ်ဒီတော့သုနာသုဘတာကခုံလေးကိုတန်းစီပြီးတော့လဲပြောသွားရောတရားလဲဆုံးရောတတိကြီးလင်မယားကအနာကတ်လာတယ်ဟဲ့သမီးကြံတဲ့လူတွေတော့မပြောနဲ့နေနဲ့ဒုနဲ့ဆွေးနွေးကြရအောင်နဲ့လူမသိသူမသိတိတ်တိတ်ဆွေးနွေးကြရအောင်နဲ့ဟာလားဟမ်ဘာဆွေးနွေးမှလဲကျမကိုပုံမှန်နေနေပြောပါဟိုမဟုတ်ဘူးရေဟိုအဖေတို့အမေတို့ကဟိုတော့ဘာမှမသိညာမှမသိဘူးမသိဘာမှမသိနဲ့ပြင်ပါခဲ့တာလည်းများပြီဟုတ်လားဆင်းခဲ့တာလည်းအချိန်မောင်းများပြီဒီတော့သမီးရေသမီးကိုယ်ွယ်တဲ့ဖခင်နဲ့တန်ခါတွေကအဲ့ဒါတော့ဂုံလေးကြီးများတယ်ဆိုရင်အမေတို့အဖေတို့ငရဲတွေကြီးပြီပေါ့ဟိုအမေရဲ့ကြီးုံနေကြပါမလားဂျိုးကတ်မှာပေါ့ဟုတ်လားအဲ့ဒါဆိုရင်သမီးရဲ့အမေတို့ပြင်လို့မရတော့ဘူးလားဒါဆိုရင်ကျမမေးမယ်အမေတို့အဖေတို့ကအဲ့ဒီတုန်းကမတိလို့ပြင်မလားတိလို့ပြင်မတိလို့ပေါ့ဟင်သိရင်ပြင်မလားဟိုအဲ့ဒါဆိုတော်သေးတယ်တိတိကြီးနဲ့မိုင်းနေတယ်လူအများကြီးရှိတယ်ဟုတ်လားသုလာသုဘတာပြန်ပြောပြီးတော့မတိလို့ပြင်မလားဆိုရင်တော့ချွတ်တို့ဖခင်ခွင့်တော့ပါတယ်တဲ့ကဲပြိဿဖခင်မတိလို့ပြင်မရင်တော့ခွင့်မလို့ဘူးလားခွင့်တော့ပါတယ်ဒါဆိုရင်မတိလို့ပြင်မာတာပါကွယ်သမီးရေမိုးကြိုးပြရပါစေဖခင်ပြရပါစေအကုန်လုံးချိန်ညှောတော့တာမဟုတ်လားတိတိနဲ့ပြင်မာတာမဟုတ်ဘူးနော်မဟုတ်ပါဘူးလေအဲမဟုတ်ရင်တော့ငါပြောလို့ရတယ်ဟုတ်လားအဲ့တော့ပြိဿအဲ့တော့မှဘာပြောမှလဲဆိုဟိုဒုလဲလေးတဲ့သမီးကိုကွယ်တဲ့အဲ့ဒီဘုန်းကြီးတွေနဲ့ဖခင်တွေကိုကိုကွယ်လို့ပူဇော်လို့မရဘူးလားကဲပြိဿရေဓမ္မရဲ့စွမ်းရည်ကတက်မသွားဘူးလားသုလာသုဘတာလည်းသဘောပေါက်ပြီရပါတယ်သမီးပြင့်ပေးပါမယ်မဟုတ်အဲ့လိုပြင့်လို့ဘယ်လိုလုပ်ပြင့်မလဲဒီလောက်အဝေးလေးလက်မဆွာလွယ်တာမဟုတ်ဘူးလေလမ်းရလည်းအခုစုံတော့တာမဟုတ်ဘူးအချိန်ကြီးလည်းရော့ကုန်ပြီဟိုအမေမပူနဲ့ကျမဘုန်းကြီးတွေဖခင်တွေဆိုတော့လင်းရင်မရှိလဲကြွားလို့ရတယ်ဟဲဟုတ်သလားဟုတ်လားအဲ့ဒီကအချိန်လေးတော့လောက်ခေါင်းလိုက်မှလားရှုပ်စိုးတက်တော့လဲရှုပ်စိုးပြန်လာလိုက်ဟာတက်စိုးအဘယ်တော့ဟုတ်လားသိတဲ့သိအစဉ်ပြေတာဟုတ်လားအဲ့တော့သုလာသုဘတာလည်းပြောလိုက်ဒါဆိုရင်အမေတို့ကိုပြင့်ပေးပါလားလို့ကြားတယ်ကျမပြင့်ပေးမယ်မနှက်ဖန်ကိုပဲရောက်အောင်ပြင့်ပေးမယ်ပြိဿရေဘယ်တော့ပြင့်ပေးမလဲဒါကြောင့်သုလာသုဘတာသဘောပေါက်သွားပြီဩမသိတဲ့မိစ္ဆာဒိဋ္ဌိတရားဓမ္မတွေဟောကြားလို့သိသွားတဲ့အခါကျတော့ဘုရားသာသနာနဲ့ဤခွင့်ရလာပြီနိဒာဝိဒာပဒနာမဟုတ်ပါဘူးဖယားမဟုတ်ပဲနဲ့အမျိုးသမီးတယောက်ကတရားဟောတာတော့မှတရားကိုတကယ်တန်ဖို့ထားတတ်တော့ဖယားဆိုတာရှိလာပြီတန်ခါဆိုတာကြည့်ခြင်းပြီဟုတ်တယ်မလားမှန်ပါပါဘုရားဒုပိဿံကတန်ခါကြည့်ခြင်းပြီလားမှန်ပါပါဘုရားမနက်ပါစာဖို့ညံပင့်ကထိန်မှာတန်ခါလိုနေတယ်ဟုတ်လားအဲ့တော့ပရိသတ်ရေသုလာသုဘတာကရေသန့်စင်အောင်ချိုးဘုံ90ရှိတဲ့အင်ကြီးရဲ့အပေါ်ဆုံးတက်ကိုတက်ပြီးတော့ဟိုတောင်ဝတိပတ်ပန်းပြီးတော့လက်အုပ်နေချီဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတတိတော်သုလာသုဘတာနဲ့တကောဥက္ကမျိုးသူမျိုးသားတွေအရှင်ဘုရားနဲ့တကောနောက်ပါသံဃာ900ကိုဖူးတွေးလိုပါれအရှင်ဘုရားနဲ့တကောနောက်ပါသံဃာ900မနက်ဖန်နေစွမ်းတတိတော်တို့မျိုးကိုကြွားရောက်လို့အလူခံတော်မူပါဘုရားစိတ်နဲ့ညှို့ပြီးတော့မှန်းပြီးတော့ဖြောက်ရက်လေးပန်းလေးတွေကိုပင့်တဲ့အနေနဲ့ကောင်းကင်ကိုပြေးပြီးတော့ဘုရားထံကိုပူဇော်လိုက်တာပရိသတ်ရေထူဆန်းလိုက်တာတဲ့ဘုရားရှင်ရဲ့တကူတော်သုလသုဘတာရဲ့သရာဆွမ်းအားနဲ့ကောင်းကင်ကိုပြစ်တင်လိုက်တဲ့ရက်လေးပန်းတွေကအောက်ပြန်မကြဘဲနဲ့ပန်းကုံပန်းဆိုင်ကြီးဖြည့်ပြီးဟူးဆိုထွက်သွားလိုက်တာပရိသတ်ပြေရောက်သွားတယ်ဆိုရင်တာဝတိကဇေတောရွှေချောင်းမှာတရားဟောနေတဲ့ရက်သွားဘုရားရဲ့တရားဟောပလင်ဒီလိုအထက်ကမျက်နှာကျက်မှလာပြီးတော့အပံပိတန်နေပန်တွဲလျားနေအကုန်လုံးပန်းမွင့်ပန်းဆိုင်နေတဲ့အလှပြင်ပြီးတော့ဝင်ရောက်ပြီးတော့တွဲချိတ်ကုန်တာ
အဲ့တရားနာနေတဲ့လူတွေကတော့ဟဲပန်းနေဝင်လာပြီပန်းနေဝင်လာဟဲဘာလို့ဒါလဲဘာဖြစ်တာလဲဟဲဖခင်ရဲ့အပေါ်မှာရောက်တော့ဟဲနားလိုက်တာဟဲထူးဆန်းလိုက်တာလို့ပြောနေတဲ့အချိန်သိတဲ့ရက်စွာဘုရားကလည်းဒီတော်မှာတရားဟောနေတာအဲ့ဒီလိုတရားဟောပြီးထူးထူးဆန်းဆန်းဖြစ်နေတဲ့အချိန်မှာပေါ့လေတရားပွဲမစခင်နေဖြစ်နေတဲ့အချိန်အနာတမင်းတစ်ထည်ကြီးကလည်းတနေ့ကျောင်းကို၃ကောက်နာနေကြထုံးစံတိုင်းဘုရားစီသွားဦးမယ်ဆိုနာလိုက်တာတရားပွဲမစခင်လေးပဲဘုရားစီရောက်လာတော့တရားဝဲမစခင်မှာအနာတေသဘေးကဥအောင်ရှောင်းတယ်အရှင်မယားမနက်ပါအရှင်မယားနဲ့တဝါနောက်ပါသံဃာတော်900တပည့်တော်တို့ရဲ့အိမ်ကိုဆွမ်းပုံးပေးရန်အတွက်လာရောက်ပြီးတော့ပြင်ပါတယ်တရားကလက်ကားတယ်ဒါကတော့မနက်ပါဆွမ်းအတွက်ပြင်တဲ့တခါရှိသွားပြီတဲ့မင်းနောက်ကျသွားပြီအာအရှင်မယားတပည့်တော်မနက်ကလည်းတစ်ခေါက်လာတယ်နေခင်းကလည်းတစ်ခေါက်လာတယ်အရှင်မယားစီသာပြင့်တာတပည့်တော်မကြသေးဘူးဒါကြောင့်အိမ်မှာစီမံပြီးတော့အခုချက်ချင်းအချိန်မီလာပြင့်တာပါဗျာအေးဒါကတော့စောစောကမပြင့်သေးတာမှန်တယ်အခုပြင့်ပြီးသွားပြီခိုးတော့လူလည်းမတွေ့ဘူးတယ်လီဖုန်းဆက်ဆံလည်းမကြပါဘူးဟုတ်ရဲ့လားဟုတ်လားဟုတ်တယ်ဒါကြီးသာစဉ်ဘသူပြင့်တာလဲဗျာဒါကတော့ရဲ့သမီစူလာသူပတ်တာလှမ်းပြင့်တာဟာဒီလောက်မိုင်ပေါင်း1250ယူသနာ1250ဝေးတဲ့နေရာကသမီးကအရှင်ဘုရားစီဘယ်လိုလုပ်လာမှလဲဗျာတေတီဘုံလိုင်းကလည်းအမြင်တမ်းပြက်နေတဲ့ဥစ္စာဟုတ်လားဘယ်လိုလုပ်ပြီးတော့ဖုန်းကလည်းဆက်လို့ရမှာလဲဘောဘူးတခါကြီးတေလီဖုန်းနဲ့သေးကြတယ်ခေါရီမှာကြီးလိုက်ဆိုပြီးတော့ပြိဿအကုန်လုံးပြိဿတွေလည်းအံ့ဩစွာကြည်နေတဲ့ပန်းပိတံပန်းမြင့်တဲ့ပြက်ကြီးကိုရှင်တော်မြတ်ဘုရားကပြပြီးတော့သထေမင်းနဲ့တကားတော်သတိမင်းကြီးရဲ့သမီးလေးဆူလာသူဘတ္တာဒီငါဘုရားရဲ့ဝေးတဲ့နေရာဥက္ကမျိုးကမိစ္ဆာဒေဒီမျိုးရဲ့မိသားစုဝင်ထဲမှာရောက်ပင်ရောက်ရတော်လဲဖယားကုံတရားကုံတန်ခါကုံကိုတကယ်သိတဲ့အတွက်ကြောင့်ဆူလာသူဘတ္တာရဲ့နှလုံးသားမှာအမြဲတမ်းဖယားလည်းရှိနေတယ်တရားလည်းရှိနေတယ်တန်ခါလည်းရှိနေတယ်ဒါကြောင့်သူ့ရဲ့သဒ္ဓါစိတ်နဲ့ပို့လိုက်တဲ့ပင့်လျှောက်တော့ဟောဒီပန်းနေဟာငါဘုရားကိုမနက်ပါဥက္ကမျိုးကြွားဖို့ပင့်နဲ့အထိမ့်မဲ့ပဲဆိုတော့မှတထင်းကြီးနဲ့ပါဇက်အဟောင်းနဲ့အော်ငါသမီးလေးဟာအလုံးဝေးတဲ့နေရာမိစ္ဆာဒိဋ္ဌိတွေကြာရောက်နေတာတောင်မှနှလုံးသားမှာတရားသိနေတဲ့အတွက်ဘုရားတရားတန်ကအကုန်ရှိနေတာပါလားတဲ့တထင်းကြီးနဲ့ဝမ်းသာတဲ့အချိန်အလုံးသောပရိသတ်တွေကလည်းပဲအံ့ဩနေတဲ့အချိန်မှာမြတ်စွာဘုရားကစောစောတုန်းကဥစဉ်တရားအစမှရွတ်တဲ့ခါသာကိုပရိသတ်ကြီးအခုမှဘုရားကခေါ်ရမှာတရားအခုမှစတာပရိသတ်ကြီးဟုတ်လားဒုရေသလောပကသေတိဟိမဝန္တောဝပပတောအတ္တတိဌာနာတိသံတိရတ္တိခိတာယထာသရာတထိမင်းနဲ့ရှင်မောတာတောင်မင်းကြီးဒီအလုံးဝေးတဲ့နေရာမှာနေပဲနေကြတော့လည်းပဲလူတိုင်းအလုံးကနေပြီးတော့ရှင်မောတာတောင်မင်းရဲ့ခုံနေအာယုံပြုတ်လိုက်တဲ့အခါအလုံးနီးတဲ့နေရာမှာရောက်လို့နေသလိုပါပဲငါဘုရားနဲ့အလုံးဝေးတဲ့နေရာမှာသုလသုဘတာနေပဲနေကြတော့လည်းငါဘုရားဟောကြားတဲ့တရားကုံရဲ့အနှစ်ကိုသိတာတဲ့အတွက်ကြောင့်သူနှလုံးသားထဲမှာဘုရားဆိုတာလည်းအမြဲရှိတယ်တရားဆိုတာလည်းအမြဲကိန်းနေတယ်သံဃာဆိုတာလည်းအမြဲတမ်းဖူးတွေးခွင့်ရလို့နေပါလေနိဒ္ဒဝိဒပဒနာမဟုတ်ဘူးတထင်းမင်းနဲ့တရားသိတဲ့ပုဂ္ဂိုလ်အတွက်ဘုရားရှိတယ်သံဃာရှိတယ်အဲပါရှိတယ်ပြိဿမရှိဘူးလားရှိပါတယ်နတေသံတိရတ္တိခိတယထာတရာညအခါမှာမြင့်လိုက်တဲ့များဒီပင်နေရာစွဝင်သွားတယ်မသိလိုက်သလိုပါပဲငါဘုရားဒီတဲ့ဟောဒီနေရာမှာရှိနေတဲ့ပုဂ္ဂိုလ်တွေနေတိုင်းမင်းနေတိုင်းရတော်လည်းပဲမောဟအမုန်နေဖုံးလွှမ်းဒေါသအမောင်နေဖုံးလွှမ်းလောဘအမောင်နေဖုံးလွှမ်းနေတဲ့အတွေ့အကြောင်းဖျားမိနေတဲ့တရားမိနေတဲ့သံဃာမိနေတဲ့အမောင်ထဲမှာပြစ်လိုက်တဲ့မြားလိုပဲဖဲရောက်လို့ရောင်မှမသိတဲ့ပုံကိုယ်တွေဖြစ်နေတတ်တယ်ဟုတ်တယ်မို့လားမှန်ပါဗျာအေးဒါကြောင့်မြတ်စွာဘုရားကအဲ့ဒီခန္ဓာလေးနဲ့ဟောပြီးတော့မှသုလသုဘတာရဲ့အကြောင်းတွေပြန်ပြောင်းပြီးတော့ဟောလိုက်တာစေတောရွှေကြောင်းတော်မှာရောက်နေတဲ့တရားနာပိသက်ပေါင်းသူတော်ကောင်းလေးနဲ့ဝမ်းမြောက်ဝမ်းသာဖြစ်သွားပြီးအဖေကြီးဖြစ်တဲ့အနာတပင်ကြီးနဲ့သမီးလေးအတွက်ရင်အီးလို့ဝမ်းမြောက်ဝမ်းသာဖြစ်ရပါပြီ။ပြီးတော့တရားပွဲကြီးပြီးပြီလေဆိုတော့မြတ်စွာဘုရားကအရှင်အာနန္ဒာကိုခေါ်တယ်။ဟဲ့အာနန္ဒာလာလာလာမနက်ပိုင်းကျရင်တို့အုပ်ကမျိုးကြွားမယ်ကွာ။သုလသုဘတာပြင့်နေတယ်။ဇန်အပင်ကြီးရတဲ့ယဟန္တာ900ကိုမဲမနက်ပိုင်းကြွားဖို့ရွေးထားလာ။ပရိသတ်ဘာနဲ့ကြွမလဲ။ဘာနဲ့ကြွမလဲ။ဆံနဲ့ကြွမှာ။
သို့တော်ပရိနတ်မြတ်စွာဘုရားတို့ကြတော့လေဘုံတော်အနန္တဆိုတော့ဟုတ်လိုက်တာနိလာအဲ့ဒီလိုအနန္တကိုတောင်းဝန်ပေးတဲ့အချိန်မှာပဲတရားမင်းကလည်းဖြောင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 ်းနဲ့ခါတာလူပြေကိုကြည့်တဲ့အချိန်ဟာဘုရားနဲ့တကွာသံဃာတော်ရှင်မြတ်တွေဥက္ကမျိုးကြွမှာပါလားဟာဘုရားကဇံပင်ရင်ရတဲ့ကိုယ်တော်တွေနဲ့ကြွမှာဟိုးသူ့အတူဇံရရမရရငါလူအမငါတောင်းဝန်မင်းတဲ့ပရိသတ်ရေတရားမင်းတို့ကအဲ့လိုတတိကောင်းတာဟုတ်လားဖះမှာဇန်ရှိပင်ရှင်ရတော့လည်းပဲငါလို့ရမယ်တောင်းဝါရငါကတော့လူကိုလူရအောင်မှာဟဲ့ဝိတ္တကြုံသာဟိုမှာဖះတဲ့တကွာသံဃာတွေမနဲ့ပါဥက္ကမျိုးကြွမှာဇန်အပင်ကြီးနဲ့ကြွပင်ကြွညာတော့လည်းကွာတို့အခွင့်ရရတော့လူကြရအောင်မင်းအကုန်လုံးနှစ်ပန်းယထာအစီး900မနဲ့မိုးလင်းကြံဇီတုံရွှေချောင်းပေါက်မှာသွားပြီးတော့ယထာတဲ့အကြမ်းမင်းကပြိတ္တရေပန်းယထာဘယ်လိုစီးပေးလဲလိုင်းစင်မပါဘူးအကုန်လုံးဝတ်တော့နေကြီးဟုတ်လားဟုတ်လားတရားမဲခုမှရောက်လာတာဟုတ်ဟုတ်လားအဲ့တော့တခါလေနယထ900ပယထ900နဲ့စီမံပေးတဲ့အခါမြတ်စွာဘုရားကလည်းတရားမင်းကိုချီးမြှောက်တဲ့အနေနဲ့အဲ့ဒီနယထပယထ900နဲ့ဥက္ကမျိုးကိုကြွလိုက်တာသိလိုက်ဘယ်ခရီးကနေကြွလဲကောင်းငင်ခရီးကနေသာဝတိမျိုးကနေဥက္ကမျိုးကိုကြွတော်မူလိုက်တာပရိသတ်ရဲ့ဥက္ကမျိုးရဲ့ကောင်းငင်ရမှာရှင်တော်မြတ်ဘုရားနဲ့ယဟန္တာ900ကြွလာတဲ့အသွင်ကိုအာယုံပြုလို့ဖူးကြည့်သမ်းမှာဥက္ကမျိုးကတတိကြီးနဲ့ဇူလာသုဘတာတို့အကုန်လုံးလက်အုပ်လေးတွေချီးပြီးသားဖြစ်သွားပြီ။အိုးအော်လိုက်တာကြီးစမ်းအသွင်ပြင်ကလည်းကြီးညိုပဲကောင်းလိုက်တာမျက်နှာတော်လေးကလည်းကြီးနေဝင်ပါလို့နေလိုက်တာကြွတော်မူလာတာကလည်းကောင်းငင်ရန်တင်ကြကနေပြီးတော့ရွှေတုံးရွှေဆိုင်ကြီးတွေကြလာကြလာအောင်မရတဲ့ဖះနဲ့တန်ခါတော်ရှင်မြတ်လေးဥက္ခတတိကြီးရဲ့အိမ်ရှိကောင်းဝင်ရန်ကနေကြွားတဲ့အချိန်ပရိသတ်ရေဥက္ခတတိလင်မယားနဲ့မိသားစုအလိုလိုနေရင်လက်အုပ်ချီပြီးသားဖြစ်သွားတယ်ကြွပါဗျာကြွပါကြွပါဒီအိမ်လေးကိုကြွပါဗျာမြတ်စွာဘုရားနဲ့တန်ခါတော်တွေပြင့်တခါတဲ့သူကနကရှောက်ထားတဲ့အတိုင်းဖះနဲ့တန်ခါတော်ရှင်မြတ်လေးဆွမ်းနေကန်ပြီးတော့ဆွမ်းကတ်ပြီးတဲ့အချိန်မြတ်စွာဘုရားကဥက္ခတတိကြီးနဲ့အလုံးတော်လာနေတဲ့ပြိဿတွေကိုတရားဟောတယ်။တရားဟောလိုက်တဲ့တရားဝဲအဆုံးမှာပဲပြိဿရင်ဥက္ကသတိနဲ့သတိကတော့ရှေ့တိုးလာပြီးအရှင်ဘုရား။ဟိုတုန်းကမသိတဲ့အတွက်ကြောင့်တပည့်တော်တို့အချိန်လေးတော်တော်နှောင့်ခဲ့ပါပြီ။အခုသိလိုက်ပြီဖြစ်တဲ့အတွက်ကြောင့်အရှိတွေအဝေးတွေအတူတွေစဉ်းစားလို့မနေတော့ပါဘူး။ယခုအချိန်ကသာပြီးတော့တပည့်တော်တို့မိသားစုသည်အရှင်ဘုရားရဲ့ထံတော်ပေါက်မှာဘုဒ္ဓံ තර ဏံခိသာမိဓမ္မံ තර ဏံခိသာမိသံဃံ තර ဏံခိသာမိယရဏသုံးပါးကိုစိက္ကကိုွယ်တဲ့ဘုဒ္ဓဘာသာအဖြစ်ကိုခံယူလိုက်ပါပြီ။ဥက္ကသတိနဲ့မိသားစုဘာဖြစ်သွားလဲ။ဘုရားရဲ့တရားအဆုံးမှာပဲဥက္ကသတိမိသားစုဘုဒ္ဓဘာသာဖြစ်သွားပြီဆိုတော့ကျွတ်တို့ဘုရားကလည်းအပားဗျာသလားဟုတ်လားအဲ့မှာဘုရားကြောညာထဲလိုက်တယ်ဟုတ်လားအေးမင်းလည်းဘုရားဘာသာဖြစ်ပြီဆိုတော့ကဲဒါဘုရားပြန်ကြွတော့မေခွာတဲ့ကဲပြိဿာကောင်းကန်းကြီးရောက်မှပြန်ကြွတော့မေဆိုတော့တထင်းမင်းတခါလဲခြေလုံးပြည့်ဖက်အရှင်ဘုရားအခုမှတပည့်တော်ဘုရားဘာသာဖြစ်တာဘုရားတပည့်တော်ကိုဒီတိုင်းကြီးအရှင်ဘုရားထားခဲ့မှလားတဲ့ဘုရားလည်းပဲသိတာပါကောင်းကန်းလေးလှုပ်လိုက်တာဟုတ်လားငါဒီတိုင်းမထားလို့ဘယ်လိုလုပ်ရမှာလဲငါပြန်ကြွမလဲဟာဟောပါဦးဘုရားတပည့်တော်တို့မိသားစုတွေမဟုတ်ဘူးတမျိုးလုံးဘုရားဆွေတွေမျိုးတွေကလည်းအကုန်လုံးမေတ္တာဒိဋ္ဌိတွေဘုရားလည်းပရိသတ်ရဲ့ဆွေမျိုးတွေရာနော်တမျိုးလုံးကရောပရိသတ်ဒိဋ္ဌိဆိုနီးရနီးရအကုန်ပါသွားတာပဲပရိသတ်ဟုတ်လားအဲ့တော့တပည့်တော်တို့ကတော့ခေါင်းဆောင်ကြီးတွေအပြည့်နဲ့ကျွတ်တန်းဝင်လို့မိသားဒိဋ္ဌိဘဝကကျွတ်ပါပြီတပည့်တော်နဲ့တကွဥက္ကမျိုးတမျိုးလုံးကိုလည်းအရှင်မယားကျွတ်တန်းဝင်ဖို့ဟောပေးပါအောင်လို့ဥက္ကသတိတောင်းမှန်တဲ့အတွက်ကြောင့်မြတ်စွာဘုရားသစ္စာလေးပါးတရားအဲ့ဒီမှာဟောတော်မူလိုက်တာပရိသတ်ကြီးဥက္ကမျိုးတစ်မျိုးလုံးရှိတဲ့လူတွေအကုန်လုံးခொနည်းရဲ့အတွင်းမှာဗုဒ္ဓဘာသာဝင်အဖြစ်ပြောင်းလဲလို့ဖြစ်သွားပြီ။ဒီတော့ဥက္ကမျိုးကြီးဘာမျိုးဖြစ်သွားလဲ။ကဲဘယ်သူစွမ်းဆောင်လိုက်တာ။ဆူလာသူပါလား။တရားသိလို့လားမသိလို့လား။တရားသိလို့တရားသိလို့တရားရှိတယ်တရားရှိလို့တရားသိတယ်တရားသိကြတဲ့အတွက်ကြောင့်သိတဲ့တရားတွေပြန်ပြီးတော့ဖြန့်လိုက်တာသုလသုဘတာရဲ့သွားဆောင်အားဟာဘုရားကိုယ်တိုင်ကြွလာတာပေါင်းလိုက်တော့တစ်မျိုးလုံးဘုရားဘာသာဖြစ်မသွားဘူးလားဖြစ်သွားတယ်တစ်မျိုးလုံးဘုရားဘာသာဖြစ်သွားပြီဆိုတဲ့အချိန်ရှင်တော်မြတ်ဘုရားကလည်းခொနည်းရပြည့်လို့ပြန်ကြွတော်မူတော်မယ်တဲ့ဒါကြောင့်အလုံးသောမြို့သူမြို့သားတွေရဲ့ရှင်မဟေးရှင်သမီးသုလသုဘတာ
ဒီနေရာနင်သာသနာပြုတဲ့နေရာဖြစ်တဲ့အတွက်ချက်သမီးနေခဲ့အနုရောဓငါသားတော်ကြီးမင်းကလည်းဟောဒီလူတွေဌာနသီလဘာဝနာကောင်းမှုပြုခွင့်ရအောင်မင်းတို့မောင်နှမနှစ်ယောက်သာသနာဆက်ပြီးတော့ပြုနေခဲ့ပြီတော့တဲ့ဒါဘုရားနဲ့သံဃာတွေကတော့အချိန်တန်တဲ့အတွက်ဇေလုံးကိုအိမ်ပြန်ဖို့ကြွတော့မယ်ပြိလိုက်ဖရာပင်ကြွမလဲဒီတော့ဘုရားကြွသွားတဲ့အချိန်မှာဥက္ကမျိုးတစ်မျိုးလုံးဘာဖြစ်သွားလဲတစ်မျိုးလုံးဗုဒ္ဓဘာသာ8,400သောဗုဒ္ဓဘာသာဝင်တွေမြောင်များစွာအဲ့ဒီမှာကြံခဲ့ပြီတဲ့ဒါကြောင့်ရှင်တော်မြတ်ဘုရားနဲ့သံဃာတော်ရှင်မြတ်တို့သည်အနုရုဒ္ဓနဲ့ဇူလသုဘဒ္ဒာနှစ်ယောက်ကိုသာသနာပြုဖို့ရန်ဥက္ကမျိုးမှာထားခဲ့ပြီးတော့ဘုရားနဲ့တကွာသံဃာတော်ရှင်မြတ်တွေကတော့အချိန်တန်တဲ့အခါကျတော့ပြိတ္တရေပြေပြံပြီနဲ့ဒီတော်ကြောင်းတော့ပြန်ပြီတဲ့ဒါကြောင့်မေသိမဂုံရင်ကိုတော့လည်းမဟောဘူးမဟောဘူးနဲ့ဟောချလိုက်တာပြန်ဖို့အချိန်တန်လို့တော်ပါပြီပြန်တော့မယ်ဟုတ်လားဒါကြောင့်အာလုံးတော်တို့ဒကာဓမ္မပေါင်းသူတော်ကောင်းနေတရားသိမှသာလျှင်ဖျားဆိုတာလည်းရှိပါလိမ့်မယ်သံဃာဆိုတာလည်းရှိကြပါလိမ့်မယ်ဒါကြောင့်ဖျားရဲ့ဂုံတရားရဲ့ဂုံသံဃာရဲ့ဂုံဖျားရဲ့တန်ဖိုးတရားရဲ့တန်ဖိုးသံဃာရဲ့တန်ဖိုးတွေကိုတကယ်တန်ဖိုးထားနိုင်ဖို့ရန်အတွက်နှလုံးသားထဲမှာတရားသိအောင်လို့ဖျားတရားသံဃာရှိကြပါစေအာသာနီနှလုံးသားပိုင်ရှင်များဖြစ်ကြပါစေလို့ဆုတောင်းရင်းနဲ့တရားသိကြရအောင်နော်ဒေသေတံသုတ္တဗုဒ္ဓေနသုနေတဝါဓမ္မဒေသနံအဘိနန္ဒနာစေတေနသာဓုသာဓုတိပါသထာသာဒဟောတရားနာလာကြပါလေမြတ်ဂရမပေါင်းသူတော်ကောင်းတော်ဒုံမီသေသူတော်ကောင်းအပေါင်းတို့သည်သုတ္တဗုဒ္ဓေနဒါနသီလသမာဓိပညာနှင့်သက်ရှင်သောဘုသုဒ္ဓအဖျာဖျာကိုပြီးစွာတော်မူသောဖျာရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံအထံတော်မှာဒေသိတံတဆင့်ခံငါဟောကြားတော်ဤမန္တမဒေသနံစိတ်တည်းပြောညံလို့တရားနှလုံးသားမှာမရှိကြရင်ဖြင့်ကြားရင်ဖျားလည်းကွယ်လိမ့်မယ်တရားလည်းကွယ်လိမ့်မယ်သံဃာလည်းကွယ်လိမ့်မယ်ဆိုတာကိုအာယုံပြုမိတဲ့အတွက်ကြောင့်ရဏာသုံးပါးနဲ့လူမျိုးရင်းနဲ့ပတ်သက်လာရင်ဖြင့်အာသာနီနှလုံးသားရှိကြဖို့ရန်ရည်တမ်းဟောကြားအပ်သောအာသာနီနှလုံးသားပိုင်းစဉ်အမိပေးလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုသူနှိတ်တဝါကောင်းစွာယုံသိနာကြကြကုန်ပြီသည့်ဖြစ်၍အဘိနန္ဒနာစေတေနာလွန်နှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဘိနန္ဒနာစိတ်တေနာဟောရီကိုယ်တော်ညခွန်းနာဤခွင့်ရင်လည်းဟောရအောင်မှာငါတို့ကလည်းသိနေတဲ့သူတိုင်းလည်းသိနေရခင်နဲ့နေ့လေနေ့ကင်းလေးအပြင်းပြေတနာဤခွဲနှစ်နာရီလေးဟောရင်ပြီးမယ်လို့ထင်တာအောင်မလေးခုလည်းနှစ်နာရီခွဲပြန်ပြီလို့နာရီလေးကြည်လိုက်ဘုန်းကြီးမြတ်သာကြည်လိုက်နဲ့စိတ်ထဲမှာတရားလေးနည်းနည်းရှည်သွားလို့ကြည်ခဲကမကြည်မနှက်နဲ့ပြန်ရရအောင်မယ်ဆိုရင်ပရိသတ်၏အပြစ်တော်တင်တာကတော့ပုထုဇဉ်သဘာဝမှုမဆမ်းပါဘူး။ဒါပေမဲ့ဆင်ဆင်ချင်းချင်းလေးတော့လည်းပဲတင်ထပ်ဖို့လိုပါတယ်။တကယ်ဆိုရင်ကျုံဟောမှာကနှစ်နာရီနဲ့ပြီးပါတယ်။ဟောဒီမီးပြက်လိုက်တဲ့အတွက်ကြောင့်ကျုံဟောမဲ့အချိန်လေးကထက်ထက်ကြော်ရတဲ့အတွက်နာယီဝက်ပိုးသွားတာလည်းမှန်ပါတယ်။ဒါပေမဲ့အဲ့ဒီနာယီဝက်ကဒီကိုယ်တော်ညံ့ခြင်းနဲ့အတွက်ကြောင့်15မိနစ်လို့သတ်မှတ်ပေးပါဤပီစီပြတ်တဲ့အတွက်ကြောင့်မန်နေဂျာလေးတဝက်တော့ခံသင့်ပါတယ်။ဒါကြောင့်ငါတို့တွေပြန်မလိုက်တဲ့နိုင်ဝက်ကမစ်စီမာတဝက်ဤပီစီမန်နေဂျာတဝက်ဟပ်ပိုင်ဟန်လို့စိတ်ထဲမှာကြည်ကြည်နဲ့နဲ့နဲ့ကြိုတွေးလို့ကြည်ကြည်လင်းလင်းဝမ်းမြောက်ဝမ်းသာပီတိတွေဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော့သူတော်ကောင်းသူမြလောင်းတို့ရဲ့ကောင်းမြတ်တဲ့ကျွေးကြော်တန်ကိုပါသထာသုံးကြီး